ိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုနေဆက်ပေးမယ့်ဇက်လံလေးကတော့နေသူတွေရဲ့ဘဝအစားဆုံးတဲ့တန်ထွက်ဇက်လံလေးပဲဖြစ်ပါတယ်စာရေးသူလူငယ်စာရေးဆရာနေမင်းခါကိုလည်းထူးခြားစုတင်ပါတယ်ရှင်မိတ်ဆွေများခန်းစားနာဆင်ပြကြပါအောင်ရှင်သမီးတို့စနေမောင်နှံတာသမီးလို့ရှင်နေကြတယ်မလားဒေါ်လာရင်အံ့ဩသွားတယ်ဘာကြောင့်ဆိုတော့သူမကိုစကားလာပြောနေတဲ့သူကနှဝင်းနှက်စာနဲ့တကူလုံးအောင်တဝင်းဝင်းတောက်နေတဲ့နတ်မင်တပါအရှင်ကဘလို့ပုပ်ကုတ်မြူများပါလဲရှင်အေးအရှင်ကနှတို့တနှင်းတရားမင်းပဲကွသမီးတို့စနေမောင်နှံရဲ့ကုသိုလ်တရားနဲ့ဘာဝနာပွားများနိုင်မှုတွေကြောင့်အရှင်ရဲ့မြတ်ကြောက်ကမလာပူနွေးလာရတယ်ကွဒါကြောင့်သမီးတို့လို့ရှင်နေတဲ့တာသမီးစုပွေရအောင်အရှင်ရောက်လာခဲ့ရတာပဲသမီးတို့ကျေးဇူးကြီးမားလှပါတယ်ရှင်အေးကွက်အခုအရှင်ပေးမဲ့သားစုကိုတေချာပြုစုပြုထောက်မှာသမီးတော်ဘယ်အရေးကြောင့်ဒီလိုစကားမျိုးပြောရတာလဲဆိုတော့နောက်တစ်ချိန်လူသားအလုံးကိုကူညီပြီးသာသနာတော်ပြန့်ပေါ်အောင်ဆောင်ရွက်ပေးမဲ့ပုဂ္ဂိုလ်မျိုးဖြစ်လို့ပဲသမီးတော်ဆိတ်ချပါရှင်သမီးတော်တို့ဇနီးမောင်နှံတေချာပြုစုဆောက်ချောက်သွားပါမယ်လို့ကတိကိုယ်ကိုပေးရပါတယ်ကောင်းပါပြီသမီးတော်ဒါဆိုသမီးတော်ရဲ့မျက်လုံးမှိတ်ထားကွက်တော်လှန်ရင်တွေ့လိုက်ရတဲ့အရာကအဖြူရောင်လုံးလင်းတလုံးမိမိဝမ်းပိုက်ထဲကိုဝင်ရောက်သွားခြင်းဖြစ်တယ်။သမီးတော်တို့မှတ်ထားရမှာကသမီးတော်ပြိတ္တတွေရတဲ့အချိန်ကစပြီးသမီးတော်တို့ဇနီးမောင်နှံကံငါးပါးကိုလုံအောင်ထိန်းကွက်အလှူအတန်းတွေလည်းဒီထက်မကမြတ်မြတ်လို့အလှူအတန်းတွေလှုပ်တဲ့အချိန်ရေစက်ချတရားနာတဲ့အခါသုံးလောကထိတ်တာမျက်စောပြရနဲ့နတ်တို့တနှင်းတရားမြူဥမကားလို့ခေါ်တွေ့ပြီးရေစက်ချအမျှဝေပေးပါ။ကောင်းလှပါပြီရှင်။တော်လှန်ရင်လန့်လို့သွားတယ်ပေးမအပြော့နေတဲ့ခင်မူးဦးမြင့်မအားထပါအောင်တော့ဘာလဲကွာမိမရာငါအပြော့နေတဲ့ဟာကိုဘာလို့နှိုးရတာလဲဟာတော်ကလည်းတော့တော့ကိုနှိုးရတာအကြောင်းချီလို့ပေါ်တော့ဘာအကြောင်းလဲပြောပါအောင်ကျုပ်လေးထူးဆန်းတဲ့အိမ်မက်မက်တဲ့ရှင်ဘာအိမ်မက်လဲကွာပြောပါအောင်ကျုပ်အိမ်မက်ထဲမှာတရားမင်းဥမကရောက်လာတယ်ရှင်ဟေးဟုတ်လားသူကကျုပ်ကိုပြောတယ်သမီးတော်တို့လို့ရှင်နေတဲ့သားသမီးစုကိုပေးမယ်တဲ့ဟေးဝင်တာလိုက်တာကွာဒါငါတို့လင်မယားရဲ့ကောင်းမှုတွေကြောင့်နတ်ပြည်ရဲ့တရားမင်းကတော့ငါတို့ရှိရောက်လာပြီဟအဲ့ဒါကြောင့်မင်းကိုပြောတာဒီထက်အလှူတန်းများများလုံးလို့တော်ကလည်းကြုတ်လည်းလုံးပါတယ်ရှင်အေးဆက်ပြောပါအောင်ကွာသူကဆက်ပြောတယ်ချင်းအဲ့ဒီရလာတဲ့ကလေးကိုတေချာပြုစုပြောထောင်ပါတဲ့ဘာလို့လဲဆိုတော့နောက်တစ်ချိန်လူသားအလုံးကိုကူညီပြီးသာသနာတော်ပြန့်ပေါ်အောင်ဆောင်ရွက်ပေးမယ်သူဖြစ်နေလို့တဲ့ပြီးတော့ကျုပ်တို့လင်မယားကိုလည်းတတ်တ်လို့စားပါတဲ့အမြတန်ဝွေရင်လေတရားမင်းဥမာငါလိုနမယ်လေးတက်ပြီးတာတို့ခေါ်ပါတဲ့ဟေးဒါဆိုငါတို့အလှလှုပ်ပြီးတာတို့ခေါ်တိုင်းလှုပ်ပေးရမှာပေါ့ကွာဝမ်းသာလိုက်တာကွာမင်းနဲ့ငါနဲ့အိမ်တော်တက်တန်း12နှစ်ပြည့်ရှိနေပြီးအခုချိန်ထိတာသမီးမရသေးဘူးဒါကြောင့်ငါလဲငါတို့နဲ့မထိုက်တန်လို့များတာပါလားဆိုပြီးအလှအတော့နေမြများလှုပ်တာပေါ့ကွာအခုလို့ခလေးရတော့မယ်ဆိုတော့ငါဖြစ်ပျော်လွန်းလို့အဲ့လိုတောင်ရပါမလားမသိတော့ဘူးကွာကျုပ်လည်းတူတူပါပဲတော့အိမ်မရလဲအိယာမှာပဲမိမရေငါလဲမနဲ့လဲတဲ့စင်မီကြီးကြက်ရအောင်မယ်မင်းလဲရွှေဦးချောင်းအတွက်ဆုံးချိုက်ပို့ဖို့စော့ထပြီးချက်ရအောင်မယ်မလားအဲ့တော့အိယာထဲပြန်လဲလိုက်ရပေမဲ့သူတို့နှစ်ယောက်ဖို့တော့အဲ့လိုမပြောတာမှန်ပဲဖားစီရွာလူဦးရေ2000ကျော်အင်ချေပေါင်း1500ရှိတဲ့ရွာကြီးတူရွာမြဝကျွန်းပေါ်မှာတည်ရှိတဲ့အတွက်ဆိုင်ရင်စပားကပေါ့ကျွဲဝါတယ်ဆိုင်ရင်စပားပေါ့ကျွဲဝါတဲ့အလျောက်အလူအတန်းလဲ900လီကျွမ်းမွေးကြတယ်ဒီရွာရဲ့လေယာဉ်အများစုရဲ့သုံးမပုံတပုံကဥမျက်မှောင်ပိုင်ဆိုင်သောလယ်များဖြစ်တယ်။ဒီရွာမှာဥမျက်မှောင်တို့လှရင်ဆိုရင်ခွေးကစာမသိတဲ့သူမရှိဘူး။အလှူတန်းဆိုရင်လည်းဥမျက်မှောင်နဲ့တို့လှရင်ကထိတ်ဆုံးကဖျားတဲ့ကြောင်းဆောက်အလှူချင်းကြီးများလည်းဖြစ်ကြတယ်။လူတိုင်းလေးစားကြတဲ့ဇနီးမောင်နှံကိုလူတိုင်းကလည်းပြန်ပြီးတော့သနားနေကြတယ်။ဘာကြောင့်လဲဆိုတော့တို့လှရင်နဲ့ဥမျက်မှောင်ဖို့သားသမီးမရှိဘူးလေ။ဒါကြောင့်ဘုသူကလေးပဲဖြစ်ဖြစ်ကိုသားသမီးအရင်လိုချစ်ခင်ကြတယ်။သားသမီးရအောင်လဲအမြဲဆုတောင်းကြတယ်။ဒါကြောင့်ကလေးရန်လို့ရှင်နေတဲ့သူတို့ဇနီးမောင်နှံကိုတရွာလုံးကကလေးရစေချင်ကြတယ်။ပစ္စည်းဥစ္စာဘလောက်ပဲပြည့်စုံနေပါစေ။သားသမီးမရှိတဲ့အတွက်မပြည့်စုံဘူးလို့သတ်မှတ်ထားကြတယ်။ဘုလို့သားသမီးရတော့မယ့်အဖြစ်ကိုတွေးမိတာကြောင့်အလွန်ပျော်နေကြတယ်။ဘျောကိုမျက်မှောင်လဲတဲ့ကပြင်လာတာလားဗျ။ဦးမျက်မှောင်ကြည့်လိုက်တော့ရွာလူကြီးဖြစ်နေတယ်။ပြန်ပြီးရလူကြီးရဲ့အခုတော်တော်မဲလှရင်တယောက်လည်းဘာဖြစ်နေတယ်မသိပါဘူးဗျာအစားလည်းတချောင်ချောင်ဖြစ်နေတယ်ဗျာ
online online เนี่ย อะไรจะเลเรก้าซ้อๆเปลี่ยนละถ้าโซยิงกูมีหมองดอลูพี่ดอมเมทเนี่ยเปียปลูเปียจมเชียนบูที่โลเลเปียไม่มาเรื่องกูเห็นชีเดอเฉยโซยิงกูรู้แล้วขนาดเรื่องพี่เดียเปียถ้าเจ้าเตจ้าอังเสียวเนี่ยเปียจีกว่าอาดามาเตชาติยามาเขาแกอยากรู้จีเย่เจ้าเลยไล่ยิงดีเนี่ยมันตัดตายเสียเสียเนี่ยเปียผู้เส้นทางทะเลเปียถ้าโซยาลูจีเย่เจ้ากูคุ้มอยู่ กูมีมองแต่ยังมีอันส่งลูกพี่บาสิลูกเจ้าสู้ดังไปบาร์เลยเปียเจ้าสู้ไปอย่าลูกจีเย่กูมีมองแต่ยังด้วยมีอันส่วนในเองกูเป็นลาแค่เดียวลูกจีเปียตัวลูกไล่มากูวิ่งชินในลาลูกบ่ฮะเองเชื่อมาไล่แต่ยังพาลูกนี่ได้มาเลยเฮ้ไล่ไม่มาเลยในก้อนนั่นเลยเขาเป็นเนี่ยพาลูกเอ็มยืนทุนในด่าเลยฮะต้องกูเปียเสียชีลูกเด้อเจ้าเลยเจ้ามากูวิ่งชินในบีเด้เฮ้ที่จะลูกละฮะ เตจ่าบาร์เชนเจ้าเลยกูรู้พี่นี่ด่าเชียวพี่นี่ด่าละกูวิ่งชิลูพี่นี่ด่าละสุดาเตจ่าตี้เอาวันสุดเดย์แม่แม่ในสิจิบีบาบิโตแม่แม่เปล่าร้าสุดอินโดพี่นายเนี่ยฮะเดี๋ยวลงเลยตุ้มวยไปเรื่อยเลยดูสุดาเมเนบุและโชยลูดอมแม่บุลีแม่มากูวิ่งชิลูดอเปล่าเด็กกว่างานเล่นลูกเชิดดอมเองงานเราเองจีเล่มันจะเข็งมิดาจุนเนี่ยเปล่าจะก้าวหน้าเมกว่า เจ้าเลยเลยเสกูจีนี่ด่ากูรู้เคลียร์ได้แก่ยาโรมาสุดาตัดดอเล็บเปล่าได้เช่นแกไล่ไม่เลยกูสวยยังไม่พอมาปาจีเนสุดาในทางเส้นจิงกว่าทำไมเฮเลมชันเนดอ่ะงัดตุ่มมาไม่เอโก้เอ็งขอทารายไหมต่อกันเลยต่อเจ้าล้นในมาเตเดนาวิดอต่อเย่เวียเวสากุเจ้าเวลูกไปชนะเลยมีอาบุตรไล่แต่งัดรุ่นเนียวยี่เกิดนาเบกว่าไม่รู้เช่นตาป้าสวยยังไม่เคลียร์มีความพิมาเบสเชชิลเลชิลเล่เข้าวิลล่า เชิญดูแลแต่พี่ๆก็สงสารเขาเด้อไม่เลยพี่ถามลายเองทอดรอไหมแน่ๆเลยเนี่ยถามไม่น่าเลยนะลูกไม่เลยไม่เลยไม่เป็นอะไรพี่เอาแท้ก็ไม่มาพี่ตุ่นลายเองอดันจะเอาแท้ก็ตัวเช่นนี้ต่อเลยพี่ลุงจีก็สวยท่าเด้ยิ่งเมาไม่เลยเองก็เลยมาลาตุ่นเลยบาลีเชียวกว่าเจ้าเลยช่วยในดาบเอ็ดจีอะดาบเอ็ดแม่ส่งทีมยุ่งไหนบูบีอะลายเองอดันจะเจ้าใส่เดือนมันยังบูบีอะลายเองเนี่ยเจ้าเคลียร์ทุกคู่พี่ตัวมาพี่เจ้า เจ้าเลยช่วยในดาบเอ็ดจีอะดาบเอ็ดแม่ส่งทีมยุ่งไหนบูบีอะลายเองเนี่ยเจ้าเคลียร์ทุกคู่พี่ตัวมาพี่เจ้าใส่เดือนปูเดียบ้ามามันพี่บ่าวบุกว่าแม่แม่เลยเตช่าเล่าเบนีไปเลยทอดลายเองเดียวอังกูเจ็บีนี่เนี่ยเดออายุเท่ามาเลยเล่นนั่นคู่ปอลาเดเล่นนั่นจะมาพ่อตัวอูกะแต่มีดีการาเลยยุสโอ้กวัดสูบีการาเลยเดบบี้เปียตัวเดลายเองเลยอังกูเจ็บีเปียตัวเดการาเลยกูชูบีขนาดจะมาโด มวยพี่เฮมวยพี่ยาวจ้าเลยเว้นสวยแต่ยังแต่เจ้าอุ้มยังมองแต่ยาวท่าเขาเนี่ยลูกจี้เฮมวยพี่เด็กเปียเจ้าลูกพี่บีเปียลูกพี่บีที่ใช่มาเว้ลุงมวยเปียในนั่งหัวชาบีนั่นลูกตาดูเขาแม่ตุ่มปอลาบีเฮสุดแต่ตังกูอุ้มยังมองอยู่ยาลูกจี้ยาพี่บีตาตาจ้าเลยยาเลย ที่ใช่มาเว้ใช่มาห้องคำห้องเป็นในมูโจเปียตลุเจนเจนเจนสุดแต่ตังกูบาจ้าเลยยาเลยฮะยังมองเคลียบุยกามาอากูรู้เรื่องพี่นี่ด่าทุ่งซานเอกว่าห้องแม่ลูจีเย่มาแบบพี่เจ้าจะเปียอะไรเปียอุ้มยังมองในตอนท้ายยังนุ่งเองใช่ไหมลูจีเล่าหนึ่งเดอลูกะเคลียกมุดดับเว้เคลียยาเรตัวโยเคลียมีแม่ได้ยอจะเดี๋ยวลงกูทำเป็นจุ่ยเดชอบตัวจ้าได้กันเลยอุ้มยังมองในตอนท้ายยังดูกูจีบีจีนุ่งเนี่ยจ้าเลย ชอบตัวจ้าได้กันเลยก้าวหน้าอย่างนั้นไม่เลี้ยงยาเปียบยาไปจ้าเลยตัวเลี้ยงยาผู้รับบ้านไม่เป็นยังกำเลยเส้นทางนี้เดชเชยรู้จ้าเรามาพ่อตัวทลายเลยปีรอดตัวเลี้ยงยาชิโกยาวลายเลยที่พ่อโอโกตัวทลายยังงานเดนยามามีมุบาร์เรสุบิเส้นทางนี้เดชเชยพ่อโอมาตอนนี้ตมีอากูตอนนี้ตมีเนยยาได้คลีฮะอาชีพอุมากาโกรันสุบิได้คลีพีเดตัวนอนเดชเชยนั่นลุ่มจันตาดูคอยาละเอาทุ่งงาเมกุย ถ้าเจ้าเตชาพิสูจน์เช่าเช่าป่าตมีดออาบ้าเลยเช่าเช่าหมาบ่าอาบ้าก็ไปรู้เช่าเช่ามาเลยเปียอุ้มยังมองไม่ไรดอกเอ็งดีคลีก็เชิดนาตะอูพี่เด็ดวะตู้โกดได้ใครเพี้ยสิเม่น่าจะดุเลี้ยงแม่เมกเวถ้าเจ้าตาแน่ตมีมันมีไหนแน่ดุนยังก็พูดเช่าเช่ามาบ่าตาแน่พูดตาโดยตาอุเลกูอามีนามาเลยไม่เบิกแค่บ่าวเอ็งกล้องลาบาบีตาดอกดีคลีฮะลูดาอาลงยังดูคาเรกูกระเดมันลุเลพี่เด นอนเฉยแล้วก็ยืนเนี่ยแล้วก็เตรียมมาพ่อปอมยำยำพี่แม่ตุ่นเล็บพี่นี่เด้ในรูล่าลูเล่ทุ่งเล่นลามเอ็ดด้วยในตู้เรียนลูกมีน้ำมาตุ่นสีกวยในตู้เรียนเยอะเพราะว่าห้องงานเชียนตู้
နေသူရဲ့အတကားငါနှစ်သားလေးဖြူဖြူဖွဲ့ဖွဲ့လေးနဲ့တတိတတာပြောတတ်လို့လို့ဦးမြင့်ပေါင်းနဲ့ဒေါ်လှရင်အဖိုးကြီးနူးလို့မဆုံးဘူးဟေးလှရင်ငါတို့သားလေးလည်းအသက်ငါနှစ်ပြည့်ပြီဆိုတော့ငါတို့သားလေးကိုချင်သာမနေပြုတ်ပေးချင်တယ်ကွာကောင်းသားပဲတော့ကျုပ်လည်းသားလေးကိုကိုရင်ပြုတ်ပေးချင်နေတာကျုပ်တို့သားလေးလည်းချင်ပြုတ်ကျုပ်တို့လည်းတကကြီးတကမကြီးလို့ခေါ်ခံရမှာတော့ကျုပ်တော့ဝန်တာမိတယ်တော့ငါတော့ဒီနှစ်စပားရိတ်သိမ့်ပြီးရင်သားလေးကိုချင်ပြုတ်ပေးမယ်ကွာဒီတနေ့လုံးထမရေကြောင့်စီမောင်းတီးပြီးလှုပ်ပြမယ်ကဲကိုမြင့်မောင်ရေရှင်လဲရာခင်းနဲ့တွားရအောင်မယ်မလားတွားတော့လေနောက်တော့ကြနေပြီအေးလှရင်ရေငါထမင်းကြမ်းလေးစားပြီးမှတွားတော့မယ်ဖေကြီးဒီနေ့လည်းတမ်းတွားပါနဲ့လားဘာဖြစ်လို့လဲသားလေးရဲ့ဖေကြီးတက်လာရင်သားလေးအတွက်ကနန်းတွေဖမ်းခဲ့မယ်ဖေကြီးတွားရင်တခုခုဖြစ်လိမ့်မယ်ဘာဖြစ်မှလဲသားလေးရမတော်ပါနဲ့လားဖေကြီးရဲ့သားကိုချစ်ရင်မတော်နဲ့နော်အေးပါသားလေးရဲ့သားလေးမတော်သေးချင်ရင်ဒီနေ့ဖေကြီးမတော်တော့ဘူးဟုတ်သားပဲတော့သားလေးကမတော်သေးချင်လို့နေမှာပေါ့ဒီနေ့တရက်လောက်နဲ့လှည့်တယ်မစင်လဲဘာမှမဖြစ်ပါဘူးကြောက်လေဒီနေ့မှဘာဖြစ်နေလဲမသိဘူးစိတ်ထဲမှာလေးလေးကြီးတော့တော့ကိုလည်းမတော်သေးချင်ဘူးအေးပါကွာဒါဆိုငါသားလေးကိုအဖို့ပြုတ်ပြီးကစားပေးမယ်ဒီနေ့လဲတဲ့မသွားတော့ဘူးပြုတ်ဦးကြီးဦးကြီးရေဟာတလှဘာဖြစ်လာတာလဲကွာရေကြီးတုတ်ပြန်နဲ့ဦးကြီးကိုလဲတဲ့ဆင်းပြီးလာလို့လာကြည့်တာလဲတဲ့ဆင်းတော့ဒုက္ခတွေရောက်ပြီးဆိုပြီးအပြေးလာတာဗျဟေးဘလို့ဒုက္ခရောက်မှလဲကွာကျွန်တော်ဒီနေ့လဲတဲ့ကိုဆင်းတော့ဦးကြီးလဲတဲ့မှာတောဆင်ရိုင်းတွေ10កောင်လောက်တွဲခဲ့တယ်ဗျစပားခင်းထဲမှာဝင်ပြီးခြောက်သွားနေတာဦးကြီးတို့ဆောက်ထားတဲ့တဲတွေကိုလည်းဖျက်ဆီးသွားတယ်ဗျဦးကြီးရဲ့စင်းငါးတွေလည်းစင်းရင်းတွေနင်းလို့တဲတဲကောင်ကတေးပြီဗျအဲ့ဒါကြောင့်ဦးကြီးစီပြေးလာတာဦးကြီးကလည်းတဲမသွားတော့ဆိတ်အေးသွားရပြီကျုပ်လည်းရွာသားတွေစုပြီးတွားချောက်လိုက်အောင်မယ်တော့ကြာရွာထဲဝင်လာရင်ဒုက္ခတွားအောင်မယ်ဦးကြီးရဲ့အေးအခုလို့လာပြောပြပေးတာကျေးဇူးတန်လှရဲ့အမလေးအဲ့ဒါတော့ကိုကျုပ်သားလေးခဲ့တာတော်သာတွားရင်တော့မတွေးဝန်းစရာပဲအေးကွာငါကငါသားလေးခဲ့တာကွာလာပါအောင်သားလေးရဖေကြီးကိုကဲတဲ့ကျေးဇူးရှင်လေးဆိုပြီးတချို့ရှုပ်နှမ်းနေတယ်ဒီဖြစ်ရက်တွေကိုဖားစီရွာတရွာလုံးပြန့်နှံ့သွားတယ်တချို့ကလည်းကောင်းကြီးဩဘာပေးကြတယ်တချို့ကလည်းတိုက်ဆိုင်သွားတာပါလို့ထင်ကြတယ်ဘလို့ပဲမှတ်ချက်ပေးပေးဦးမြင့်မောင်နဲ့ဒေါ်လှရင်ကတော့နေသူရင်လေးအပေါ်မှာအစ်စ်တွေပို့လာကြတယ်ပြေးဟေးပြေးကြရွာထဲကိုနွားရည်ကြီးတစ်ကောင်ဝင်လာတယ်ဟေးနွားရည်ကြီးရွာထဲကိုပြေးဝင်လာပြီးတနေ့ကိုဒေါ်သားမဟုန်တွေဖြစ်ပြေးသွားတယ်အမလေးကိုမြင့်မောင်ရေးသားလေးရွာထဲသွားပြီးတခြားကလေးတွေနဲ့ဆော့နေတာနွားရိုင်းနဲ့တွေ့ရင်ဒုက္ခပါပဲတော့ဟာဒါဆိုရင်ငါတို့အမြန်လိုက်ခေါ်ရမှာပေါ့မြန်မြန်သွားရအောင်ကွာဖျောင်းတွေစိန်ပြေတန်းဆော့ကြမယ်အေးဖို့အောင်မင်းအရင်လိုက်ကွာငါတို့ပြေးမယ်ကလေးပိပိနေသူတိုင်တို့ကလေးဖွဲ့ပြပြပပကစားနေကြတယ်ဖျောင်းတွေရှေ့မှာဖုန်တစ်ထောင်ထောင်နဲ့ငါတို့ရှိရာပြေးလာနေတာဘာကြီးလဲကွာဟာဖိုးအောင်အဲ့ဒါနွားကြီးကွာဂျိုကြီးကကနဲ့ငါတို့ရှိရကိုပြေးလာနေတာပြေးကွာပြေးနေသူတိုင်တို့ကလေးဖွဲ့ကြောက်လန့်ပြီးပြေးကြတယ်တခြားကလေးတွေနဲ့ပြေးရင်နေသူတိုင်ချစ်တော့ခောက်ပြီးလဲကြသွားတယ်ကိုမြင့်မောင်ရှေ့မှာသားလေးနဲ့ဆော့နေတဲ့ကလေးတွေမှလာသားလေးလည်းမပါလာဘူးသားလေးဘာဖြစ်နေပြီလဲမသိဘူးတော့ဟေးကလေးတွေငါ့သားနေသူတိုင်တယောက်ရောကွာကျွန်တော်တို့ဆော့နေတော့နွားကြီးတစ်ကောင်ပြေးလာနေတာမြင်လို့ကျွန်တော်တို့လည်းကြောက်ကြောက်နဲ့ပြေးလာတာနေသူရင်ကတော့နောက်မှကြံခဲ့တယ်။လာကွာသားလေးစီအမြန်လိုက်သွားရအောင်။ကိုမြင့်မောင်ရှေ့မှာလဲကြနေတာကျမတို့သားလေးမလား။အမလေးနွားရန်ကြီးကလည်းပြေးလာနေပြီးလှုပ်ပါအောင်ကိုမြင့်မောင်ရေးသားလေးကိုတက်နေမိတော့မယ်။ကြကြပါအောင်ရှင်ကျမတို့သားလေးကိုနေသူရင်လည်းကြောက်လန့်ပြီးငိုနေတယ်။ဒီချိန်မှာသာလူလေးအတန်ကြားရကိုကြည့်လိုက်တော့အဖိုးတူလူလေးဒီနွားကိုကြောက်နေတာလားကွ။ဟုတ်အဖိုးသားကြောက်တယ်အခုချိန်မှာလူကလေးကြောက်နေရပြီမဲ့နောက်တစ်ချိန်အောက်လမ်းမိစတွေကလူကလေးကိုကြောက်ရမှာကွ။လာလာမကြောက်နဲ့တော့အဘရှိတယ်အဘဒီနွားကိုဆုံးမပြမယ်ဒီချိန်မှာနွားရင်ကြီးကလည်းလက်တကန်အရအဘစီမရက်စန်းဆိုပြီးမိတ်ပေးလိုက်ရနွားရင်ကြီးမှတုံခနန်းရက်သွားတယ်ပြီးတော့တချူချူနဲ့နှာမှုန့်နေတယ်တဲမိုက်လိုက်တာအရင်ဘွားကရင်ကြီးတွေကအခုတည်းထိပါလာပါလားတင်ရဲ့မိုက်ပြစ်တွေကြောင့်ကောင်းမွန်တဲ့ပုံမွားကနေအခုတင်မကောင်းတဲ့အောက်လမ်းမိစဖြစ်နေပြီမလားဒါကိုတင်ကနောင်တမရသေးပဲဆက်လက်မိုက်ချင်တာလားဒီဖြစ်ရက်ကိုတရားမင်းသိရင်တင်ကိုအရင်လိုထောက်ထားမနေပဲတရားမင်းရဲ့လက်ဆွဲတော့ဝရဆိုင်လက်နက်ဖြင့်တင်ဦးကောင်ချစ်စိတ်ကွဲသွားလိုက်မယ်ဒီတစ်ချိန်တော့တင်ကိုခုလွတ်လိုက်မယ်နောက်တစ်ချိန်ဒီလိုထွက်လို့ရင်ကျွန်တော်တရားမင်းကိုအသိပေးရလိုက်မယ်ဒါကြောင့်အခုတင်နေရာကိုတင်ပြန်မှာ
နောက်နောက်ဒီကလေးအနာကိုတင်ထမလာပါနဲ့ကျွန်ုပ်နောက်ဆုံးသိပေးခြင်းဖြစ်တယ်။နွားကြီးလည်းနားလဲတဲ့ဟန်ဖြင့်ပြန်လှည့်သွားတယ်။အဘနွားကြီးကဘာလို့သားစီလာတာလဲ။အခုချိန်မှာလူလေးနားမလဲသေးပါဘူး။နောက်တစ်ချိန်မှာလူလေးတိရမြင်ရကြားရလာလိမ့်မယ်။ကဲကဲဟိုမှာလူလေးရဲ့မိဘတွေတွားရအောင်။ကျေးဇူးပါအဘရဲ့အဘသာမကူညီရင်ကျမတို့သားလေးကတော့မတွေးဝန်းစရာပဲ။ဒါနဲ့အဘကလွန်ခဲ့တဲ့၅နှစ်ကသားလေးကိုနာမည်မှဲ့ပေးသွားတဲ့အဘမလားဟုတ်တယ်လူလေးတို့ရဲ့အခုနေသူရင်လေးမှာအနေရတွေရှိနေပြီးအရင်ကထက်တိကျဆောက်ရှောက်ပါနောက်ပြီးနေသူရင်လေးဟာမြင့်မြတ်တဲ့သူဖြစ်လို့ကံကားပါကိုလောအောင်ထိန်းဖို့တိကျသွန်သင်ဆုံးမပေးပါဒါနဲ့အဘနွားကြီးကဘာလို့သားလေးစီလာရတာလဲအင်းအရင်ဘွားကရန်ကျွေးတွေပေါ့ကွယ်နေသူရင်လေးဟာအရင်ဘွားကနတ်မင်းတပါကုနာကနွားကလည်းအရင်ဘွားကနတ်မင်းတပါးပါပဲသူရဲ့သူလုတ်ခဲတဲ့လုတ်ရကြောင့်မြင့်မြတ်တဲ့နေရာကနေအခုအောက်မိတ်ဆာဖြစ်နေပြီအရင်ဘွားကရဲ့ညူကြအခုနွားရောင်ဖန်ဆင်းမိနေသူရင်လေးကိုတိုက်ခိုက်တာပဲကဲကဲအဘသွားတော့မယ်ဆိုပြီးမျက်တောင်တစ်ခတ်မြအချိန်တွင်းမှာပျောက်ကွယ်သွားတယ်နေသူရင်နဲ့အတိတ်ဘဝရာသီတွေလည်းပြန်လှဲပြီးအချိန်တွေလည်းတဖြည်းဖြည်းကုန်ဆုံးလာတယ်နေသူရင်တယောက်လဲရှစ်ဖို့ကောင်းတဲ့ကလေးအရွယ်မှတန်မာထွားချိုင်းသောတတ်20ကိုရောက်ရှိလာတယ်။ဖခင်ရဲ့လက်ရမြေတွေကိုဦးစီးနိုင်တဲ့အရွယ်ကိုတောင်ရောက်ရှိလာပြီးအဖေလဲတက်ကြီးလာပြီးအိမ်မှာပဲတက်တော့တက်တာနေပါ။နောက်ပြီးအဖေကကျမကြီးလဲတိတ်ကောင်းတာမဟုတ်ဘူး။ဒါကြောင့်အဖေရဲ့လက်ရတွေကိုကျွန်တော်ပဲဦးစီးလုပ်ကြိုက်မယ်။အေးကွာအခုလိုငတ်သားစီကဒီလိုစကားမျိုးကြားရတော့အဖေဝမ်းသာတယ်ကွာ။တားကိုအဖေပြောချင်တာကအဖေတို့ရဲ့လုပ်သမားတွေကိုဆွေမျိုးသားရင်းလိုဆက်ဆံမှာတူဦးကမေတ္တာတူဦးကစေတနာပေါ့ကွာအဖေတို့ကအကြီးကြီးနားနာဆက်ဆံတော့သူတို့ကစေတနာထားပြီးလုပ်ကင်ပြီးတော့အဖေတို့ရဲ့လက်ရအထွတ်နှံကောင်းတာပေါ့ဟုတ်ကဲ့အဖေပြောတယ်လို့တားမှတ်ထားပါမယ်။အော်အဖေတို့ကိုတားပြောရအောင်မယ်။မင်းညာကတားထူးဆန်းတဲ့အိမ်မက်မှတ်တယ်။ဘလို့အိမ်မက်မျိုးလဲငါသားရဲ့ကျွန်တော်အိမ်မက်ထဲမှာဟင်းလင်းပြင်ကြီးရဲ့ရောက်သွားတာမျက်စိတဆုံးမဲ့အဖေကပါဆိုပါမှမရှိတော့တဲ့အဲ့ဒီအချိန်မှာကျွန်တော်ရှေ့မှာလင်းနံတစ်ခုပေါ်လာတယ်မျက်လုံးတွေဆိုရင်ကျဉ်လွန်လို့လက်နဲ့အုပ်ထားရတယ်ကျွန်တော်လက်ကိုဖယ်လိုက်တော့ကျွန်တော်ရှေ့မှာဖို့တူရဲ့မျက်နှာပေါ်လာတယ်ကြက်တည့်ချိလိုက်တာဖေကခေါင်းတစ်ခုလုံးဖြူဖွေးပြီးသပင်ကိုရောင်တစောင်းထုံထားတယ်လက်မှလည်းပရီးနဲ့အဖိုးကဘာတူလဲအဖိုးကတောင်ဝင်တစ်ခုကြောင့်လူလေးကိုဆောက်ရှောက်နေရတဲ့ပုံကိုပေါ့ကွယ်ဗျာကျွန်တော်ကိုဆောက်ရှောက်တယ်အဖိုးကလည်းတခါမှမမြင်ဘူးနောက်ပြီးကျွန်တော်ကိုဘလို့ဆောက်ရှောက်တာလဲလူလေးတို့လူသားတွေမမြင်နိုင်တဲ့နေရာကပေါ့ကွယ်အခုအဖိုးလာတာလူလေးကိုပြောစရာရှိလို့ကွယ်ဟုတ်ကဲ့ပြောပါဖို့အင်းအခုဆိုရင်လူလေးကအရွယ်ရောက်လာပြီးခုနှစ်သားသမီးတွေကိုကယ်တင်ရတော့မယ်ကွယ်ခတာကလူလေးရဲ့အရင်ဘဝကပိုင်ဆိုင်ထားတဲ့နတ်အတ္တိပတ်တွေကအခုလက်ရှိလူလေးရဲ့ရုပ်ခန္ဓာမှာကင်အောင်လို့မရနိုင်ဘူးကွယ်ဒါနဲ့အဖိုးအတ္တိပတ်ဆိုတာကဘာလဲအဲ့ဒီဘတ်ဆိုတာကလူလေးတို့အခေါ်အဝေါ်ဆိုရင်တကောပေါ့ကွယ်ဟုတ်အဖိုးပြောတဲ့အဲ့ဒီဘတ်နဲ့ကျွန်တော်နဲ့ဘလို့မျိုးပတ်သက်နေလို့လဲအေးလူလေးကအရှင်ဘွားကနတ်မင်းတပါးကွယ်ဒီလောက်ပဲသိထားပါလူလေးအရှင်တန်ရင်လူလေးကိုအကြောင်းဆုံးပြောပြမဲ့သူရောက်လာလိုက်မယ်ကွယ်လက်ရှိလူလေးရဲ့ဆက်ရမတည်ငြိမ်သေးဘူးအဲ့ဒါကြောင့်စိတ်ကိုမထိရှုံနိုင်သေးတဲ့အတွက်နတ်အဲ့ဒီဘတ်တွေကလူလေးရဲ့ခန္ဓာကိုယ်မှာကိန်းအောင်လို့မရနိုင်သေးဘူးလူလေးရဲ့စိတ်ကိုတည်ငြိမ်ပြီးထိန်ချုပ်နိုင်မှနတ်တကိုးတွေကလူလေးရဲ့ခန္ဓာကိုယ်မှာကဲအောင်နိုင်မှာကွယ်အဲ့ဒီအတူကလူလေးတရားထိုင်ရမယ်လူလေးရဲ့တမာတိအားကောင်းလီနတ်အဋ္ဌိပတ်တွေကလူလေးရဲ့ခန္ဓာကိုယ်မှာကဲအောင်ဖို့မြန်နေပဲဒါကြောင့်မနှက်ဖြန်ကစပြီးလူလေးတရားထိုင်မှာဝင်လေထွက်လေကိုမှတ်ပါလူလေးကဲအဖသွားတော့မယ်ဆိုပြီးထွက်သွားတယ်ကျွန်တော်လည်းလက်နှုတ်လာတာဖေရအဲ့ဒါကြောင့်အိမ်မက်ကထူးဆန်းတယ်လို့ပြောတာအေးငါတာပြောသလိုဆိုရင်ထူးဆန်းတာတော့အမှန်ပဲ။ဘာပဲဖြစ်ဖြစ်သူပြောသလိုတရားထိုင်လိုက်ပေါ့ကွာ။ထူးခြားရင်ထူးခြားလာမှာပေါ့။ကဲငါတာလည်းမနဲ့လဲတဲ့ဆင်းရအောင်မယ်မလား။စောစောအိတ်တော့။ဟုတ်ကဲ့အဖေကျွန်တော်ဖျားရှစ်ခိုးပြီးအိတ်တော့မယ်။ကျွတ်တော်တန်တော်ကြားရပြီပဲ။အေးဒီညတော့ဘာအိမ်မမမမတ်ပါလား။ဘာပဲဖြစ်ဖြစ်အဖိုးပြောသလိုတရားထိုင်ရင်ငါအတွက်တော့ထူးခြားရင်ထူးခြားလာမှာပဲ။မျက်နှာတဲ့ထမင်းချန်စာပြီးလေတဲ့ကိုထွက်လာခဲ့တယ်။လေတဲ့ရောက်တော့အလို့သမားတွေနဲ့အလုပ်လုပ်ပြီးညနေဆောင်အင်ကိုပြန်လာခဲ့တယ်။အေးဒီညအဖို့ဖို့ပြောသလိုပဲငါတရားစားထိုင်မယ်။ပထမညမိုးလို့လားမသိဘူး။ခါးတွေညောင်းခြေထောက်တွေကျင်တာနဲ့ပဲအကြင်းမထိုင်နိုင်ပဲစောစောအိတ်လိုက်ရတယ်။ဒီလိုနဲ့တလားကြသွားတယ်။ဘာမှထူးခြားမလာဘူး။ကျွန်တ
จ้าสวยไม่ชอบบุญญาเจนญาแดงเจ้าตัวใหญ่ไทยเนี่ยตัวเงี้ยเจนดีงามเจ้ากูอ้าวนี่ด่าไอ้ยังงั้นสู้ตัวเงี้ยเจนจะเอาเนี่ยญาบะเปลี่ยวไม่เห็นเชิดตัวไปเลยนี่จ้าเปียเจ้ากูหลบเปลี่ยนมาทั่วไปตัวใหญ่ไทยนี่ด่าตีรัวซาจาราบอเปียพงยิวมลุลาตัวทั่วมลุลามิวมิวซาจาราบอที่กองนี่เปล่าไปซะซะหลบไปเปลี่ยวเจ้าตัวใหญ่ไทยนั่งกูเตี้ยมามาเปียบุเชิงด้วยจาราดาเนี่ยเมียเจ้าใส่ด้วยตีเงินลาเลยตัวใหญ่ไทยยามามท่าเชนอบุดิโลเนี่ยชอบล่าจ่าตัวเลยเจ้าเล่เตียไทยนากูตบจ่าลาเลยเจ้าใส่ด้วยเลยอีเจนลาเลยเพนเนอเมกาเราเจ้าเตียไทยนี่ด่าด้วยเราวันตาดาบอเจ้าเล่ในซาดูว่าแต่งเล่ได้ตัวยันเนี่ยเปลี่ยนลายยันพยาชิคูเพนเนอเมกูชิคูวิเตียซาไทยนาบอดิเนียพูเจ้าใส่เทมาปูวิจิเนียลาเลยตะกาวที่เจ้าเตียไทยนี่ยินขณะกูเรกัดคู่คู่วินลาเลยลูกขันซาลายาเลยตะกูลงเล่จะติงท่าตัวเลยเจ้าเลยเตรียมไทยนับเพียววีไอ้ยาวันไรเดทีนี้ไอ้ยาทารอเจ้าเลี้ยงสันตะจวนนี่เดทำไมยังซาบิเล่ได้กูตัวระเบ้ออุจิเจ้าดูเลยเป็นนักการีกว่ากับดูมาลงไม่ตุ้มชิบุละเอ๋กว่ามาดูเดียเอริเลกาจันเนท่าเจ้าไปดูมาลงไม่ตุ้มชิดาพลอยจันน่ะเลยอุจิยะเช่นกันเอริเลกูเล่าได้ตุ้มได้เจ้าระกว่าเล่าได้ตุ้มกูเลยเอริมาเนี่ยเตรียมกับเอ็มบีเดตัวไปเนี่ยไอ้ดิเนียมามันเล่าเนี่ยบอกแต่ฉันเนี่ยกูเปียงลูกพ่อเปียวเลยกว่าถ้าเป็นแม่เลี้ยงมาด้วยกันน้ำถังบูกว่าตัวจะลูกพ่อเวทาระเล่าเดี๋ยวสูบีเล่าจาระมันจะบาบูเตจาระไปกูสู้ยิ่งไอ้ดิเลี้ยงลูกเตเดเลี้ยงมาต้องยาวชีวิตกว่าฮาเปียถ้าเราไอ้ดิเตเดือดลูกบ่าวเลยเพนเนี่ยลูกเรียนเดินเนี่ยมันลาบินกูหลุดลงในด่าสุดอ่ะตัวถ้าการมันตีจาบูละน้ำมาพ่อจีเป้มีเตียนาบีดอมาทุบเปลี่ยนไอ้ดอมาด้วยจาระบอกแกอุจิเย่เจ้าเลยเปียโนเมเอตุจิเย่งารุสยามิเพกะงารุสิงารุกุอาจิกยุไซดากว่างากะจะมาเย่ลาลุมีเบปากว่างาเลมินุเอ็มยาวราจาบีเขาแกอุจิเจ้าเปียวไลบามิฮะพ่อหนูเอ็มาลูดูมีอาบาลาพาเพื่อนอะไรมาตีบุตัวจิอุมะกูท้องอังพ่ออังพาเพื่อนลูเลยเปียเตยปูบีต้องยันนิลูกว่างาเลสวินซาลูลาจิดาเจ้าเล็ดข้ามาไม่เห็นผู้ด่าเนี่ยเชื่อสงฆ์กาตัวจีดาไม่เจนนับบูไม่เจนนับบูเฮ่ดีกางกูไม่เจนนับบูอาเตตเปียแม่สูบีแต่เนี่ยกางเนี่ยเศร้าหนิดาเนี่ยรู้เราไม่กางบูอาตังก้าเล็ดพ่ออังตันไม่เข้าบูเปียอาตังอาวจีเนี่ยเปียวหนิดาเตี้ยก้าเล็ดแต่เนี่ยกางเนี่ยเศร้าหนิยิ่งเจ้ากูเลยมีโอมาลานเนี่ยมาลานเนี่ยตัวง้าหน้ามาลานเนี่ยสูบีเจ้ากูเจ้าเล่นจะเปียวหนิดามีโนเจ้าเล่นอ้าวตัวเลยพี่น้าก้าลู่ดูก้าเล็ดเจ้ากูวันจีหนิจาระเจ้าก็เลยพาลุ่มลาใครน่าเลี้ยสูบีนี่ข้าหน้ากูก็ทอดได้อย่างดีกันงารู้กูปูเดมาลานเน่ประมาณเลี้ยเปียมทอดบาบูนี่งามียาบูเหะงารู้ก็มียาเดมาลานเน่ตัวสูบีเปียวนี่ดาขมยาก็พาลุ่มพ่ออังกูวิ่งปูได้เลยงาบ้าตาวิ่งปูปูมาปูปูนี่ปูปลาเจ้าเลยท้อตาทอดตัวเลยมาพี่จีเอาสูบีตู้หน้ากูโตตัวเลยมาลานเน่มาลานเน่แกเจ้ามาลาเสียเชียงเจ้าเมียดากูพี่พาลูกเวงปูนี่ด่าเลยเตี้ยก็เลยเจ้าตู้นากูลามาเจ้าเนี่ยปองยาเลยที่กองก็งานนี่เรียบเป็นกูเต้นเนี่ยปานนี่น้าวิงากูเลยเสียสุดเลยถ้าเจ้างามจริงนะบูถึงกูติดตามไหมเจ้าก็ไปจ้าเลยก็เจ้ามามาเลยพวกอังยังมาตีลูกไม่แม่มีดากูคุ้มลูกไปแบบยาไม่ยากบูถึงกูติดตามปีมังกาตัวไหมเจ้าจะโดนด่าทั่วตัวเลยที่เล่าเจ้ามาในดากูถึงงามจริงนะบูสุดอเจ้าตู้นากูโตไล่เดมลาเน่งาปูเดงานากูมลาบานเน่เจ้านั่นเน่รอตนาตัวเดถ้าโซเจ้าเปลือยแดงเล่าลีพวกอังกูขุดลุบไปเลยตู้กูขุดลุบไปขมยาซาบุสันดาบีเน่เจ้าจะกังเชยอยู่ไหมปลุเลยขุดลุบไปเจ้าจุดาซามลาขมยานากูเจ้าลายามลายิงกันกองตัวเดเสียลีเจ้าเจ้าขุดลุบไล่ไหมเสียลีก็ปลุปกุมอยู่บ้านเลยพาเจ้ากูยังกูวารีท่านเนียบาดเลยเจ้าเลยไม่ตีบุพยาธิยาลูลูกูยังกูว่าทรานิมาบ่แกขมยาเลตัวรอพ่ออ่างเลยเลจ้าตัวบินโนลาโดตุ้มีตาสุกาพี่พี่ด้วยกูเปลี่ยนเบี้ยวพี่จ่าเลยเจ้าตุ้นในดาตุเรียมีน้ำกุญยิงอารอตีมากว่าตาเนกูพ่ออ่างกาพาเรือล่าด่าเลยเปียเอกว่างาเลยโตได้ทิ้งเข้าตัวยังเป็นจะเป็นเอายาวดอคุยมาตองไม่ตีเปล่าเลยไอริเฉยเป็นงาเลยไม่ได้เบ็ดล่าด่าเลยกว่างาก็เลยยังจีไม่ชีดอเสียสูบิลไล่ดาบอเอ็มเบียยาวดองาป้ามามามีดอรักกว่ากูดอเมงูตะเกียเจ้าตุ่นเนกว่างาตาตะเกียเจ้าตุ่นมาเช้าบ่ายเปียดานเอกขมยาเต้นเนปันตัวเรเป็นกูตัวบีสันดาบีจะต้องเช็บบีตัวปุ่นไล่เอา
จบมันได้ต้องมันทายาดาบยาขมยาเลยต้องมันเก็บบ่เอบากว่างาเชบิตอปุไลบ้างไหมเจ้าเปลี่ยนทว่าลาโรอันออเดนเมลงดูในวันจีนีจาเลยเจ้าเลยเองก็ขัดต่อจอยเปลี่ยนลาเลยยิ้มโชว์ทำเป็นซาบีพยักชิคูเจ้าเย่เนื้อสิ่งเราเพียดเดตียาไทยเนี่ยเราก็เลิกเดปีรอเอียวันไลเดเสียเลยเสียเลยเจ้าเล่นตัวเลยเจ้าเนี่ยขันหลังมาสเปนพาลาเนี่ยเมลงดูกันเลยแล้วสั่งลงอยู่เราชีเดทำเป็นกูเลยเชงเอาทำมาสีทาเดไม่มาเดียวขมยากาบดูเลยจะมาก็เสียเลยเลยบินากามีความหมายในใจมาบ้างมาเกิดซาชิโร่เลยเสียเลยพี่เรื่องอาณาจักรกูจะมาอยากจะพิเศษเหนือยาบาบีถ้าจะกูยินละเท่านั้นบ้างไม่รู้เจ้าพี่เรื่องอาณาจักรเท่าไหร่เจ้าไม่รู้พี่ไม่รู้เลยเสียเลยก็จะมาดูเรื่องยาที่มีความหมายในวิลูเรกูชาวล้านนี่ได้ถ้าการที่บุลาสูบีพี่เขยเรื่องตัวเสียเลยอาณาจักรถ้าการที่ตัวบีจะมาอยากจะนักสตรีดูขอวิญญาณในสมานี่ได้ถ้าจะเสียเลี้ยงกุญยีลาดาวยาละพี่จะน้องก็ปลุกกุญยียามาเลยเสียเลี้ยงก็อัฐกูจะมาดูลิมยาน้องน้าลูดีกูน้องชะตัวบาบูถ้าจะพันหาเรื่องมาอยากจะกูเปลี่ยนลูกเปย์บาลูกเปียวเปย์ยอมมาเบะถ้าส่วนยินตุรกาเปลี่ยนลูกละเสียเลี้ยงอันนั้นจะเอาเปลี่ยนลูกบาร์เลยขมยาดูลิมยาก็พาลูกลูดีกูน้องชะนิยาละเลยทีมีกว่าก็จิมบัวก็จะมาดูลิมยาไปเงินละบ้าจะมาดูตีกันนี่มาทีมีกว่ากูส่วนลังเคลูกูเตี้ยบัวเนี่ยที่มีความหมายนี่ราบะนาเจ้าที่มีความหมายลงมาตูดูกูปัทมาเจงเอ็มมาไปบาร์เลยน้ำมาถามรู้สโลยิ่งตาบาปตัวบาร์เลยถ้าสู้ขมยาเปลี่ยนแต่เจ้าเปลี่ยนไปไหมขมยาดูสนิมเอาหนังกาขมยาดูไปในมีความหมายไปเชิงกูเลยเล่าขึ้นไปยามไหมปลุเลยกระดิบไปละโอเคกระดิบไปบาร์เลยจะมาเยาจ้ากูตาอันยันส่งเปลี่ยนลงกูยี่บาร์เจ้าก็ประมาณตัวเปลี่ยนมาเลยเป็นอย่างพี่พี่เสียเลยเสียเทกันนี่เปลี่ยนเลยยาบาร์เลยท่านเอกขมยาอยากจะกูพามีขมยากูจารอพาลูกมาพานาเลยจะมาดูกะลูกบัวดงงานเลยลิมยาพี่เดอกูเตี้ยบัวมาเลยตุนีเดตัวประมาจันอยากจะกูขอบาร์เลยทุเดียจันไม่มากูขอบาร์เลยตุเดียจันส่วนยินดอนนี่เอาลงกูเงี้ยข้างปูบาร์เลยจะมากูเปลี่ยนเงินผิวบ่าวเจ้าเอียกันนี่ล้านนูลาเลยตะเกล้าเอ็มลาโปพาไปพี่พี่เจ้าลูกเบียนที่อยากจะลูกมาไปสูบีเลเรกูซ้อตัวไรเดเจ้าเล่เรียวดอนกันนี่พี่อาร์บอฮอริมีมานี่เดแต่ยังที่กูพันตัวเดถ้าก็นักสตรีดูขมยาน้องน้องประตูกูมาไม่เช่าแล้วน้าว่าบุษโสเดกฤติสารสุราจ้าบาร์เดถ้าเจ้าตั้งยาดออาพีแต่ยังที่กูเปลี่ยนลูกเปจ้าบาขมยาเจ้าเล่พี่อาร์บีดออูจีอูจีพี่อาร์เดที่มีกูกูเล่ชิไปนักประตูเล่พี่ตามไม่งาอุดิญงกว่าถ้าสู้อูจีอุดิญงสิตัวบีที่มีกว่าบาลูกพ่อตัวพี่พี่บ่ามาลังอ่ะตุยาที่มีกาจ้าจังเนี่ยพี่บ่าได้อุจิยาเจ้าอามาขันเนี่ยเอถ้าส่วนยังอุจิปีเห็นตัวอะไรไหมงาเลยกูอยากเทมาทุรุสันสันเนี่ยเจ้าหนี้เดไอ้แม่เทกับพ่อกูมันมาด่าเลยคุณน่าร้องชีบีพ่อเปลี่ยนตัวไอ้ที่ไปด้วยยาดามยาดารมตีบูเดียร์ไทยนักกูเนตลาดากาโรมาเมที่จะฆ่าอาบ้ากูไอ้แม่เทมาพี่พี่มาไปพี่ด้วยยินดีเจ้าสุสกาสุยามเองว้าทีนี้จะมางานตาอาร์ดเอเชียลาบาลาเตียร์ร้องไทยในบ้านมันลำตีบูอีขนาดเราไม่ไล่เอาไหมเจ้าอ้างเอาตัวเลยเจ้าเชื่อมามีนิยาดังกาไปมันด้วยสุราจิโร่เราไม่อยากไหนมูยาสีจะส่งเจ้าเชื่อมาชีเดไปมันกาอาชาไปมันด้วยทัดจีเดไอยังเอาวาเลตชาไปมันด้วยทัดดาวปานีเดไอที่เชื่อมาเจ้าเชื่อกาไปมันกาเนนวุ่นนัสานเนตโกโลไอยังนิดเพียเพียนเนปุกุตูทว่าลาเดลาบาสวยเจ้าไปมันกาสวยตัวมใส่โนบาบูเจ้าเล่ไล่ตัวดาบอทีนี้ก็พลุนี้เลยพี่สวยทีนี้ก็ดาวริงตานับปีลูกขอบาร์เลยสวยยิ่งบัวก็หนีเข้าเรนี้บ้าพี่เจ้านับปีกูยังหนีได้ละขอบาร์เลยสวยตอนนี้ขมยาก็พลุปกุลเลยจันโอก็นับปังกูสวยอะไรจะไม่มาสวยพาลูกเจ้ากูนับปีขอลาได้เลยสวยยิ่งบัวกูเปลี่ยนบุชัยดามีพี่ตัวเจ้าสวยกูจันโอนับปีกูขอยาจิมพี่บาร์เลยเกลอสวยเนี่ยเจ้าหน้าหันนั่งเป็นปัวตัวมหัศจรรย์ดูปัวมาเด็กก็ลุยนี่เดไม่สวยยิ่งเลยปะเจ้าพิ้วเขยเด็กกุดูกำมือดูจ้าแต่จำเป็นปัวกุยเขยเด็กสวยเลยสวยพิ้วเขยเด็กกุดูกำมือดูจ้าปงทานาตะคุมาดูเปลี่ยนส่งเขยยาเลยดูปัวก็ไม่สวยตอนย้อนสิงกันนั่งเป็นปัวกุยเขยเด็กแต่สวยเนี่ยเจ้าหน้าหันลุงจอมายินดีชิคินจ้าเลยนับปีกูตุยานาสูรีชิดตะไคดงกันเลยสวยเนี่ยเจ้าหน้าหันดูต้นลันตะไคเขยยาเลยนับพี่นับทำยังมาวิเศษสุดเลยนับมินดาบาชิบาร์เลยเอ๊ะ
အဲ့ဒီနတ်မင်းဟာအဆွေကိုနတ်မင်းဘွားတွင်မုံယုံတာမကလူဘွားမတဲကအလိုမုံတီးခဲ့ပါတယ်။သူပြုတ်ခဲ့တဲ့ကုသိုလ်ကံတွေကြောင့်နတ်သားဘွားကိုရောက်လာခဲ့ရတော့လေအဆွေရဲ့ပုံထာနာကိုလူရွေ့ရှင်သောကြောင့်အတူရာနတ်ဆိုးတွေနဲ့ပေါင်းပြီးကျွန်ုပ်တို့ကိုတိုက်ခိုက်ခဲ့တယ်။အတူရာနတ်ဆိုးတွေစစ်ချုံကြီးပြန်ဆုတ်သွားတဲ့အချိန်မှာဝိစေရာနတ်သားကိုနတ်ပြည်တွင်မထားလို့ပဲအောက်မေ့စာပြည်တက်ခတ်ခဲ့တယ်။တနေ့အဆွေကျွန်ုပ်ပိမန့်ကိုရောက်လာခဲ့တယ်။ဘယ်အရေးကိစ္စကြောင့်ကျွန်ုပ်ပိမန့်တို့ကိုရောက်လာရတာလဲဆွေနတ်မင်းအဆွေတကြမင်းကျွန်ုပ်မကြခင်စုတေရတော့မယ်အဆွေသူဝနနတ်မင်းဘွားကစုတေတော့ဘယ်ရထနေနိုင်ဝင်စားမလဲအဆွေကျွန်ုပ်လူပြည့်တွင်ဝင်စားပြီးခုနှစ်သားသမီးတွေကိုကယ်တင်ပြီးနောင်ပွင့်မဲ့အရိမတရဖျားကိုပူးမြော့ပြီးကျွန်ုပ်ကျွတ်တန်ဝင်ချင်ပါတယ်ဆွေတကြမင်းလူပြည့်တွင်ဝင်စားပြီးခုနှစ်သားသမီးတွေကိုကယ်တင်ခြင်းအလို့ငါကျွန်ုပ်အစ်ဒီပတ်တွေကိုလိုအပ်တယ်ထို့ကြောင့်ကျွန်ုပ်နတ်မင်းဘွားကအဲ့ဒီပတ်တွေကိုအဆွေတကြမင်းကဆောက်ရှောက်ပေးပြီးကျွန်ုပ်လူပြည့်တွေဝင်စားပြီးအရွယ်ရောက်သည့်အခါမှသာပေးအပ်ဖို့အဆွေတကြမင်းကိုအကူအညီတောင်းအပ်ခြင်းဖြစ်ပါတယ်။ဤအရေးကြောင့်ကျွန်ုပ်ရဲ့အဲ့ဒီပတ်အလုံးကိုလက်ခံပေးပါဆွေတကြမင်း။ကောင်းလှပါပြီအဆွေအဆွေရဲ့ဆန္ဒအတိုင်းကျွန်တော်ဆောင်ရွက်ပေးပါမယ်။အဆွေသူဝနအဆွေလူပြည့်တွေဝင်စားဖို့ကျွန်ုပ်မှအကြံရှိပါတယ်။ဘလို့အကြံမျိုးပါလဲအဆွေ။မကြသောအချိန်ကာလကလူပြည့်မှာအလူရည်ဆက်လက်နဲ့မကွာလှူဒန်းတဲ့စနေမောက်နှံသာသမီမယားလို့ဆုတောင်းမှုကြောင့်ကျွန်ုပ်ရဲ့မြတ်ကျောက်ကမလာကျောက်ဖျားမှာလှုပ်ခါခဲ့ရတယ်။ဒါကြောင့်အဆွေဝင်စားမယ်ဆိုရင်ဒီစနေမောက်နှံထံပြိတ္တတွေခါသိချင်ပါတယ်။ကောင်းလှပါပြီအဆွေအဆွေရဲ့ဆန္ဒအတိုင်းကျွန်ုပ်ထုတ်စနေမောက်နှံထံပြိတ္တတွေတည်ပါမယ်။အဆွေမှာကြားခဲ့တဲ့အတွက်အဆွေအရွယ်ရောက်လာတဲ့အခါအဲ့ဒီပတ်အားလုံးကိုပေးအပ်ခြင်းပေမဲ့အဆွေရဲ့တမာတိအားနည်းမှုကြောင့်ပေးအပ်လို့မရနိုင်ပါဘူး။ဒါကြောင့်အဆွေတမာတိအားကောင်းအောင်ပပိုကြီးကိုအကူအညီတောင်းရရှင်ဖြစ်ပေတဲ့ဆွေပပိုကြီးဆိုတာကျွန်ုပ်အိမ်မက်ထဲကအဖိုးလားဟုတ်ပါတယ်ဆွေကျွန်ုပ်ရဲ့အကူအညီတောင်းမှုကြောင့်အဆွေကိုတမာတိအားကောင်းအောင်ပြောပြပေးခဲ့တာပါနောက်ပြီးအဆွေလူဝင်စားမယ်ဆိုတာကိုအဆွေကိုမုံတီးသူဝိစေယနတ်မင်းကတီတော့အဆွေကိုအနှောက်အယှက်မပြုနိုင်အောင်ဆောက်ရှောက်ပေးနေရတာပါဆွေအခုပပိုကြီးကဟင်းမွင့်တာကိုတရားထိုင်ရန်ကြွသွားခဲ့ပါပြီဒါနဲ့ကျွန်ုပ်မသိလို့မေးပြစီမေးပါအဆွေကျွန်ုပ်ကိုတရေတက်ကောင်ကတွေ့တော့ကျွန်ုပ်ရဲ့ကိုယ်ရောင်ကိုဝါကြောင့်သူတို့အယံပူတယ်တဲ့နောက်ပြီးတရေမတက်ကောင်ကလည်းကျွန်ုပ်ရဲ့အာနာဆက်ကြောင့်သူ့ယောက်ျားကိုအထက်ကနတ်စစ်တွေကဖမ်းပြီးနှိပ်စက်တယ်တဲ့အဲ့ဒါဘာကိုပြောတာလဲအဆွေရဲ့ကြင်ကြံခဲ့တဲ့အတွက်အဆွေရဲ့တမာတိအားကကောင်းလာပါတယ်ဒါကြောင့်အဆွေရဲ့ကိုယ်ခန္ဓာထံကိုအတ္တိပတ်အလုံးကိန်းဝတ်စီခဲ့ပါတယ်ဆွေအတ္တိပတ်အလုံးကိန်းဝတ်စီခဲ့တဲ့အတွက်အဆွေမှာနတ်မင်းဘွားကပိုင်ဆိုင်ခဲ့ရတဲ့တကူတွေရှိနေပါတယ်။ဒါကြောင့်နတ်မင်းတစ်ပါးမှရှိတဲ့ကိုယောင်ကိုဝါတွေတောက်ပါနေတာပါ။အဆွေရဲ့အနာကိုဘယ်နှနာဘွားမှမလာနိုင်ပါဘူး။အဆွေပြောတဲ့အနာဆတ်ဆိုတာလဲအဆွေအမိတ်ပေးယုံဖြစ်အဆွေထားငယ်တဲ့နတ်တွေကလှူဆောင်ပေးလို့ရပါတယ်။အဆွေလဲခုနှစ်သားသမီးတွေကိုကယ်တင်ဖို့အရက်လေးမျက်နှာကိုသွားရပါမယ်။ဟဲ့တာထားတော့လေနေမြင့်နေပြီ။အမေခေါ်မှပဲကျွန်တော်နိုးလာတယ်။ကျွန်တော်လဲမျက်နှာတက်ထမင်းချန်စားပြီးအဖေနဲ့အမေရှိရာအိမ်ချစ်ကိုထွက်လာခဲ့တယ်။အဖေနဲ့အမေကိုသားပြောစရာရှိတယ်။ပြောလေငါသားရဲ့ကျွန်တော်လဲညကအိမ်မက်မတ်တာကိုပြန်ပြောပြလိုက်တယ်။အင်းဒါဆိုရင်ငါသားကနတ်မင်းဝင်စားတာပေါ့။ဒါကြောင့်သားကငငယ်လေးတွေကထူးခြားတောင်ကို။ဖျားသားကငငယ်တို့ကထူးခြားတယ်။ဘာတွေထူးခြားလို့လဲဖေရဲ့။ကျွန်တော်ကအဖေတက်ကိုကဲတင်ပုံနှောင်းရင်ကြီးနဲ့တွေ့ခဲ့ပုံများကိုအဖေကအကြောင်းစုံပြန်ပြောပြနေတယ်။ကျွန်တော်ပင်အံ့ဩမှင်တက်ခဲ့ရတယ်။အေးဒါဆိုငါတာကခုနှစ်သားသမီးတွေကိုကဲတင်ဖို့ခီးထွက်ရမှာပေါ့။ဟုတ်တယ်အဖေတားကိုလည်းသကြားမင်းကခုနှစ်သားသမီးတွေကိုကဲတင်ဖို့အရက်လေးမျက်နှာကိုသွားပါတဲ့။အဲ့ဒါကြောင့်တားခီးထွက်ရမယ်။တားခီးသွားရမှာအဖေနဲ့အမေကိုစိတ်မချဘူး။နောက်ပြီးအဖေကအသက်ကြီးပြီဆိုတော့ຢာတယ်လည်းမစင်စစ်ချင်တော့ဘူးလေ။ဘာမှမပုံနဲ့ငါသားအဖေရဲ့လူတွေကလည်းဆေးချရတဲ့အတွက်အဖေကိုယ်တိုင်ရတဲ့စင်စရာမလိုပါဘူးကွငါသားသာဆေးဖြောဖြောနဲ့ခီးထွက်ဒါနဲ့ငါသားကဘရော့ခီးထွက်မှလည်းကျွန်တော်မနှက်ပြက်မဲ့ခီးစားထွက်မယ်ဒါကြောင့်ကျွန်တော်ပြင်စင်စရာတွေစစ်တာပြင်စင်လိုက်အောင်မယ်ဖေနဲ့မီကျွန်တော်လည်းငငယ်တဲကပေါင်းလာတဲ့သူငယ်ချင်းတွေကိုလိုက်လံနှုတ်ဆက်ပြီးအိမ်ကိုပြန်လာပြီးတော့မနှက်ခီးသွားရမှာမို့လို့ဖះရှိခိုးတရားထိုင်ပြီးတော့ဆော့ဆော့ပင်အရာဝင်ခဲ့တယ်ဖေနဲ့မီကိုတာကတော့ပါတယ်တာတုတာတုတာတုပါငါတာလေးဖုံးကြီးပါစေတက်ရှိပါစေသွားလေရလာလေရခလုံးမထီစူးမြီးပါစေနဲ့အဖေနဲ့အမေရဲ့စွတ်တောင်စကားတွေကြောင့်ကျွန်တော်မျက်ရည်တွေစီးကျလာတယ်အဖေနဲ့အမေကိုပွေဖက်ပြီးတာသွားတော့မယ်ဖေနဲ့အမေတာ
ားလေးသုံးဖို့ဆိုပြီးအမေက30တန်တအုပ်ကိုပေးတာကြောင့်မိဘမေတ္တာပါလားဆိုပြီးလိုအပ်လေးတွေထည့်ပြီးအဖေနဲ့အမေကိုနှုတ်ဆက်ပြီးရွာလေးကိုတစ်ချက်ကြည့်ကခုနှစ်သားသမီးတွေကိုကယ်တင်ဖို့ခြေဦးတရကိုထွက်လာခဲ့တယ်ကျွန်တော်လည်းလိုအပ်လေးကိုလွယ်ပြီးခြေဦးတက်ရထွက်လာခဲ့ရင်ကျွန်တော်စိတ်ထဲမှာဇလွန်ပြီတော်ပြန်ဖျားကိုစိတ်ထဲကနေဖူးရှင်းလာတာနဲ့ရထားတန်ကားတန်ဖြစ်ထွက်လာခဲ့တယ်။ကျွန်တော်လည်းဖျားကြီးကိုအ아야ပါရဖူးမယ်ဆိုပြီးဖျားအတွင်းကိုဝင်လာတဲ့အချိန်ကျွန်တော်ချင်းမှာနှစ်သားနှစ်ပါးပေါ်လာတယ်။အသင်တို့ကဘသူတွေလဲ။ကျွန်ုပ်တို့ကဒီဖျားကြီးကိုဆောက်ရှောက်နေရတဲ့နှစ်သားတွေပါ။ဟုတ်ပါပြီ။ဘာဖြစ်လို့ကျွန်ုပ်ချင်းမှာပေါ်လာရတာလဲ။ကျွန်တော်တို့ထပ်မြင့်မြတ်ပြီးပို့ပြီးတကုတ်အိတ်တိပတ်ကြီးတဲ့နတ်မင်းတပါးရဲ့ကိုယံကိုဝါတွေထွန်းလင်းတောက်ပနေတော့ကြောင့်ဘလို့ပုတ်ကိုလဲဆိုပြီးမြင့်မြတ်ရအောင်ပေါ်လာရခြင်းဖြစ်ပါတယ်။ကျွန်ုပ်ကအရင်ဘဝကသူဝနာလို့ခေါ်တဲ့နတ်မင်းတပါးပါစုတည်ပြီးလူပြင့်တွင်ဝင်စားတော့ကြောင့်ခုနှစ်သားသမီးတွေကိုကယ်တင်ဖို့ခီးထွက်လာရခြင်းဖြစ်ပါတယ်။ကျွန်ုပ်ရဲ့ကိုယံကိုဝါတောက်ပနေရခြင်းကအရင်ဘဝကတကုတ်အိတ်တိပတ်တွေကယခုဘဝခန္ဓာမှာကံရောက်နေတော့ကြောင့်ကိုယံကိုဝါတောက်ပနေရခြင်းဖြစ်ပါတယ်။အတင်နဲ့မင်းတို့မိတာကျွန်ုပ်ဖြည့်ပြီးပြီမို့ဖျားခုရအောင်ခွင့်ပြုပါအောင်ကောင်းလာပါပြီဆိုပြီးကျွန်ုပ်ခြေကပြက်ကွက်သွားမှကျွန်တော်လဲဖျားကြီးအတွင်းကိုဝင်လာခဲ့လိုက်တယ်ဖျားကြီးကိုအယပါယဖူပြီးကျွန်တော်အမြဲလုံနေကြဖြစ်တဲ့တရားကိုစားထိုင်လိုက်တယ်အချိန်ကြာလာတော့မှတရားထိုင်ခြင်းကိုဖြုတ်ပြီးဘိုက်ထဲကစာတာနဲ့အမှုတဲ့တွေစီကိုထွက်လာပြီးအမေပေးလိုက်တဲ့ပတ်စံနဲ့ဘိုက်ဝါအောင်စားတော့လိုက်တယ်လမ်းမှာစားဖို့လဲကောက်ညင်ချစ်တော်နှစ်ချောင်းလောက်အပေါ်ဝဲခဲ့ပြီးဖျားကြီးအတွင်းကိုလှဲ့ပတ်ကြည့်ရှုရန်ထွက်လာခဲ့တယ်။တနည်းအားရဖို့ရှိမှယဟန်တပါတရားထိုင်နေပါလား။နေလေတောင်ရောက်နေပြီဆိုတော့စုံမုံပေဖို့အခက်ခဲရှိနေမှာပဲ။ငါမှရှိတဲ့ကောက်ညင်ချစ်တော့ကိုလှူမှငါလဲကုသိုလ်ရတာပေါ့။ကျွန်တော်လဲပါလာတဲ့ကောက်ညင်ချစ်တော့ကိုခွာပြီးတရားဖြုတ်မှပဲ။အရှင်ဖျားနေ့စုံဖုံပေလို့ရပါပြီဖျား။တာတုအော်ဒကာလေးကရှေးဘွားကနမင်းဝင်စားတာကိုအရှင်ဖေကဘလို့သိတာပါလဲဖေတကလေးရဲ့ခန္ဓာကိုယ်မှာကိုယောင်ကိုဝါတွေထပ်ပေါ့နေတော့ကြောင့်အယုံခံကြည့်လိုက်တာပဲတကလေးဟုတ်ပါတယ်ဖေတပည့်တော်ကနတ်မင်းဝင်စားတာပါခုနှစ်သားသမီးတွေကိုကယ်တင်ဖို့ခီးထွက်လာတာပါဖေတာတုတာတုတာတုတကလေးမှာရှိတဲ့တကုတ်အိတ်တိပတ်တွေကိုကောင်းတဲ့နေရာမှာအသုံးပြုပါတကလေးအရှင်ဖေတပည့်တော်မှာရှိတဲ့တကုတ်အိတ်တိပတ်တွေကိုဘလို့အသုံးပြုရမှမသိလို့ဆုံးမသွန်သင်ပြတော်မူပါဖေတကလေးရဲ့တကုတ်အိတ်တိပတ်တွေကတကလေးထက်ဆင့်ငယ်တဲ့နတ်မင်းတွေသာမကအတွင်း38မင်းအပြင်38မင်းဆုံးကဝေအောက်လန်းစောကနီစောကနတ်မြေပုတ်ပလူနနာဘွားတွေကိုတကလေးရဲ့အနာဆက်ပြေအမိတ်ပေးလို့ရတယ်တကလေးဒါကြောင့်လူသားအကျိုးသာသနာအကျိုးကိုတည်ပိုးနိုင်ပါစေတကလေးပေးနေစုနဲ့ပြည့်ပါစေရှင်ဖေဟာကျွန်တော်လည်းဖျားကြီးကိုဖူပြီးဘယ်သွားရမှမသိတာနဲ့ခြေဦးတရကိုထွက်လာခဲ့တယ်ငါလဲဘယ်နေရာဘယ်မြို့တွေကိုရောက်လာပြီလဲမသိဘူးလမ်းမှာတွေ့တဲ့လူတူကိုမေးကြည့်မှပဲဖြိုးအောင်ကြီးဒီအရက်ကဘယ်နေရာလဲဗျငန်းကြီးကခီးသွွားထင်တယ်ဒီနေရာကအင်ကပူမြို့ပါငန်းကြီးကခီးသွွားဆိုတော့အနောက်ရက်တအုပ်ကိုတော့မသွားမိစေနဲ့ဟိဘလို့ကြောက်လဲဗျဒီလိုကွာငန်းကြီးကအဲ့ဒီတော့ကตายရသလောက်နေမြေကကြမ်းတယ်အဲ့ဒီတော်တဲ့ဝင်မဲ့ဆိုရင်အဲ့ဒီတော်မှနေတဲ့ဘလူးနှကောင်ကိုပူဇော်ပတ်တပြီးမှဝင်ရတယ်တခုခုအမှားယုံလုံးမိတယ်ဆိုရင်ပြန်လမ်းမရှိတော့ဘူးကွာအဲ့ဒါကြောင့်အကိုတို့မျိုးကားလူတွေကအဲ့ဒီတော်ဆိုရင်ဝေးဝေးကားချောင်ကြတယ်ငန်းကြီးတဲဖို့ခက်ခဲဖြစ်နေရင်အကိုအိမ်လိုက်တယ်ကွာအကိုကတယောက်တည်းသမားလေးရပါတယ်ကိုရကျွန်တော်လဲနီးစက်ရဖုန်ကြီးเจ้าမှာပဲတဲလိုက်တော့မယ်ဟေးငန်းကြီးပြီးတော့မှအင်ကပူသားတွေအဲ့ဝဲမကြည့်ဘူးဆိုပြီးမပြောနဲ့နော်ဟာဟုတ်ပါပြီကိုရကျွန်တော်ကအားနာလို့ပါအဲ့ဒါကြောင့်မတဲတာပါဗျဒါဆိုရင်ကျွန်တော်ကိုခွင့်ပြုပါအောင်ကျွန်တော်လဲကျွန်တော်ရဲ့တကူတွေကိုစမ်းသပ်ရအောင်တော်ထဲကိုဝင်လာခဲ့တယ်ငါနဲ့မြည်တဲ့ကိုခွင့်မတောင်းပဲဝင်ရောက်လာတာဘသူလဲဟေ့မြင်လိုက်ရတဲ့မြင်ကွင်းကြောင့်စိတ်သိမ်းနေထသွားတယ်အရက်ကထမ်းမိတ်နှပင်လောက်ရှိပြီးမျက်လုံးတွေကစပါးထဲတဲ့တင်းပုတ်တွေလောက်အကြီးကြီးအစွဲတွေကလည်းနှစ်နှံလောက်ရှိတဲ့ဘလူးနှစ်ကောင်လက်ထဲမှာလဲတင်းပုတ်ကိုစီနဲ့ကျုပ်ဝင်လာတော့ရောဘာဖြစ်လို့လဲတဲငါတို့ဘလူးနှစ်ကောင်ပိုင်နဲ့တောအုပ်ထဲဝင်လာပြီးငါတို့ကိုပမာမခန့်ပြုတ်တဲ့အတင်လူသားတေရောဆိုပြီးကျုပ်စီကိုတင်းပုတ်ကြီးနဲ့တကောင်ပြေးဝင်လာတယ်ကျုပ်အနာလဲရောက်ရောပူတယ်ပူတယ်ဆိုပြီးပြန်ဆုတ်သွားတယ်နှစ်ကောင်လုံးဒေါသတတော်ထွက်သွားပုံရတယ်ဗျဒီတခါတော့နှစ်ယောက်လုံးပြေးဝင်လာတယ်ကျုပ်လဲဘာလို့လို့ရမှမသိတာနဲ့ကြောင်ပြီးကြည့်နေတော့
จ้านายเอาดอกไม้เฉยนักกองลงวัดเปลี่ยนสาเหล่าลุ่นถอดตัวเลยเจ้าเบน่ากูจีไลดอกแต่จะไม่แต่เต้นโนเซเนตูนานนั่นเองกูจำอยู่เยอะเลยงาเล่าลายยันเต้นโนบลูนักกองพิจารณาตัวเราไม่จะนอนยูโรกูขึ้นรถมูบาแต่จะไม่ดิลูตาหานั่นมันติลูไม่แม่มีดาบาแต่ยังต้องอาพีขึ้นรถมูบีบาเต้นโนยังจูเดลูมากูยังกูว่าทุนในดาวกูมีบุลายี่แม่จะนำยูโรเซงก้าไปย่อไซเนสินเราพี่นี่ได้สุดาของมติโลบาตจามีเตโนโลเคเดโลยาเจ้าดีลูตากุญิโลอันนี่ได้เช่นเตโนตัวยากุญิเบียเมเช่นตจามีเยอเมย์ได้ดีลูตากุญิโลอัลลาได้เช่นจะนำโรบลูญีนากุญิเบียบามีเก๋ถ้าสกาวมีเตโนตัวรอบลูนักเอาเลยเช่นเช่นพี่ก็ได้เลยค่ะตจามีก้าအဆွေဒီလိုမျိုးကြောင့်တွေ့လာရင်အဆွေရဲ့အနာဆက်ကိုတုံးမှာဘလို့တုံးရမှာလဲတကြမင်းအဆွေကသွားဆိုသွားလာဆိုလာရက်ဆိုရက်အနာဆက်ကိုပေးလို့ရပါတယ်အခုလိုပြောပြပေးတာကျေးဇူးတင်ပါတယ်တကြမင်းတကြမင်းလဲကျွန်တော်ချိန်မှာပျောက်ကွယ်သွားတယ်ကျွန်တော်လဲဒီညအဖို့စိတ်အေးသွားပြီးနီးစက်ရတပ်ပင်အောင်မှာသွားမေးပြီးမနက်ဘဲကိုသွားရမလဲဆိုတာကိုစဉ်းစားရင်းနဲ့တွေးနေချင်းနေမိတယ်တိုက်ခလာတဲ့လင်းညင်းလေးတွေနဲ့အတူကျင်းငတ်တွေရဲ့တွန်ကျူးမြင့်တန်တွေကြောင့်ကျွန်တော်လဲအဲ့ရမှာနိုးလာခဲ့တယ်။လှလိုက်တဲ့ချုပ်ကင်းလေးပြပတ်မင်းတွေကလည်းနေလားငါလားပွင့်နေကြတာတတော်လုံးမှုကြိုက်နေတာပဲ။လူတွေသာဒီတော့တဲ့ရောက်ရင်တတော်လေးပျော်ကြမှာ။ဒီလောက်တရတဲ့နေရာကိုလူတွေမလာရဲဘူးဆိုတာတော့မဖြစ်သင့်ဘူးလေ။ငါဆောင်ရွက်ပေးမှာပဲ။ဒီတော့ရက်မှနေတဲ့ဘလူးနှစ်ကောင်ကျွန်တော်အချစ်ကိုအမြန်ဆုံးရောက်လာစီ။ဒီတခါတော့မနေ့ကတွေ့တဲ့ပုံစံမဟုတ်တော့ဘူးပြ။ကျောင်းနဲ့ရွက်တူပုံစံမျိုးနဲ့ကျုပ်ချစ်ကိုရောက်လာတာအရှင်ဘာများလို့ရှိပါသလဲသင်တို့နှစ်ယောက်ရဲ့နာမည်တွေပြောပြပါဦးကျွန်ုပ်ကလက်ဝဲလို့ခေါ်ပါတယ်ရှင်ကျွန်ုပ်ကလက်ရလို့ခေါ်ပါတယ်ကောင်းပြီလက်ဝဲနဲ့လက်ရသင်တို့ကိုကျွန်ုပ်ပြောစရာရှိတယ်ဒီလောက်လှပတဲ့တော်တွေကိုလူတွေလည်းလာလိုက်ရှင်မှာပေါ့အခုတော့သင်တို့ညီနာကိုကြောင်းရွံ့ရင်မိသူမှမလာဝန်းကြဘူးဒါကြောင့်ဒီတော်တွေကိုလာတဲ့ဘယ်လူသားမဆိုသင်တို့ညီနာအန္တရာယ်မပြုရဘူးအရှင်ရဆန္နာတိုင်ကျွန်တော်မျိုးတို့လိုက်နာပါမယ်ဒါပေမဲ့အရှင်ကျွန်တော်မျိုးတို့ကိုတိုက်ခိုက်တဲ့လူသားတွေဝင်ရောက်လာရင်ရောအတင်တို့ကိုတိုက်ခိုက်မဲ့လူသားဆိုရင်တော့အတင်တို့သဘောတိုင်ဆောင်ရွက်နိုင်ပါတယ်အရှင်ကနတ်ပြည်ကတူဝနာနတ်မယ်ဝင်စားတဲ့လူလည်းဖြစ်တယ်တကူအတိပတ်လည်းကျွန်တော်မျိုးတို့ထက်အဆမတန်ကြီးထွားလို့နဲ့တော့အရှင်ကိုအကူအညီတစ်ခုလောက်တောင်းပြစီဗာမြန်းလေကျွန်ုပ်တတ်နိုင်နေဆိုရင်ကူညီဆောင်ရွက်ပေးပါမယ်ဒီလိုပါရှင်သုဒ္ဓမဟာယာဇနတ်ပြည်ကနေရောက်လာတဲ့နတ်ဘလူးတကောင်ရှိပါတယ်ဒီနတ်ဘလူးကကျွန်တော်မျိုးတို့ညီနောင်ကိုအမိတ်ပေးခိုင်းစေတတ်ပါတယ်ကျွန်တော်မျိုးတို့ထက်တကူကြီးမသောကြောင့်နတ်ဘလူးအမိတ်ကိုမလွတ်ဆန်နိုင်ပဲလုပ်ပေးရပါတယ်ကျွန်တော်မျိုးတို့လွတ်နိုင်တာထက်ပိုပြီးခိုင်းစေတတ်ရင်သူ့အမိတ်ကိုမလိုက်နာဘူးဆိုပြီးကျွန်တော်မျိုးတို့ညီနောင်ကိုတင်းပုံနဲ့ထုတ်ရိုက်ပါတယ်ဒါကြောင့်ကျွန်တော်မျိုးတို့အရေးကိုကူညီဆောင်ရွက်ပေးပါရှင်ဒါကတသက်မဲ့အနိုင်ကျင့်တာပဲကိုကတကိုးကြည့်တယ်ဆိုပြီးကိုထနိုင်ပါတဲ့သူကိုအနိုင်ကျင့်တာတော့ကြောက်လက်မခံဘူးဒီအရေးကိုကျွန်ုပ်ဆောင်ရွက်ပေးမယ်သင်တို့ပူပင်ကြောင်းကြမနေနဲ့တော့အဲ့ဒီနတ်ဘလူးပမာရှိလဲသူရှိတဲ့နေရာကိုကျွန်ုပ်ကိုလမ်းညွှန်ပါအရှင်သွားစရာမလိုပါဘူးအရှင်ရဲ့အနာဆက်နဲ့ခေါ်ယုံဖြေရပါတယ်လက်ဝဲလက်ရဘလူးညီနောင်ကိုအနိုင်ကျင့်နှိမ့်ဆက်တဲ့နတ်ဘလူးကကျွန်ုပ်ချေကိုအမြန်ဆုံးရောက်လာစီဘုံဆိုကျုပ်ရှေ့မှာမိတော့ကြီးပေါ်လာတယ်ကျုပ်တေချာကြည့်လိုက်တော့လူသားတယောက်အင်းလေးသူကနတ်ဘလူးဆိုတော့လူရောင်ဖန်ဆင်းလို့ရမှာပေါ့ဟောဒီဘလူးညင်အောင်ကိုအမိတ်ပေးခိုင်းစေပြီးနှိမ့်ဆက်တာတင်မလားဟုတ်တယ်တင်နေပါဆိုင်လို့တင်ကကျွန်ုပ်ကိုခေါ်ပြီးမေးရတာလေဘလူးညင်အောင်ကကျွန်ုပ်ကိုအကူအညီတောင်းခံတော့ကြောင့်ကျွန်ုပ်ကူညီရခြင်းဖြစ်တယ်တဲငါလုံးလိုက်ရဘလူးဘွားကနေဝစီရောက်သွားတော့မယ်ဘလူးညင်အောင်ကတော့ကြောက်လွန်လို့ကျွန်ုပ်ကိုအားကိုးတဲ့ကြည့်တွေနဲ့ကြည့်နေချာတယ်နဘလူအတင်ကဘာကြောင့်ကိုထတကိုအဲ့ဒီပတ်နေတဲ့သူတွေကိုခိုင်းစေပြီးနှိမ့်ဆက်ရတာလဲအတင်လိုလူသားတယောက်ကကျွန်ုပ်ကိုလေးစားမမှဖြစ်ပျော်ဝင်နေဆိုတော့အတင်လူသားရဲ့တတိကလည်းပေါ့သေးမဟုတ်ဘူးအတင်လူသားမှာနှမင်တပါရဲ့ကိုရောင်ကိုဝါထွက်နေပါလားအတင်ကလူသားလားနှမင်လားကျွန်ုပ်ဘာသာလူပဲဖြစ်ဖြစ်နှစ်ပဲဖြစ်ဖြစ်အတင်နဲ့ဘလူနဲ့မသက်ဆိုင်ပါအတင်နဲ့ဆိုင်တာကိုကျွန်ုပ်ပြောမယ်တင်ရဲ့နေရဌာနဖြစ်တဲ့သတုမဟာယာဇဘုံကိုအတင်ပြန်ပါနောက်နောက်လူပြည့်ကိုတင်ထမလာပါနဲ့အတင်လူသားကျွန်ုပ်ကိုတိုက်ခိုက်လို့နိုင်မှာပဲကျွန်ုပ်ကိုအမိတ်ပေးလို့ရနိုင်မယ်ကောင်းပြီလေအတင်နဲ့ဘလူးနဲ့ကျွန်ုပ်လောင်းကျေးစားချင်းလုပ်ပြီးတိုက်ခိုက်ကြမယ်ကျွန်ုပ်နိုင်ရင်အတင်ပုံကိုအတင်ပြန်ရမယ်ကျွန်ုပ်ချုံရင်အတင်နဲ့ဘလူးထမ်းမှာကျွန်ုပ်တည်တဲ့အထိအလုပ်ကျွေးပြုမယ်
ကောင်းပြီအသင်လူသားပြောတဲ့တိုင်ကျွန်ုပ်လက်ခံနေအသင်နဲ့ဘလူးဘကအရင်စတိုက်ပါနဲ့ဘလူးကလာလေရော့ဟဲဆိုပြီးဖနောင်းနဲ့ပေါက်လိုက်တာတရဲတဲ့ဘက်တွေကျုပ်ရှိရကိုပြေးလာကြတာအများကြီးပဲဒီကောင်တွေကျုပ်သားကိုထိဖို့နေနေတတကျုပ်နာတော်မကနိုင်ကြဘူးပူတယ်ဆိုပြီးပြန်ဆုတ်သွားတယ်နဲ့ဘလူးတော်တော်ဒေါသထွက်သွားပုံရတယ်ပါဇက်ကလည်းတစ်ခုခုယူပြီးဖနောင်းနဲ့ပေါက်လိုက်တာတန်လျက်ကင်ထားတဲ့ဘလူးနှစ်ကောင်ပေါ်လာတယ်ကောင်မနဲ့ရက်ခသင်တို့ရှေ့မှာရက်နေတဲ့လူသားကိုတတ်စီကောင်မနဲ့ရက်ခဆိုတဲ့မျိုးကအလွန်ရက်ဆက်ပြီးတကူအတော်တင်းရှိတဲ့နဲ့ဘလူးတွေပဲသူတို့ကငါဘလို့တိုက်ရမလဲဟုတ်ပြီကျွန်တော်လဲကြားမင်းပြောတဲ့ကိုထက်ငယ်တဲ့နဲ့မင်းတွေကိုခိုင်းစစ်လို့ရတယ်ဆိုတာကိုသွားသတိရတယ်အထက်ဘုံမှာရှိတဲ့နတ်စစ်တီများကျွန်ုပ်မိကိုကြားသိစီဟောဒီနဲ့ဘလူးများနဲ့ရှင်ပြန်တိုက်ခိုက်ရန်အတွက်ကျွန်ုပ်ချစ်ကိုနတ်စစ်တီနှစ်ဦးမြင်ဆုံးရောက်ရှိစီကျွန်တော်လည်းအမိတ်ပြန်ပြီးနတ်စစ်တင်နှစ်ဦးကျွန်တော်ချင်းမှာပေါ်လာတယ်။အရှင်နဲ့မင်းဗာမြအလိုရှိလို့ခေါ်ပါတလေ။ကျွန်တော်ချင်းမှာရှိတဲ့ရခားနဲ့ကုံမန်းဆိုတဲ့ဘလူးကိုအတင်တို့တွားရောက်တိုက်ခိုက်စီ။ကောင်းပါပြီရှင်နဲ့မင်းဘလူးနှစ်ကောင်နဲ့နှစ်သားနှစ်ပါးလည်းဗာပြောကောင်းမလဲတိုက်ကြတာပေါ့။ဘလူးတွေကတင်ပုံနဲ့ထုတ်လိုက်နှစ်သားတွေကရှောင်ပြီးတိုက်ခိုက်လိုက်နဲ့သူမသားကိုမသားပဲ။နောက်ပိုင်းကျတော့နှစ်သားတွေကအေးတလာတယ်။နှစ်သားတွေရဲ့ဓာတ်ချက်အောက်မှာဘလူးနှစ်ကောင်လည်းလွန်လဲခံနေရတယ်။သူတို့မနိုင်မှလည်းတည်ရောတခါတည်းပြောက်သွားတယ်။ကဲကဲအတင်နဲ့သားတို့တင်တို့လည်းတာဝန်ကြီးပါပြီ။ဒါကြောင့်ပြန်လို့ရပါပြီ။အရှင်နဲ့မင်းအကူညီလို့ရင်ပြောပါကျွန်တော်မျိုးတို့အစွမ်းကုန်ကူညီပါမယ်။ဘလို့လဲနဲ့ဘလူရဲ့တင်ရဲ့ဘလူနှစ်ကောင်ကကျွန်တော်ရဲ့စစ်တီတွေကိုမနိုင်မှလားရှုံးပေးပြီလား။ကျွန်တော်ရဲ့ရစိုးဝင်မှာရှုံးပေးတယ်ဆိုတော့ထုံးစံမရှိဘူး။ကဲဒီတခါတော့ကျွန်ုပ်ကိုကိုယ့်ရဲ့ရနတ်မင်းကြီးကိုယ်တိုင်ရှင်းပြထားတဲ့တန်လဲအကြောင်းသင်သိစေရမယ်ဆိုပြီးဖနောင်းနဲ့ပေါပြီးပါဇက်ကတခုခုရွတ်လိုက်တာနဲ့နတ်ဘလူးလက်ထဲကိုတန်လဲကပေါ်လာပြီးကျုပ်စီကိုလှမ်းပစ်လိုက်တာကျွန်ုပ်ငယ်စဉ်တိတဆအရွယ်မှာစ၍ယနေ့အချိန်ထိသူများပြစ်စီမခိုးပါအရက်သေးစားတောက်စားမှုရခြင်းလည်းမရှိပါလင်ရှိမိမများကိုလည်းခိုးယူပေါင်းသင်ခြင်းမရှိပါသူများသားမျိုးသမီးမျိုးများကိုလည်းစော်ကားခြင်းမရှိပါ၍အိမ်မှန်သောတစ္ဆာစကားများကြောင့်ကျွန်ုပ်စီလာနေသောတန်လျက်သည်တံပြန်ပါစေသာကျွန်တော်လည်းတစ္ဆာဆိုပြီးတာနဲ့ကြုံတဲ့လက်ကံအလိုရောက်မှတန်လျက်ကရက်ပြီးတော့နောက်ကြောင်ကိုပြန်သွားတယ်နတ်ဘလူးလည်းသူလှုပ်လိုက်တဲ့တန်လျက်ကသူ့စီပြလာသဖြင့်ချောင်းချင်းတော်မရလိုက်ပဲနောက်ကိုနှစ်တောင်လောက်လွင့်ထွက်သွားတယ်အရှုံးပေးပြီလားနတ်ဘလူးကျွန်တော်မျိုးအချုံပေးပါပြီလို့ပြောပြီးကျုပ်စီကိုရုတ်တရက်မီးတမ်းတစ်ခုပြစ်လွန်လိုက်ပြီးပျောက်သွားတယ်။ကျုပ်လည်းနတ်ဘလူးပြစ်လိုက်တဲ့မီးတမ်းကိုချောင်ပြီးနတ်ဘလူးထွက်ပြေးသွားတာကြောင့်တိတက်ဖြစ်ထတော်ဒေါသထွက်သွားတယ်။နတ်ဘလူးကောင်အကူးချက်ချင်းကျုပ်ချေကိုအမြန်ဆုံးရောက်လာစေ။နတ်ဘလူးကောင်ပေါ်လာပြီးတော့ဘာလို့ကျုပ်ကိုထောက်ခေါ်တာလဲ။အသင်နတ်ဘလူးကျွန်ုပ်ကအသင်ကိုတင်းရထန်နေကိုပြန်ဖို့ပြောတာကိုသင်ကမလိုက်နာပဲထွက်ပြေးသွားတယ်။ဒါကြောင့်တင်းနဲ့ထိုက်တန်တဲ့ပြစ်ဒဏ်ကိုသင်ခံစားရမယ်။နတ်ဘလူးတို့ရဲ့အချုပ်ကျွန်ုပ်ချစ်ကိုအမြင့်ဆုံးရောက်လာပါ။တကူလုံးအယောင်တလက်လက်တောက်နေတဲ့နတ်မင်းတပါးကျုပ်ချစ်ကိုရောက်လာတယ်။အဲ့ဒီနတ်မင်းလည်းပေါ်လာရောနတ်ဘလူးနဲ့လက်ဝဲလက်ရညီနောင်လည်းဒုထောက်ခစားနေတယ်။ဘလူးအေးမြန်ကြောင့်ကျွန်ုပ်ကိုခေါ်တော့ရှိရတာလေသူနာနတ်မင်း။နတ်မင်းကဘလူးပုပ်ကိုမျိုးများပါလေ။ကျွန်ုပ်ကနတ်ဘလူးအပေါင်းကိုအစိုးရတဲ့ကိုဝေတာနတ်မင်းပါ။ကိုရတာနမင်းအသင်ရဲ့လက်အောက်ကနတ်ဘလူးတကောင်ကလူပြည်လာပြီးသူထတ်တကောအတိပတ်နေတဲ့ဘလူးညင်အောင်ကိုအနိုင်ကျင့်ပါတယ်။ဒါကြောင့်ကိုရတာနမင်းကိုယ်တိုင်ဆုံးမတော်မူပါ။တဲငမိုက်သားကျွန်ုပ်မရှိတော့သင်ကလူပြည်လူရလာပြီးဘိုလ်လုံးနေတယ်။ဒါကြောင့်သင်မှရှိတဲ့တကောအတိပတ်တွေကိုကျွန်ုပ်ပြန်ရုပ်သိမ်းတယ်။တာမန်ဘလူးဘွားနဲ့လူပြည်မှာနှစ်ပေါင်း100နေပြီးမှဇဒုမဟာရာဇဘုံကိုသင်ပြန်လာရမယ်။ကျွန်ုပ်ကိုပြန်ခွင့်ပြုပါအောင်သူဝနာနဲ့မင်းအတင်းရဲ့ကောင်းမှုနဲ့လောရွတ်တွေကြောင့်ကျွန်ုပ်သာတို့ခေါ်ပါတယ်လို့ပြောပြီးပြောက်ွက်သွားတယ်။ကဲနတ်ဘလူးကောင်အခုတင့်မှာဘာတကောအဋ္ဌိပတ်မှမရှိတော့ဘူး။ဒါကြောင့်တင်းအနိုင်ကျင့်ခဲ့တဲ့ဘလူးညင်အောင်စီမှာကြုံခံမိနေပြီတော့လက်ဝဲနဲ့လက်ရဘလူးညင်အောင်တင်တို့ရဲ့ရေးကိုကျွန်ုပ်ဆောင်ရွက်ပေးပြီးခုနှစ်သားသမီးတွေကိုကဲတင်မှုကျွန်ုပ်ခီးဆက်ထွက်ရတော့မယ်။ကျေးဇူးတင်ပါတယ်ရှင်အခုလိုဆောင်ရွက်ပေးတဲ့အတွက်အရှင်ကြိုက်တဲ့အချိန်ကျွန်ုပ်တို့ဘလူးညင်အောင်ကိုခေါ်ဆိုပါရှင်အရှင်တော်အသက်သက်သေးတာဝန်ထမ်းဆောင်ဖို့တင်ပါကျုပ်လည်းဘလူးညင်အောင်ရေးကိုဖြည့်ရှင်းပေးပြီးခြေဦးတရကိုခီးထွက်လာခဲ့လိုက်တယ်ရွာတရွာရောက်တော့မှောင်လဲမှောင်နေပြီမို့တဲခုတ်ဖို့နေရာချရင်ရွာထဲကစရက်ပေါ်မှာတက်ပြီးတော့လောအိတ်လေးခေါင်းခုပြီးအိတ်မေကျန်တော့တင်ညာတွေကအတန်တွေကိုကြားတာနဲ့တေချာနားဆွနေမိလိုက်တယ်ကျုပ်တေချာကြားတာကလူသံတွေရောအကူအညီတောင်းတဲ့အတန်တွေရော
။ဗာမြန်ဖြစ်တာလဲဆိုပြီးတင်းညိုင်းထဲကိုအသာလေးထွက်လာခဲ့တယ်။လူသုံးယောက်ပြသူတို့ဘေးပတ်လဲတိုင်တွေကိုစိုက်ပြီးကျိုးတွေဝိုင်းထားပုံရရင်တော့ဒီလူတွေကအောက်လန့်ဆရာတွေဖြစ်မယ်။ကြောက်လဲအသာကြည့်နေလိုက်တယ်။ဟဲ့မဖဲဝါ၊နင်ဆောက်ချောက်နေရတဲ့မြောက်ဘတ်ရှင်မရဲ့တင်ဝင်တက်လုံကိုပေးစမ်း။အဲ့ဒီတက်လုံသာရရင်ငါဆရာကြောခံပြန်ဆန်ချဖြစ်ပြီ။ဟဲ့အောက်လန့်ဆရာ၊ငါကအလင်းမိုးခံရလိုက်တာ။ငါအသေးစားခံမယ်နင်တို့လို့ချင်တဲ့မြောက်ဘက်ရှိမရဲ့တလုံးမပေးဘူးဟဲ့နင်တတိရှိရင်ငါ့ကိုလှုပ်ပေးအပေါ်တွေမပြောစမ်းမှနဲ့မဖဲဝါရဲ့နင်အစွမ်းစားရှိရင်ငါရှောက်ထားတဲ့ငါးကြောက်ဝင်ထဲကနေနင်ရအောင်ထွက်လေအသားနာမခံရှင်ပါနဲ့အသာတကြီးတောင်းနေတာနော်ငါဒေါသထွက်မပေးမယ်ဆိုရင်ငါအဆုံးမဆုံးနဲ့ငါသေးတာတော့မပေးဘူးတတိရှိရင်ငါ့ကိုလှုပ်ပေးဒီလောက်တောင်ဖြစ်တာငါကိုယ်တိုင်စီရင်ထားတဲ့ကျင်လုံးအဆုံးကိုမြည်ကြည့်ပေတော့ယော့အမလေနာလာရှိရဲ့ငါကိုတော့တပွဲစားဥစ္စာမဲ့အစည်းအဝေးတက်နေရလို့ပေါ့။နုံမဆိုရင်နင်တို့သိတာကြပြီ။ကဲမဖဲဝါ၊နင်ပေးမှလားမပေးဘူးလား။မပေးဘူး။ငါတို့ကိုပေးအပ်ထားတဲ့တာဝန်ကိုအသက်နဲ့လဲပြီးဆောက်ရှောက်သွားမယ်။နင်တို့ဘတော်မှမရစေရဘူး။ဒီလောက်တောင်ကောင်းမှချင်အောင်ကွာ။အမလီနားလားရှိရဲ့။ကြောက်လဲကြီးနေရင်ကနေမဖြစ်တော့ဘူး။တခုခုလုံးမှဆိုပြီး။ဟဲ့လူတွေခမရတို့ဘာလုပ်နေတာလဲ။မောင်တော်လေးရဲ့အမားတော်ကိုကယ်တင်ပေးပါအမောင်ရဲ့ကျေးဇူးကိုမမေ့ပါဘူးဖိုးထောင်တဲ့တာလာအဲ့ဒီကောင်ဝင်မလာစေနဲ့စီးပေါက်သွားမယ်တရှင်းစမ်းကွာအောက်လန်းဆရာရဲ့တပည့်နှစ်ယောက်ကလည်းဓားတွေနဲ့ကျုပ်ရှိရာကိုပြေးလာတယ်လက်ဝဲလက်ရဘလူးညီနောင်ကျုပ်ရှိကိုအမြန်ဆုံးရောက်လာစေအောက်လန်းကောင်ရဲ့တပည့်နှစ်ယောက်ကလည်းကျုပ်စီကိုဓားနဲ့ခုံမလို့အရွယ်ဟုံးဆိုပြီးအနောက်ကိုလင်းထွက်သွားပြီးတခါတည်းအသက်ပါပါသွားတယ်အော်မင်းကလည်းဆရာတယောက်ပဲကိုဘာလို့ငါကိစ္စကိုဝင်ချုပ်ရတာလဲငါမဖဲဝါစီကတက်လုံရရင်မင်းကိုစွန့်အားတဝက်ပေးမယ်မင်းကိုအန်တုရဲတဲ့သူမရှိတော့ဘူးကျုပ်အရာတွေကိုမလို့ရှင်ဘူးခမရအကူချက်ရှင်ကျုပ်ရှိကထွက်သွားပါမင်းလို့မလောက်လေမလောက်စားကောင်ကပညာလေးနည်းနည်းပါးပါးတက်ရုံနဲ့ငါဆရာကျော်ကောင်ကိုရှင်းပြနိုင်မယ်ထင်လားငါကတနာလို့ပြောနေတာကိုမင်းကသိရှင်တော့လေကိုတိုင်နဲ့ကိုကံပဲပေါ့ကွာလောက်ဝင်နေလက်ရဘလူးညိနာအတင်တို့ပဲဒီအောက်လန်ကောင်ကိုစုံမလိုက်အောက်လန်ကောင်နဲ့ဘလူးညိနာတိုက်ခိုက်နေတော့ကျုပ်လည်းအသာလှဲထွက်လာပြီးမဖဲဝါစီသွားပြီးတော့ကျိုးတွေဖြီးပေးလိုက်တယ်အောက်လန်ကောင်နဲ့ဘလူးညိနာတိုက်ပွဲကအောက်လန်ကောင်ဘက်ကအေးတလာတော့ကျုပ်လည်းမနေနိုင်တော့ပဲကဲမဖဲဝါဒီအောက်လန်ကောင်ကိုသင်ကိုယ်တိုင်ပဲစီရင်ပြီးတော့ဟဲ့အောက်လန်ကောင်ဒီတစ်ခါတော့ငါလှဲပေါ့ဟဲ့အော်နင်ကဟိုကောင်ကူညီနဲ့ငါကြောက်ကွန်းတဲ့ကနေလွတ်လာပြီကိုဒီစပူမှာကြောက်ခောင်းတဲ့ကွာဆိုပြီးအောင်လန်ကောင်လက်ထဲကစင်းပြရောင်ဆက်တွေလွတ်လာတယ်မဖဲဝါကလည်းသူ့လက်ထဲကနေဆက်တွေလွတ်ပြီးဆက်အချင်းချင်းတွေ့တော့ဘုံဆိုပြီးတော့အောင်လန်ကောင်ရဲ့ဆက်တွေပျောက်ပြီးမဖဲဝါရဲ့ဆက်တွေကအောင်လန်ကောင်ရဲ့ရှင်ဘက်ကိုပေါက်ထွက်သွားတယ်အောင်လန်ကောင်ပါးစပ်ထဲကနေသွေးတွေကျပြီးလူလောကကိုနှောက်ဆက်ထွက်ခွာသွားတယ်ငရဲမှခံမိအောင်ပေါ်အောင်လန်ကောင်ရဲ့အခုလိုကူညီပေးတာကျေးဇူးတင်ပါတယ်ငမောင်ရေငမောင်ကိုကျေးဇူးဆက်တဲ့အနေနဲ့အမားတော်ရဲ့နာရာယာမလက်စွပ်ကိုလက်ခံပေးပါရပါတယ်ဗျာအမြင်မတော်လို့ကူညီတာပဲအမားတော်ရဲ့လက်စွပ်ကိုတော့လက်မခံပြစေနဲ့မဟုတ်ဘူးငမောင်ငမောင်သာမကူညီရင်အမားတော်ဆော့ချော့ရတဲ့မြောက်ဘက်ရှိမရဲ့တက်လုံပါသွားနိုင်တယ်ဒါကြောင့်ကျေးဇူးဆက်တဲ့အနေနဲ့အမားတော်ရဲ့လက်စွပ်ကိုလက်ခံပေးပါဘယ်နနာဘဝတရေမစို့ဒီလက်စွပ်ကိုမြင်ရင်ကြောက်ကြပါတယ်ဒါကြောင့်တံမိုးထားပြီးဝတ်ပါဟုတ်ကဲ့ကျွန်တော်တေချာထင်းထင်းဆောက်ရှောက်ပါမယ်ငမောင်ကူညီလိုတဲ့အချိန်ဒီလက်စွပ်ကိုတန်တယ်ပြီးမတော်ကိုခေါ်လိုက်ပါအမတော်ငမောင်ရှိရာကိုအရောက်လာခဲ့ပါမယ်ဒါဆိုကျုပ်ကိုခွင့်ပြုပါဦးကျုပ်လည်းဇရက်ရှိရာကိုပြန်လာပြီးပင်မသမားကိုတိုးချပြီးတော့အိပ်ဆက်လိုက်တယ်ကျွန်တော်လည်းမဖဲဝါကိုကူညီပြီးခုနှစ်သားသမီးတွေကိုကယ်တင်ဖို့ရောက်တရရကိုခီးထွက်လာခဲ့တယ်ကျွန်တော်လဲတွားရင်လာရင်နဲ့အမေပေးလိုက်တဲ့ပတ်စံလေးကိုကြည့်မိတော့အဖေနဲ့အမေကိုတောင်တတိယပြီးဖျော်ပြန့်ချင်တဲ့စိတ်တွေဖြစ်လာတယ်။စိတ်ထဲမှာလဲဝမ်းနဲ့လာပြီးမြေးတောင်ဝဲမိတယ်။ငငယ်လေးတဲ့ကအဖေနဲ့အမေကိုတခါမှခွဲပူးတာမဟုတ်တော့အခုလို့ခီးထွက်လာတော့ပိုဆိုးတာပေါ့။ဒါပေမဲ့ငါလိုရက်တွေအတွက်အဖေနဲ့အမေတာတူးခေါ်มาပါလေ။ကျွန်တော်လဲတရွာဝင်တရွာထွက်တစ်မျိုးဝင်တစ်မျိုးထွက်နဲ့လာလိုက်တာအထက်အညာကိုရောက်လာခဲ့တယ်။အညာရောက်တော့စိတ်ထဲမှာအဖေရဲ့အကူတော်တဲ့ကျုပ်ရဲ့ဘာကြီးစီကိုသွားချင်လာတယ်။ဒါနဲ့ဘာကြီးတို့ရွာကိုသွားဖို့ဆုံးဖြတ်ပြီးထွက်လာခဲ့တယ်။ကျုပ်လည်းရွာထဲဝင်ကန်ပြီးကျုပ်ရှိမှအဖိုးတို့ပေါ်လာတယ်။အဖိုးကဘလို့ပုဂ္ဂိုလ်မျိုးပါလဲ။အ
အဖိုးကဒီရွာကိုဆောက်ချောက်တဲ့ရွာတော်ရှင်မှာဟုတ်ကဲ့ဘလို့ကြောင့်ကျွန်တော်ချင်းမှာပေါ်လာရတာလဲဒီလိုပါငါ့မြည်ရဲ့ငါ့မြည်ရဲ့ခန္ဓာကိုယ်ကကိုယောင်ကိုဝါတွေထွက်နေလို့ဘလို့ပုံကိုလဲဆိုပြီးမင်းရအောင်ငါ့မြည်ချီကိုပေါ်လာရခြင်းဖြစ်ပါတယ်ကျွန်တော်ကအရင်ဘဝကသူဝနာလို့ခေါ်တဲ့နတ်မင်းတစ်ပါးပါကိုယောင်ကိုဝါတောက်ပနေရရှင်ကအရင်နတ်မင်းဘဝကအတိပတ်တွေခြေခုခန္ဓာမှာခုနှစ်သားသမီးတွေကိုကဲတင်ဖို့ကဲအောင်နေရခြင်းဖြစ်ပါတယ်ဒါဆိုငါ့မြည်ကိုအကူအညီလေးတောင်းပြစီဟုတ်ကဲ့ပြောပါဖို့ဒီလိုကွဲ့ဒီရွာကိုကဝေတကောင်ရောက်နေတယ်အဲ့ဒီကဝေကအရင်ကဒီရွာသားပါရံညိုးတွေကြောင့်အခုတရွာလုံးကိုလက်စားရှိဖို့ပြန်လာတာကွက်နောက်ပြီးအဖိုးကိုလည်းဝေမချုပ်ဖို့ပြောပြီးနှိမ့်ဆက်သွားတယ်ကဝေရဲ့ပညာကတော်တော်ထက်နေလို့အဖိုးလည်းမနိုင်ဘူးဒါကြောင့်ငါ့မြေကိုကိုကြီးတောင်းရတာပါဒီကဝေကဘာလို့ရွာကိုလက်စားရှိရှင်ရတာလဲဖို့ဒီလိုကွက်ဒီရွာမှာအရင်တုန်းကတော်မဲလှဆိုတဲ့ကဝေတက်ကိုတက်တဲ့မိမတစ်ယောက်ရှိတယ်သူ့မှာထုံးမြတ်ဆိုတဲ့သားတစ်ယောက်လည်းရှိတယ်တော်မဲလှကသူ့ပညာတွေကိုသူ့တာကိုအကုန်သင်ပေးထားတော့ရွာထဲမှာဆိုးရှင်တိုင်းဆိုးနေတာပေါ့ကွယ်တော်မဲလှကလည်းသူကြည့်မရတဲ့သူသူမုန်းတဲ့သူတွေဆိုရင်သူ့ပညာနဲ့အသေးသက်ဖြစ်တာကွယ်ဒါကြောင့်ရွာသားတွေကလည်းမုံလေမုံကြောက်လေကြောက်ကြတာပေါ့ကွယ်ဒီနေ့သူ့တာထုံမြက်ကကမပိုင်လင်ယောက်ျားရှိတဲ့အမျိုးသမီးကိုသူ့ပညာနဲ့ကြံ့စီတာရွာသားတွေသိသွားတော့တရွာလုံးသူတို့သားမိကိုတက်ပြဖို့လုပ်ကြတာပေါ့ကန်ဆိုးရှင်တော့ဒေါ်မေလှကရွာသားတွေရဲ့လက်ချက်နဲ့ပွဲပြီးသွားပြီမေသူ့သားထွန်းမြက်ကတော့လွမြောက်သွားတယ်ကွယ်အခုရွာကိုပြန်လာပြီးတရွာလုံးကိုလက်စားချေဖို့လောက်တာပေါ့ကွယ်ဒါကြောင့်ဒီရွာကိုငတ်မြေကူညီပါဦးကွယ်ဟုတ်ကဲ့ဖိုးဘာမှစိတ်မပူနဲ့ဒီကဝေကောင်ကိုကျွန်တော်ရှင်းပေးပါမယ်အခုကဝေကောင်ပမာနေတာလဲဖိုးရွာပြင်တင်းကြိုက်မှာကွယ်တပတ်ခါလာပြင်းနေရောက်ရင်ကဝေကောင်အစီရင်စတော့မှာဒါဆိုရင်ကျွန်တော်ခုပဲကဝေကောင်ကိုရှင်းပေးပါမယ်ကျွန်တော်ရွာထဲမှွင်တော့ပဲကဝေကောင်ကိုရှင်ဖို့တင်းကြိုင်ကိုထွက်လာခဲ့တယ်ကဝေကောင်ကိုအသက်ကြီးကြီးထင်တာအခုတော့35ဝန်းကျင်မှလာကဝေကောင်ဘေးမှာလည်းရိုးကောင်းတွေဖျောင်းတိုင်းတွေနဲ့ဟဲ့လူခမရထုံးမြဆိုတဲ့ကဝေကောင်မှလာဟုတ်တယ်ငါပဲမင်းကငါကဝေဆိုတာကိုသိတော့မင်းလည်းပညာတယ်ပဲဖြစ်မယ်အမေကိုရောင်ကိုဝါတောင်ထွက်နေတော့မင်းပညာလည်းတော်တော်ထက်မဲ့ပုံပဲပြောဘာကိစ္စလဲခမရတိရကိုဒုက္ခပေးမဲ့ရန်ကနေကာကွယ်ရအောင်ကြောက်ခမရစီရကိုလာတာပဲ။ပညာလည်းမတက်တခေါနဲ့တော့ငါလောက်ကောင်ဆက်နှစ်ကျုပ်ကဝေကိုလာမဆန်းနဲ့တခါတည်းအဝေစီရောက်သွားမယ်။ခမရပါတာဆက်နှစ်ကျုပ်မကလို့ဆက်တောင်ကျုပ်ပဲဖြစ်ဖြစ်ကျုပ်ကယူမဆိုင်ဘူး။မင်းကတဲ့ချင်တော့လေငါကပုတ်ပေးရတာပေါ့ကွာ။ကဲမြားတွေနဲ့ချက်ကြီးဒီကောင်ကိုငရဲပြီပို့လိုက်စမ်းကွာ။ကဝေကောင်မွေးထားတဲ့တပတ်နှစ်ကောင်ကျုပ်ကိုတက်ဖို့ပြေးလာတယ်။ကျုပ်နာလေရောက်ရောပူတယ်ပူတယ်ဆိုပြီးနောက်ကိုပြန်ဆုတ်သွားတယ်။တဲအသုံးကျတဲ့ကောင်တွေမင်းတို့ပထွေးမိုးလို့မတော်ရတာလား။တော့ပြန်တက်စမ်း။တပတ်နှစ်ကောင်နဲ့ကျုပ်စီကိုပြန်လာတယ်။ရက်စံလို့ကြုံမိတ်ပေးလိုက်တော့တပတ်နှစ်ကောင်လာလို့မရတော့ဘူး။တင်တို့ခြေတလှမ်းတိုးပါကမင်းဟုံတောက်လောင်ပြီးမဟာဝိဇ္ဇငရဲ့ကိုချက်ချင်းရောက်စေဆိုပြီးအမိတ်ပြန်လိုက်တယ်။တပတ်နှစ်ကောင်လည်းမလာရဲတော့ဘဲနဲ့ထွက်ပြေးသွားတယ်။ငါမင်းမနာခံတဲ့ကောင်တွေပြီးကမှမင်းတို့နဲ့ငါနဲ့တွေ့မယ်။မင်းပညာလည်းမပေါ်ပါလားဒီတခါငါရဲ့တိုက်နွားဆန်းကိုမြည်ကြည့်ပြီးတော့ကဝေကောင်ကသူ့လူအိတ်ထဲကနေချွနွားရုပ်လေးကိုယူပြီးအောက်ချလိုက်တယ်။ပါဇက်ကလည်းတခုခုရွတ်လိုက်တယ်။ချွနွားကနေအကောင်ကြီးလာတာနွားတကောင်ရဲ့အရွယ်စားလောက်ရှိလာတယ်။တကူလုံးမဲနဲ့ပြီးဂျိုတွေကလည်းကကကြီးနဲ့ကဲဖေသားကြီးရဲ့ခြေကကောင်ကိုတပစ်စမ်းကွာ။ကဝေကောင်ရဲ့နွားကကျုပ်စီကိုဒုံဆိုင်ပြေးလာတာ။ကိုတော်ကြီးကိုတော်လေးရဲ့စီတော်ကြာကျွန်ုပ်ရှိကိုအမြင့်ဆုံးရောက်လာပါ။ကျုပ်ရှိမှကြားကြီးတကောင်ပေါ်လာတယ်။ကျုပ်ကအနွားကိုလက်ညှိုးထိုးပြလိုက်တယ်။ကြားကလည်းကျုပ်ပြောတဲ့စကားကိုနားလည်တဲ့သဘောနဲ့ခေါင်းညှိပြပြီးတိုက်နွားစီကိုဖြည့်သွားလိုက်တယ်။ကြားကခုံအုပ်တယ်။နွားကလည်းဂျုံနဲ့ခါချတယ်။ကြားထိသွားပုံရပြီးတော့ပြစ်လဲသွားတယ်။ပြန်ထပြီးဟောင်းလိုတစ်ချက်អော်ပြီးနွားစီကိုဖြည့်သွားတယ်။စီတော့ကြားနဲ့တိုက်နွားအပြန်အလှန်တိုက်ရင်စီတော့ကြားရဲ့လက်ချက်နဲ့တိုက်နွားနှိကုံချုပ်သွားတယ်။တင်ပြန်လို့ရပြီးစီတော့ကြားမင်းကဒီလောက်စွန့်နေတာဒီတခါငါဆက်တွေခဏရင်ရှိရင်ခံမော့ကွာကဝေကောင်ကသူ့လက်ထဲကနေဆင်းပြရောင်ဆက်တွေလှုပ်လာတယ်ကျုပ်ကလည်းလက်နဲ့ရိုက်ချလိုက်တယ်ကဝေကောင်ဒေါသထွက်သွားပုံရတယ်ဒီတခါပါးစပ်ရောမျက်လုံးကရောလက်ထဲကပါပေါင်းပြီးအနည်းရောအလုံးကြီးဖြစ်ပြောင်းပြီးကျုပ်စီကိုပြက်လိုက်တယ်ကျုပ်ကလက်နဲ့ရိုက်ချတော့ဘေးကတပင့်ကိုမှန်ပြီးတပင်လုံးမီးလောင်သွားတယ်ဒီတခါတော့ကျုပ်လှဲဖို့ဗျာကျုပ်စိတ်တွေကိုစုစည်းလိုက်တယ်ကျုပ်လက်ထဲကအနီရောင်အလုံးလေးပေါ်လာပြီးကဝေကောင်စီကိုလှုပ်လိုက်တာကဝေကောင်သူ့ပညာနဲ့ကတယ်
จบเย็นลุ่ยเอลงาตุ้งเสด็จกูพาวีกูเอกังยังจิ้งปักกูมามีกูเอกังยังปัวสัตย์ตัวเลยแกตัวไปองดกูเอกังยังวิ่งเงี้ยกูจบเลยกูเอกังกูเชื่อมีอยู่ในวงการนี้แกอยู่รอเชื่อกูเอกังรอเงี้ยตัวบีบิวที่ว่าจีนยันยันตัวบีกูรู้กูยี่เบร่าเจ้าตัวมาเรลุ่ยเย่จบเลยอยู่ในกูเป็นหลักให้เลยเด้บีบิวป้าจีป้าจีเฮ้ไปดูเลยฮะเจ้าบ้าเปล่าป้าจีนี่แต่ตาเนี่ยดูได้มาเปล่าฮะงั้นดูอีลาเล็กกว่าไอ้เนื้อเว้ยมีเล็กกว่าทว่าลาไรด่ามาดามมามีบุแม่เพนเนมิโยนี่ก้าวละอเมริกาโรมาไปเย่เพกาโรได้มาหมาบุเปล่าเอวกว่าตัดด้วยเล็กจีลาโรโยกาด้วยเล็กพี่บีบอง้ดูอีกาเล็กตัดตาเบล่าฮกแกป้าจีเย่จะนอนเล็กขยี้ถ้วยเย่ยายาวดอป้าจีสีกูลาแค่ด่าเอ้งั้นดูอีเปล่าจะร้องนี่กว่าจนอนเล่ป้าจีสียาวดงไอ้ไล่ซาไล่ตียาทางไล่เนี่ยไม่ยอมดองเชิงกงตัวเลยพี่เสียจีเสียจีชิลาพี่ประตูเล่กว่าจนอนบ้าเสียจีเอ๋พูดเจ็บปะเอ๋พูดเจ็บปะกี่ซาเลยจีลาไม่ยอมมีขึ้นเสียงไปด่าเอาหนีเดสูรุเสียจีกูลาเป็นนะเอ๋พูดเจ็บเอ๋ไม่เปลี่ยนเนี่ยงั้นเราเอ๋อยู่บีไล่ลาเข้มไหมเจ้าป้าจีก็ตียามาเสียจีเปล่าป้าจีป้าพี่ด่าเล่เปล่าชัวร์แล้วมันนี่มันก้าวหน้าสู่สิลูลาเป็นนักเว้ยท่านสุภาจีเจ้าเลยไล่เข้มไปเปล่าพี่นี่ร้านเนี่ยโตไปเอ๊ท่านสุยเลยไล่เข้มเลยป้าจีก็เชื่อใจเองเลยแท้งกูเห็นตัวเลยที่เองก็ลุนาเองพี่แม่ลูกเจ้าเลยด้วยวิป้าจีนักกูไล่ลาเข้มเลยเฮ้ยล่าเมย์นี่จะมีปลุกพี่ร้านเลยมาที่บ้านบุษยาจีเอ๋ก็ข้างเงาจีเอาเดสุบีออร่ราไปป้าจีก็ตุลเอเทกานิเซด้วยอยู่บีชอตลาเมดิเซโกยิ่งจะมีกูได้ไล่ตัดตาตัวเลยเมลูนาเชนโดจิกาเล่ป้าจีไปได้เซอยู่บีได้ด่าขณะร้อนยิ่งตัวเลยปีรอท่าอ่อเลยเสียจีเอลูกบ่าวเจ้าตมีมาตัดตาบุตรเนี่ยท่าเอาในเปียมีเจ้าเล่ไม่เต็งการานะลูนาโกติชาจีไล่ดอเป็นเทระดากูด้วยไล่เดป้าจีลูนาก้าโตโยตาโยมหอบุเตียวยาวก้าเป็นเทระดาท่าเจ้าอ่อนิดาเฮ้งั้นดูยี่กูได้ยินกูบ่าวองกว่าเฮ้ล่าเมย์ยี่ตมีกาโตโยต้าโยพิธามหอบุเตียวยาวกาพิจารณาดาลูกบ่าวองเสียจีเอจะมาตมีลีกูแก่บ่าวองงารมกูได้บูฮาเลล่าแรงงั้นดูจีรกูได้เดนี่คุณพิจล่ะคุณพิจบ่าวเรื่องจะมาตมีลีกูตาพิจารณ์กูไปบ่าแกยี่มาลีพิจารณ์เชื่อโคงาบ้าตีลาขันอยู่บีเงกูเชื่อกูล่ะแกฮอดีคินเซนโซเรมิงเลโกพิจารณาได้ดูจะโน้ตเชื่อกูเมียนซงยาวลาบ่าเจ้าเล่ไม่เปลี่ยนไรยอคินเซนเดียวเนี่ยเท่าหนึ่งเนี่ยเจ้ากูเปลี่ยนจีเดมิงกะปากาโมโลงากูขอร่าเลยงาปากาเลสุดายเย่ไม่จีบูมิงกะไปดูเลยงากะชาวอุเซริกูเศร้าเศร้าเนี่ยอะไรใต้นั่นเฉยไหมมิงบ่าจะที่มิงเลโกพิจารณาได้เลยมิงไม่ได้พิจารณางามิงกูก็กำมีนี่ด่าก็กำไม่เพียงงาสมสูเนี่ยปัญญาเล่มเจ้าตะเข้าตะบีงากูเชื่อเจ้ามันเนี่ยมันเจ้าตะบูกว่าเอ๋ก้องก้องไม่รำพิชินนอเลยกูดูข้ากูชาราบอกว่าแกนั่นสิติดวิจันโอเชกูมีน้องยาวลาบีใต้นั่นเชียงกลางมาเปียวมาเชียงยายนั่นสิอเมริกาน่าราชีเอ๋มีย้ายบ้านในรอบเปียวว่าไหมแกใต้นั่นเชียงกลางมีบ้านเจ้าที่เมืองเคลกูพิจารณาเลยที่เมืองเคลกะชิมบัวกะจันโอเยช่วยยันเดียวบ่าจันโอไม่ชีดองโคตรบีลูพี่กูลาเลยถ้าเจ้าใต้นั่นกูเปียวลายาพิจารณาละอากูลูกพี่มาชินเดียดตัวแม่มาขอไปงวยไม่ชิบูไม่อยากบูขอมาไปทิ้งกูไม่เจนนะบูเมงะพยายามจะนากูเช่าๆนี่ลูงานเมงกูไม่ได้ใช่ชิบูถ้าเจ้าที่เมงเคลตู้ตะดังกูมาตามเมงเพียงขอยาไหมงากูลาไม่มาเป็นเนี่ยมีแต่ดีชีงากูหลุดไปก็ไม่เลยมีเป็นหยาส่วนเป็นเล่าชีเลยจี้อะไรบ่นักเสด็จดูเต็นรูปยานายมาบีใต้นั้นเชิงกะลาจ้าสันลูกพี่อะไรอเมริกมวยเรสโซบีเอ็นนาเรตท่าอ่อนเจ้าจีไลเดเอ็นเป็นป้ามาพยามวยเรมาพยาจีเบที่เอ็นวิงโกมีที่ได้เป็นหยาเพียพันเซนฮาโตนานาปัวมามลาเซียลาแค่โตมีหัวหงเต่าปีโรปยาจ้าสีมวยเรเอ็นเอวิงกันนิมาก่อนลงมีลังกงเนใต้นั้นเชียงกังกาเจ้าซีโกตุลาเทกาเนวายังสะดุยเนปิดเดแต่เปลี่ยนแต่ยาวสีโลเจ้าไม่เปลี่ยนเนาะสะดุยกาใต้นั้นเชียงกูเปลี่ยนมามีโดนักกุลันตัวเรแกใต้นั้นเชียงแต่ยังเป็นหยาดุยกาจะนกกลมที่ยาวในมา
ဒါကြောင့်တင်ကျွန်ုပ်ပြောတာကိုနားထောင်ပါမင်းပြောတာကိုလက်မခံဘူးကွာမရရအောင်ခေါ်မှာပဲဘာကွာမင်းကငါပြောတာကိုလက်မခံဘူးဟုတ်လားတိုက်တူရဲ့အချုပ်ကျွန်ုပ်ချစ်ကိုအမြန်ဆုံးရောက်လာပါဒေါ်လှမင်းကရုံကရင်ဖြစ်လာတယ်အခုဝင်လာတာကတိုက်ချုပ်လားဟုတ်ပါတယ်နမင်းဘလို့ရေးချောက်ကျွန်ုပ်ကိုခေါ်ရတာလေတိုက်ချုပ်ရဲ့လက်အောက်ငယ်သားတိုက်နှံရှင်ကဟောဒီမင်းကလေးကိုပြုစားပြီးတိုက်နှံကိုပြောင်းခေါ်တယ်။ဒါကိုကျွန်ုပ်ကပြောတော့ကျွန်ုပ်ကအာခံတယ်။ဒါကြောင့်တိုက်ချုပ်ကိုကျွန်ုပ်ခေါ်ရခြင်းဖြစ်တယ်။တိုက်ချုပ်ဝင်စီးနေတဲ့ဒေါ်လှမေကခဏမျက်လုံးမှိတ်ပြီးအာယုံခံနေတယ်။ဒီမင်းကလေးကတိုက်နှံကနေလူပြည့်ကိုလာတာမှန်ပါတယ်။သူ့မှာအပြစ်ရှိပါတယ်။ဒါပေမဲ့အခုလူပြည့်တွင်ရှိနေတဲ့အတွက်ကြောင့်နမင်းပြောသလိုသူ့တက်တန်းကုန်မသာတိုက်နှံကိုပြောင်းခေါ်ပြီးပြစ်ပင်လို့ရနိုင်မယ်။ကျွန်ုပ်ရဲ့လက်အောက်ငယ်သားနမင်ကိုမတိလို့မိုက်မဲမိတာခုတ်လို့ပါတိုက်နှံရှင်ဒီလူငယ်ကနမင်တူနာဝင်စားပြီးခုနှစ်ရက်သားသမီးတွေကိုခဲတင်နေတာဒါကြောင့်သင်ပြန်တောင်းမှမှာကျွန်ုပ်မတိလို့မိုက်မဲမိတာခုတ်လို့ပေးပါရှင်နမင်ရပါတယ်ဒီမင်းကလေးကိုသာသင်အန္တရာယ်မပြုပါနဲ့အခုသင်ပြုစားထားတာတွေကိုပြန်ကုပေးပါဆိတ်ချပါသူ့တက်တန်းကုန်မသာကျွန်ုပ်ပြန်ခေါ်ပါမယ်ကျွန်ုပ်တို့ကိုပြန်ခွင့်ပြုပါနမင်ဟုတ်ကဲ့ပြန်နိုင်ပါပြီလူနာရှင်သားမိလဲကျုပ်ကိုကျေးဇူးတင်လုံလုံငွေတွေနဲ့ကတော့တယ်ကျောက်လဲမယူဘဲနဲ့ပြန်လာခဲ့တယ်ငတ်တူကြီးကိုမေးရအောင်မယ်ငတ်တူကြီးနဲ့တိုက်ချုံနဲ့ပြောတော့ကနတ်မင်းဝင်စားတာတွေရောပါတွေရောအဲ့ဒါတွေပတ်ကြီးကိုရှင်းပြပေးပါအောင်ငတ်တူရဒီလိုပတ်ကြီးရေးဆိုပြီးကျောက်လဲပြစ်သမျှအကုန်ကိုပြောပြတော့ဒါဆိုရင်ငတ်တူကြီးကအခုခုနှစ်ယောက်သားသမီးတွေကိုကတ်တင်ဖို့ခီးထွက်လာတာပေါ့ဟုတ်တယ်ပတ်ကြီးရေးငတ်တူကြီးရဲ့လွတ်ရက်အတွက်ဦးလေးသာတို့ခေါ်တယ်ကွာကျုပ်လည်းဖတ်ကြီးရဲ့ရွာမှာအချိန်တော်ကြာနေပြီးခုနှစ်ရက်သားသမီးတွေကိုကတ်တင်ဖို့ခီးဆက်ထွက်လာခဲ့တယ်ကျွန်တော်လည်းဖတ်ကြီးရွာကနေဆက်ထွက်လာရင်တွိုင်းလိုက်ရင်းနဲ့တအုပ်ကလေးတစ်ခုတည်းရောက်တော့ခဏနာရင်မောဖြစ်နေတယ်ဒီချိန်မှာအာကျွတ်ကျွတ်ကျွတ်ဆိုတဲ့တန်းကိုကြားလိုက်ရတယ်လူတယောက်ညီတန်ကြတော့လူလာနနာဘောရလားဆိုပြီးတေချာနားထောင်ကြည့်တော့လူတယောက်ရဲ့အတန်နဲ့ပို့ပြီးတူတာကြောင့်အတန်ကြားရကိုသွားကြည့်တော့လူတယောက်အပင်ချင်ရင်မှလဲနေတာကိုမြင်လာနဲ့တွဲခေါ်ပြီးတေချာကုသမိလိုက်တော့တတိယလာတယ်။ဦးလေးတတိယလာပြီလား။အေးကွက်မောင်ရင်ကဘသူလဲ။ကျွန်တော်ကခီးသွားပါဦးလေးတန်ရတွေနဲ့လဲနေတာတွေ့တော့ကူညီတာပါ။ကျေးဇူးပါကွယ်မောင်ရင်သာမကူညီရင်ဦးတော်ဒုက္ခရောက်မှာ။ဦးလေးကဘလို့ဖြစ်လို့တန်ရတွေရလာတာလဲ။ပြီးတော့ဦးလေးကရောဘသူလဲအေးကွက်မောင်ရင်ကဦးလေးရဲ့တပ်သခင်ဖြစ်လို့ဦးလေးပြောပြပါမယ်တကယ်တော့ဦးလေးကအင်းဝိဆာတပါးပါဦးလေးမှရှိတဲ့တင်ကမာရပရပိုက်ထဲကကျင်းစဉ်အတိုင်းထွက်ရလန်ကိုမြန်မှုအတွန်းကျင်းနေတော့ကဝေတကောင်ရောက်လာပြီးဦးလေးရဲ့ပရပိုက်ကိုတောင်းတယ်ဦးလေးကလည်းညင်တော့ဦးလေးကိုတိုက်ခိုက်တာပေါ့ကွယ်ကဝေကောင်ရဲ့ပညာကဦးလေးထက်တာနေတော့ဦးလေးလည်းမနိုင်မသင့်တော့ထွက်ပြေးလာတယ်ဒါပေမဲ့ကဝေကောင်ရဲ့ဆက်ကဦးလေးကိုလာထိတော့ဦးလေးလည်းတရားရပြီးတော့ထွက်ပြေးလာတာငတ်တူနဲ့တွေ့လို့ပေါ့နုံမဆုတ်ရင်ဦးလေးရဲ့ဘဝနိဂုံချုပ်ပြီးကဝေကောင်ကဘာလို့ဦးလေးရဲ့ပရပိုက်ကိုလိုချင်တာလဲဦးလေးရဲ့ပရပိုက်ထဲကကျင်းစဉ်အတိုင်းလူသားကျင့်ရင်အပယ်မလာတော့ဘူးကွယ်နတ်တွေကျင့်ရင်သောတာပန်တည်မယ်ကဝေအောက်လန်းတွေကျင့်ရင်အောင်နှပ်ဖြစ်တယ်ကွယ်ဒါကြောင့်ဦးလေးရဲ့ပရပိုက်ကိုလိုချင်တာပေါ့ကွယ်ဒီကဝေကောင်မိစတွေတာဦးလေးရဲ့ပရပိုက်ကိုရတ်သွားရင်လူလောကကြီးမှာလှုပ်ရှင်တိုင်းလုံနေကြမှာကွဲ့ဒါနဲ့ဦးလေးကရောပရပိုက်ကိုဘယ်ကရတာလဲအေးကွဲ့ဦးလေးရဲ့ထက်ဆရာကြီးတွေကဒီပရပိုက်ထဲကကျင်းစဉ်တိုင်းကြင်ကြံကယ်လို့ထွက်ရလန်းကိုမြန်ကုန်ကြပြီကွဲ့ဒါကြောင့်အစင်စင်လက်ဆင့်ကမ်းလာတာဦးလေးလက်ထပ်ထိပါပဲတကယ်လို့ဦးလေးကထွက်ရလန်းကိုမြန်သွားရင်ဦးလေးရဲ့ပရပိုက်ကရောဘယ်ကိုရောက်သွားမှာလဲအဲ့ဒီခါကြာရင်တော့နောက်ထပ်တရားကိုလက်ဆင့်ကမ်းရမှာပေါ့ကွယ်။ဦးလေးလက်ဆင့်ကမ်းခဲ့တဲ့သူကဦးလေးရဲ့ပရပိုက်ကိုကျင့်ပြီးမကောင်းတာတွေလုပ်ရင်ဘယ်လိုလုပ်မလဲဗျ။လုပ်လို့မရဘူးကွယ်။ဒါကဒီလိုရှိတယ်။ဦးလေးကတယောက်ယောက်ကိုဦးလေးရဲ့ပရပိုက်ကိုလက်ဆင့်ကမ်းမယ်ဆိုရင်ပွင့်တော်မူပြီးတော့ဖျားလေးစုတို့နဲ့အတူနတ်မင်းကြီးလေးပါးကိုတိုက်တယ်ပြီးဤပရပိုက်ကိုကျင့်ပြီးမကောင်းတဲ့နေရာမှာအသုံးမပြုပါဘူးလို့ကြင်ရတယ်။တကယ်လို့အသုံးပြုခဲ့မယ်ဆိုရင်ချက်ချင်းမီးလောင်ပြကြပြီးမဟာအဝိဇ္ဇငရဲ့ကိုတန်းရောက်မှာကွယ်ဒါကြောင့်လုံးလုံးမရဘူးလို့ပြောတာဦးလေးကအင်းဝိစာဆိုတော့ဘလိုမျိုးလဲကျွန်တော်မသိလို့မေးတာပါငတ်တူကဦးလေးရဲ့တပ်သခင်ဖြစ်နေလို့ဦးလေးရှင်းပြပါမယ်ဝိစာဆိုတာကအမျိုးမျိုးရှိတယ်ငတ်တူရဲ့ပြဒါဝိစာတန်ဝိစာစသဖြင့်ဝိစာ7000ဆိုပြီးရှိတယ်အဲ့ဒီထဲကမှဦးလေးကအင်းဝိစာကွယ်
อุเลยะเองก็บ่โลต้องปิ้วย่าดาเลยเปียเอ็งโกอมิวๆต้องไหนเด้กั่วเอ็งโกเยซวยไปส่งท้าหลุเลยย่าเด้ขณะโกมาท้อหลุเลยย่าเด้กวยเอาลั้นตื่นเนี่ยด้วยยินตรุบิญญาโกขณะอ๋องต้องปิ้วหลุเลยย่าเด้อมิวๆบ่กั่วต้องตัดยินเสยบ่ต้องตัดยินเนาะเบ้บ่มองยินก็อุเลยะจองไปเบ้นี่เด้มองยินจองแลเปียวบ่อ๋องกั่ว จะนอกะชิมบัวกะหน้าตาบะอะกูลูกพี่มาဝင်ซ่าดาจอกนั่นเมนบัวกะซาหน้าดาลูกตาเดโกแกเดโพคี้ถั่วลาดาบะงัดตุยะอโลกะแลเตแลมุญญะหละบะเดอุเลเปียวเดเองโกจนอเสวนซ่าเดจนอโกเต็มเมโลยะมะล่ะฮะตะยะดาบอกัวงัดตุโลลูกตาเดโกกุญญีนี่เดตุโกอุเลกะมะเต็มเมนแห่เสียจองชิบะมะล่ะดาใบแมตะคูร้อชิเดกั่วติปิญญากะฉัยโนต้วยมะตะเหมี่ยวหน่ายบู ซวยลงลาอุริยะชิมาท้องป่องมากั่วอเชนบ่าวจ่าแม่บ่ตีบูอีตะกั่วเยบีตายงัดตุยะอินซวนอ่องๆ900ตยาถ่ายมีปริเสยะแม่บลูแลลงไหนมามะล่ะโอเคลงไหนมาเดอุเลแก่ๆถ้าซูอุเลนี่เดเนี่ยกูตั้วจ่าย่าอ๋อทีนี้รออีซิเซนั่งอยู่ไล่อ๋อมะนับเพียงจ่ามาปิ้นซินเสียฤทธิ์ดาปิ้นซินบีอุเลเต็มเม จนอเลอุเลซีมาอิมิญญาโกเตชาโจซาบิเตนไลตามะนับเพียงสุยิงต้มเนต้มมูดองเปียเคบีต้มเนสุเดเฉิงด้วยมาอุเลกะอิมิญญาตามะกะลอกิเยยะลอกุฏิยะอยุธิบาเตนปะบิรอเตชานันนังซะซาติลาเคเดเปเปญญาเดกะปะลูลุยิงปะลูกุยะมะเลเบเนกะมะจินแนยิงปะลูลุยะเดสุดาฤบาติลาดอคนเนยะตาตะมีฤโกกะเตเนคะมาทักกุปิฎาปอ งัดดูท่าท่าพี่อาอุเล่พาพี่ลุเล่ทีนี้ก็จะมองลาพี่ยากว่างัดดูกูอุเล่ยังนั่งสอนลักษณะนี้เนี่ยสิยินเล่าไปมันลุลาไล่แค่จันโอเล่อุเล่ขอเรียนนักกูผมตีบ้านตีเนี่ยไล่ลาแค่เดงัดดูเมย์งาบ้าตีลาขันอยู่บีอินยิ่งชุดไล่จันโอเล่อุเล่เปียวได้แต่อินยิ่งชุดไล่ไม่ได้เจาะที่เส้นมีเลโก้ไก่ถ้าอาซาใบมานาบีเม่นอกใจยินตัดตาตัวเลยเม่จันโอเล่เส้นมีโก้ไก่บีอุเล่โทรได้เจ๊สุดดังกูเปิดขันในยาเด อาซาไปมาดอตีแล้วเอาหน้าไปเมะนับไปจ่าดอตัดตาลาเดอาเชนไปแล้วจ่าตัวเลยมันตีบูแต่กองจอเล่ามาอุเลทูได้เช่าตัวเดแกงัดดูอุเลไม่แยกขนาดกูมาอินทั้งเซทูไปเคเดงัดดูอันเดียจงลาได้ขาดใจที่อินหนุ่งกะงัดดูกูกักไว้ไปเลยเมะแกอุเลตัวรอเมะอุเลกะไปตัวมาเลยเปียอุเลทุยแรงกูมีตัวบีกำมะกอยิบจะส่งจ่าดาปอแกอุเลตัวบี อุเลสิกาทลาบีโดเผยตัวยามมติดาเนเชสเซยิมิเลโกด้วยราเนเยชูชินเซเปปอลาเดเยชูโบมิเทสินโปอปิงชิเดกานิเซยองนากาตะกองปอลาบีจกกูมิจินแนเดเมลงเนจีบีแชมปิโพบีเอลาโจนาเยอโรเมฉิงจกขนาโกเดกานิชูยองนากาตะกองปอลาบีเซยองนากากูไตบาลิโยนากานากองเยไตปวยกาเปียนแทนนิเดนอกซงชูยองนากาก เสี่ยวนกากูชิบไปปีนี่ถ้ารอเสี่ยวนกาขมิ้นเชียวเนี่ยทีเดียวเจ้าเลยมันนี่ถ้ารอไปแก่ๆเปลี่ยนถ้ารอลูกเจ้าเลยเปลี่ยนเลยยาช่วยเอานกากะเสี่ยวนกากูรู้ไปเจ้าสิกูเปลี่ยนถ้ารออินเตอร์เชฟเชตัวเดไปรอเจ้าขนาดกูได้กูเปลี่ยนเว้นตัวเดเสี่ยวนกาเลยรูปเพียบยาวมีเจ้าหน้ากูยาวละเดกูโลตั้งยาไปละเจ้าสุดที่มาเลยชินมาเพียรลูกจิโนกูยังพิวยาละเลยทีโลบะ จนเอาแย่ไปนับเพียรเดียดที่เนื้อแท้กูจนเอาคุณมิวจะมาสีเบสเซนลุ่มยาบาบูที่แกลุ่มเซมีอันตัดเตบีจนเอาแย่เสกันพี่ขอท้าบาร์เดแต่เจ้าดีนี่น่าอยากกันลุ่มด้วยกันจนเอาโก้ขึ้นดาวมีมาเส้นจ้าบาร์เดอันเดียงกันจนเอาโก้ขึ้นมาดาวมาเส้นเนื้อตัวแชมป์ยูเยอเอาลาลาบาจนเอาการดีนี่น่าอยากกันมาหอบบาบูขี้ตัวบาขึ้นมาดาวมาเส้นมีดาดอดาวมามาเดจนเอาการดาดาวมายามาบาอันเดียงกันอันเดียงนักกูเปียมขอเกยอีกูเฉยจนเอาเตเบวงยามา ถ้าไล่แบบนี้มันตีลงมาแค่จาระเบ้อันนี้เจ้าสุกุสเดอันนี้เนี่ยอันนี้ลูกอันนี้เด็กเชียงเบียวบ้าจะน้อยเอาหลักให้บ้าไหมจะน้อยนั่นแหละปุ้มมีพี่บ้าเลยจะน้อยกูคุ้มอยู่บ้าอ๋อจะน้อยเลี้ยงเชี่ยวว่าชูปีดอกขี้สะท้อหลักให้เด้อ จนอเล่ขี้สะท้อลายยิ่งชาวเดียร์กูยาวดอกมูชุนในปีมูเต้คุยยังขั้นแค่พินิจเจ้าพงศ์ยิ่งจังมาเป็นเต้คุยยังส่งเชลัยบิดอทลาเคเดพงศ์ยิ่งจังกูยาวเรียกค่ะชิมพิยาเดบิดอกูเต้คุยกันผิวบาพิยาตะการเล็กกับประตูดงกุ้ยเดบิดอกาขี้ตัวบาพิยาเต้คุยยังขั้นแค่พินิจเจ้าเสียดอกพิยาทำมาขึ้นดาวยาชิมพิบาร์เด
เอเล่กาเลกาแค่แค่พี่นี่มาหรอดินี่ยาพูดได้บ่เฮ้ก็ไปยาจีทีกาเลโกไม่แน่ดูนี่พูนี่อาชาไปเลยบ้างก๋วยเต็มมาพี่อ่ะจันโอเล่แต่ก็คุณไปต่อเสียรอพี่อ่ะกูเจ๊ซูตินลงน่าจะเสียรอพี่อ่ะกูเล่าอาพี่เจ๊ซูเสียงส่งพี่ไล่ปีต่อเสียรอพี่อ่ะทั้งหัวตัวปีต่อในเนปไปเลยเถอะตีเฉยมาเจ้าโมกูลูกชาวขันตลาบีเสียรอพี่อ่ะกูชักโอไล่เถอะเฮ็ดกะเต็นไสนุตกะล่าหมองโดบะกิสะเลยกว่าดิโลบาชิงพะยะยัวเรกะมิเอกูนานาบัวกองกะวนปูบีปะซักกะเลยหัวหัวเปียวบีถั่วตัวบะเรชิงพะยะอะดาตะเบ้ดอโดทัพนาแท้แมกิสะเนี่ยเมียนปะตะเนมะลาสุบีอชิงพะยะกูลาชอกดาบะพะยะเอกวยพะยะทัพนาแท้แมอชิงจามาดิโลกิสะเรปอลาเดซอรออูซินเลอภิชะมะยะผิดนี่เดอูจีโรบโลกิสะผิดนี่ลุเลจนกุญีนายกุญีเบ้บะเมมองเห็นก็ปุ๊ดเลยจนก็คี้ตัวบ่าอะกูเสียรอพยาธรรมมาขณะแต่คู่นี่ดาดีโลกล้วยมองเห็นเยดินี่โมเลวาตาก็แลมาเลยามีฤก็แลยินนี่ฤก็แต่ปู่บีผิดหนองอมญเนาะตะหยาลงเปียวมูนี่จ่าดาบ่ดาเนยัวตูยัวตาฤสุปองมีเสรีเล่ตะสุเตโพซ้อมเพ็ดไล่เดอะดาเนยัวไทก็กุญญ์เลมาเสรีเล่ตะจ่าดาบ่ยัวตูยัวตาฤก็แลตรุมาชื่อเตชวนงูเล่ฤสุปองมีทัพนาแท้จ่าดาบ่ยตนาก็อดิมาซ่าดาเป็งกัดตุยพยาธัปนาแท้แม้อาชินจามาเลยเปิ้มหม่องนายหนูตัดไล่ดากว่าอูโรก็เลยยาติอุทุจาผิดแม้ทีมีพยาธัปนาแท้ผู้ยัดช่วยไล่เดะนอกตะฉิ่งน่อเลยดีใต้แม้กว่าอะกูสู้ยิง3ฉิ่งชิตวาบีอูโรเลยบาลอยามาไม่ติดาเนคัดตุยนี่ดาทีนี้จารอยัวเรก็เมนคลิตเตียกูนานาบัวกาวนปูเดะกว่าบาริเปียวมันเลยไม่ติบาบูกว่าหัวหัวเปียวบีถั่วตวาดาเปอูโรเลยพยาธัปนาแท้แม้กิสาเนปะตะนิมลาสุบีเสียรอพยาโกลาฉอกดากวยดีตั้วซอยิงมะปูบาเนจนซองยัดไปบาเมตะเกลางัดตุเยยัวตูยัวตาเดกะเลอะดิกิสาเนปะตะบีเส้นญิณีดากวยอะกุโลงัดตุกากุญีเมซอดอไต้ทั้นหลนบ่อกวางัดตุเยเจซุกุอูโรมะเมบาบูอะระซอยิงอูจีโรเนกองนิเม็ดชุยบีพยาธัปนาแท้ผู้ซีซินจาบาจนาฤกูจนต่าวินทาดีโลเนี่ยพยาธัปนาแท้แม่ฉิงโกยောက်ชิลาเลยแกงัดตุเยยัวตูยัวตาฤแลส่งมีพยาธัปนาแท้แม่ฉิงโกแลยောက်ดอเมแกพยาธัปนาแท้โพน่าวชะณีเดตูจนุชิโกอเมญซงยောက်ลาบาดีเฉยมาลูอุแท้มากอมะลีเตียวเปียถั่วลาบีจนเนี่ยคลั่นลั่นมาแยกปิดอจนโกจิณีเดตะซงเตียววนปูณีดาโกจนตีไลเดตินปะตูเลยပူခံရတဲ့မင်းကလေးမှာဝူဝဝဖြစ်ကျွန်တော်အပြောနေတယ်။တင်စကားပြောလို့မရတာလား။အပူခံရတဲ့မင်းကလေးကကောင်းညင်ပြတယ်။ကဲအထပ်ပုတ်ကိုတွေဟိုဒီကမင်းကလေးဝင်ပူးနေသူကိုစကားပြောလို့ရအောင်ဆောင်ရွက်ပေးပါ။အတင်စကားပြောလို့ရပြီလား။ရပါပြီ။တင်ဘသူလဲ။ဘာဖြစ်လို့ဖျားထပ်ပနာထဲပုတ်ကိုနှောက်ချက်နေရတာလဲ။ကျွန်ုပ်ကတီပေါ်ပြင်လက်ထက်ကဓမြပူမူးညို့ပါတနေ့ကျွန်ုပ်ကိုရဲမက်တွေဖမ်းသွားပြီးဘယင်ကရှာဖြတ်ပြီးတော့ကွန်မြတ်ခဲ့ပါတယ်ကျွန်ုပ်ဓမြတိုက်ပြီးရခဲ့တဲ့ပစ္စည်းတွေကိုဟော်ရီတောင်ကုန်းလင်းပုံမှာမျှော်နှံထားတဲ့အတွက်စိတ်ဆွဲပြီးမကြုံမလို့ဖြစ်နေတာအခုချိန်ထိပဲအခုဖျားတက်မယ်ဆိုတော့ကျွန်တော်မျှော်နှံထားတဲ့ပစ္စည်းတွေကိုဖျားထပ်ပနာတဲ့မှာထည့်ရှင်ပါတယ်အဲ့ဒါမှကျွန်တော်လည်းဒီဘွားကကျွတ်လို့မှာဒါပေမဲ့ကျွန်တော်ကစကားမပြောနိုင်တာကြောင့်ကျွန်တော်ပြောတာကိုဘယ်သူမှနားမလည်နိုင်ဘူးအခုလိုနှောက်ချက်နေရတာလေအဲ့ဒါကြောင့်ပါကျွန်တော်ကိုခုတ်လို့ပါအခုလိုမလုံးနိုင်ရင်ကျွန်တော်လည်းဒီဘွားကဘရောမကျွတ်မယ်ဆိုတာမပြောနိုင်တော့ကြောက်ဖြစ်ပါတယ်အခုဆရာလေးကကျွန်ုပ်ကိုစကားပြောနိုင်အောင်ဆောင်ရွက်ပြီးတော့ကျွန်တော်လည်းဒီဘွားကကျွတ်တော့မယ်တင်ရဲ့မြုံနှံထားတဲ့ပစ္စည်းတွေကိုပြပါကျွန်တော်တို့တူးဖို့ပြီးထပ်ပနာထည့်ပေးပါမယ်ကျွန်တော်တို့လည်းဓမြပုံမို့ညို့ပြတဲ့နေရာကိုတူးကြည့်လိုက်တော့အထုပ်လေးတစ်ထုပ်ဖွင့်ကြည့်တော့ချွေတွေရလူကြီးတွေကိုအပ်ပြီးကဲဦးကြီးရေအခုဘာပြဿနာမှမရှိတော့ဘူးဖျားထပနာလဲထဲလို့ရပါပြီရေစက်ချတရားနာတဲ့အခါဓမြဖို့မို့ညိုဆိုပြီးတာတို့ခေါ်ပေးပါကျွန်တော်သွားတော့မယ်ဦးကြီးရေငတ်တူရေဖြစ်နိုင်ရင်ဦးကြီးတို့ရွာမှာနေပါအောင်ကွာကျေးဇူးဆက်ရှင်လို့ပါနေရှင်ပါတယ်ဦးကြီးရေကျွန်တော်မှလည်းလောက်ဆရာလေးတွေရှိတယ်လို့ပါနောက်လမ်းကြောင်းရင်ဝင်ခဲ့ပါမယ်ကျွန်တော်ကိုခွင့်ပြုပါအောင်သာသနာရေးမှာကုညီခွင့်ရလိုက်တဲ့ဖြင့်ဝန်တာပီတီဖြစ်မိတယ်စိတ်ထဲမှာလည်းကြက်ထီယိုဖျားကိုဖူးမြှော့ချင်လာတာနဲ့ကြက်ထီယိုဖျားရှိရကိုရထာတန်တန်ကားတန်တန်ပြန်ထွက်လာခဲ့တယ်။
ရှင်မြင်ကိုရောက်အောင်ချက်ချင်းခီးဖြစ်သွားရတော့လေစိတ်ထဲမှာစိတ်ထရိုဖျားကိုဖူးမြော့ခြင်းနဲ့စိတ်တွေတဖွာဖွာဖြစ်ပေါ်နေလို့မောပါနဲ့တန့်ကိုမမှုပဲရှင်မြင်ကိုရောက်အောင်စူးစမ်းပြီးတက်ခဲ့တယ်။ဖျားရဲ့ပြင်ပေါ်ကိုရောက်တဲ့ဆိုရင်ပဲစိတ်ထရိုဖျားကြီးကိုအာရပါရဖူးမြော့ပြီးတရားထိုင်ခြင်းစိတ်တွေပေါ်လာတာကြောင့်လူချင်းတဲ့နေရာမှာတရားထိုင်ခြင်းကိုစလိုက်တယ်။အချိန်ဘလောက်ကြာသွားတယ်ဆိုတာမသိလိုက်ဘူး။ဖက်ထဲကဆာလာမပဲတရားထိုင်ခြင်းကိုဖြုတ်ပြီးဇေဒန်လေးရှိရာကိုထွက်လာခဲ့လိုက်တယ်။ဒီအချိန်မှာအမလေးနန်းတောင်းမှမာတယ်နော်သူငယ်ချင်းတွေကိုရှာနေလို့မမြင်လိုက်မိဘူးရပါတယ်မတော်တဆဖြစ်တာပဲကိစ္စမရှိပါဘူးဒါနဲ့ထမင်းဆိုင်လေးတည်ရင်လမ်းညွှန်ပြပေးပါလားဒီကနေတက်တက်သွားရင်ညာကွေ့ပါအဲ့မှာစုံစည်းရဆိုတဲ့ထမင်းဆိုင်ရှိတယ်ကျေးဇူးတင်ပါတယ်ဟုတ်ရပါတယ်နန်းတကယ်တောင်းမှမာတယ်နော်အကိုကိုဝင်တိုင်းမိတာရပါတယ်ဗျာဒါဆိုရင်ခွင့်ပြုပါဦးကျွန်တော်လဲကမလေးညွှန်ပြတဲ့ထမင်းဆိုင်မှာစားပြီးချုပ်ကင်းလေးတွေကိုကြီးချင်တာနဲ့ခြောက်ကြည့်နေမိတယ်။တနည်းအားဖြင့်ကမလေးတယောက်ကမူလေးပေါ်မှာမတက်ရက်နေရင်မှဟန်ချက်ပြက်ပြီးအောက်ကိုပြုတ်ကျတော့မလို့ဖြစ်တာကြောင့်မနေတာပဲကျွန်တော်လဲပြေးပြီးအောက်ကနေပွေ့လိုက်တယ်။ဟင်အကိုသာမကူညီရင်နန်းတော့ပြုတ်ကျပြီးတရားရမှာပဲအကိုလိုကူညီတာကျေစွတ်တင်ပါတယ်။မင်းနဲ့ထထွေးပြန်ပြီးမင်းမလဲခလေးလဲမဟုတ်တော့ဘူး။ဘာဖြစ်လို့ဒီလိုအပေါ်တက်ပြီးမတက်ရက်နေတာလဲပြုတ်ကျရင်တရားရမှာမသိဘူးလား။ဟုတ်သိပါတယ်သူငယ်ချင်းတွေကိုစားမလို့တက်တာအောက်ကနည်းနည်းရှောနေလူဟန်ချက်မညီဖြစ်သွားတာ။ဒါနဲ့အကိုကဖျားကူးလာတာလား။ဟုတ်တယ်။အကိုမှလဲလိုအိတ်ကြီးတကားကားနဲ့မသိရင်ဆေးဆရာလို့လို့ပါလို့လို့နဲ့ဟုတ်တယ်အကိုကဆေးလဲနဲ့ပပကူးတက်တယ်ပျောကလည်းကူပါတယ်ဝါအကိုကငငယ်လေးနဲ့ဒီလိုပညာတွေတတ်တော့လေးစားစရာပဲဒါနဲ့အကိုကဆေးဆရာဆိုတော့အကိုမှအတွေ့အကြုံတွေရှိမှာပဲနန်းကိုပြောပြပါလားအဲ့ဒီအကြောင်းတွေကိုစိတ်ဝင်စားလို့မင်းတော်ဆဆူပါလားကိုပါသာအေးဆေးနေပါလားမင်းကိုပြောပြဖို့အချိန်မရှိဘူးအကိုကလည်းနန်းကတကယ်သိချင်လို့ပါကမလေးကငုံမဲမဲဖြစ်သွားတော့ကျွန်တော်လည်းစိတ်ထဲမကောင်းဖြစ်မိတယ်ဘာလို့လဲတော့မသိဘူးကမလေးကိုစားတွေ့တဲ့အချိန်မှာကျွန်တော်ရင်နေပို့ပြီးတော့ခုန်လာတယ်ဘဝမှာဒီလိုခံစားမှုမျိုးတစ်ခါမှမဖြစ်ခဲ့ဘူးကျွန်တော်လဲကမလေးကိုတနာသွားပြီးဒီမှာအမိအခုတော့မင်းကိုပြောပြဖို့အချိန်မရှိဘူးနောက်ပြီးငါလဲနားယူရအောင်မယ်မနှက်ပြန်လာခဲ့ပြောပြမယ်နမေကအမိမဟုတ်ပါဘူးနော်နန်းရဲ့နမေကနန်းမုံလို့ခေါ်တယ်အခုတကယ်ပြောတာနော်ဒါဆိုရင်မနှက်ပြန်ကြရင်နန်းလာခဲ့မယ်ဘာလို့လဲတော့မသိဘူးဒီနေ့ကမလေးလာမကိုစောင့်မျှော်နေမိတယ်စိတ်ထဲမှာလည်းကမလေးလာပါစေလို့ဆုတောင်းနေမိတယ်မကြပါဘူးကမလေးရောက်လာတယ်အကိုနန်းနောက်မကြပါဘူးနော်ကျွန်တော်လဲကမလေးကိုကျွန်တော်ကြုံတွေ့ခဲ့တဲ့အကြောင်းအရာလေးတွေကိုပြောနေမိတယ်စကားတွေပြောရင်နည်းနည်းလေးမောလာတော့ခဏရက်လိုက်တယ်အကိုမောနေပြီထင်တယ်ကဲဒါဆိုရင်နန်းနောက်လိုက်ခဲ့လေကောင်းလေတန့်လဲရှူရင်ခဏလမ်းချောက်ကြတာပေါ့ကဲနန်းမုံအကို့အကြောင်းတွေပဲမင်းနေတာနန်းမုံအကြောင်းလဲပြောလေနန်းအကြောင်းကဘာမှထရထူထူမရှိပါဘူးနန်းတို့မှာဖတ်ထီရဲ့အမိုးရဲ့နန်းရဲ့သုံးယောက်ရှိတယ်ဖတ်ထီကမုတ်ဆိုလေအမိုးကတောင်ချိန်မှာထမင်းဆိုင်လေးဖွင့်ထားတယ်နန်းကတော့အမိုးကိုကူညီလုပ်ကင်ပေးတာပေါ့တပတ်တစ်ခါသူငယ်ချင်းတွေနဲ့ရှင်ပင်ကိုလာလေးရှိတယ်နန်းအကြောင်းကဒီလောက်ပါပဲအကိုဒါဆိုရင်နန်းပြန်တော့မယ်နော်အမိုးနန်းကိုမျှော်နေလောက်ပြီဟုတ်ပါပြီနန်းပြင်းရင်အကိုစီလာခဲ့လေနန်းစိတ်ဝင်စားတဲ့အကြောင်းတွေကိုပြောပြမယ်ဟုတ်ကဲ့ဒါဆိုရင်နန်းပြန်ပြီနော်ကမလေးလေတပတ်တစ်ခါလာပြီးကျွန်တော်ပြောသမျှကိုနားထောင်နေအချိန်တွေကြာလာတော့ကျွန်တော်ရင်ထဲမှာတန်ရောစင်းဆိုတဲ့ကျိုးလေးတစ်ချောင်းဖြစ်ပေါ်လာခဲ့တယ်နန်းကိုအကိုပြောစရာရှိတယ်အကိုပြောတဲ့စကားကိုစိတ်မဆိုးပါနဲ့နော်။ဘာစကားမို့လဲအကိုရဲ့နန်းစိတ်မဆိုးပါဘူးပြောပါ။အကိုကလေပြောပါအကိုရဲ့နန်းကိုချစ်တယ်။အကိုနန်းကိုတကယ်ချစ်တာပါ။တဘွားလုံးစားအတွက်ရည်ရွယ်ပြီးချစ်တာ။အကိုလေသာသနာအကျိုးလူသားတွေရဲ့အကျိုးကိုအချိန်အခါတစ်ခုထိဆောင်ရွက်ပြီးကျန်တဲ့အချိန်ကိုနန်းနဲ့အတူပျော်ရှင်စွာဖြတ်သန်းချင်တယ်။နန်းကိုစဉ်းစားဖို့အချိန်ပေးပါနော်စဉ်းစားမယ်ဆိုရင်လည်းမြ мян စဉ်းစားပါနန်းရဲ့အကိုမှအရှင်သိမရှိလို့ပါဟုတ်ဒါဆိုရင်နန်းကိုအချိန်သုံးရက်ပေးပါနော်အချိန်သုံးရက်ပြည့်ရင်တောင်ချီမှာရှိတဲ့မဟာပုံနဖျာနာကရေတကွန်လေးကိုအကိုလာခဲ့ပါနန်းဖြည့်ပေးမယ်နန်းတကယ်ပြောတာနော်
ဟုတ်နန်းပြန်တော့မယ်နော်ကျွန်တော်လည်းနန်းပြောတဲ့ချိန်3ရက်ကိုစိတ်ရှည်ဆောင်နဲ့စောင့်မျှော်နေမိတယ်။အချိန်3ရက်ကဘလောက်မှမကြာပေမဲ့ကျွန်တော်အတွက်တော့3နှစ်လို့ထင်ရလောက်အောင်ကြာတယ်။အချိန်3ရက်ကိုစိတ်ရှည်စွာနဲ့စောင့်ပြီးနန်းပြောတဲ့နေရာလေးကိုရင်ခွန်စွာနဲ့လာမိတယ်။တွေ့လိုက်ရတဲ့မြင်ကွင်းကြောင့်မျက်ရည်တွေကအတားဆီးမဲ့စွာကျလာပြီးဂျင်ဘတ်တစ်ခုလုံးကိုနှင့်သွားအောင်ခန်းစားလိုက်ရတယ်။နန်းဘလို့ဖြစ်တာလဲနန်းရဲ့သွေးတွေလည်းများကြီးပဲ။အကိုရောက်လာတယ်နော်နန်းလေးအကိုကိုပထမဦးဆုံးစားတွေ့တဲ့အချိန်တွေကချစ်နေခဲ့တာအကိုနဲ့ရှိနေတဲ့အချိန်တွေကနန်းဘွားမှာပျော်ဆုံးချိန်တွေပဲအခုတော့အကိုနဲ့အတူမနေနိုင်တော့ဘူးနန်းသတိထားအောင်လေအတင်တာနန်းကိုအကိုကုပေးမယ်နန်းတက်တာတော့အကိုလုပ်ပေးမယ်နန်းမနေရတော့ဘူးဆိုတာနန်းသိပါတယ်နန်းလေးအကိုကိုပြောချင်တဲ့စကားရှိတယ်နန်းအကိုကိုလေနန်းမျက်လုံးဖွင့်အောင်လေအကိုကိုကြည့်အောင်အကိုကိုတယောက်တည်းထားသွားပြီလားနန်းရဲ့နန်းနဲ့အတူပြောချင်စရာကောင်းတဲ့ဘဝလေးကိုတည်ဆောက်ကြမယ်လေမျက်လုံးဖွင့်မအောင်နန်းရဲ့ဘလို့တွေကြအခုလိုဖြစ်ဆိုးတွေနဲ့ကြုံတွေ့ရတာလေကွာဒီတော့ကိုပိုင်စားထားတဲ့တောဆောင်နဲ့ကျွန်ုပ်ချစ်ကိုအမြင်ဆုံးရောက်လာပါဘလို့အရေးကြောင့်ကျွန်ုပ်ကိုခေါ်ရတာလေတင်းအချိန်မှရှိနေတဲ့မိန်းကလေးဘလို့ကြောင့်အခုလိုဖြစ်ရတာလေတင်းသိရင်တလုံးမကြံပြန်ပြောပြပါသာကဒီလိုရှိပါတယ်ဒီရွာရဲ့အရှိတ်ဘက်မှာရှိတဲ့ခနောက်ဆူးဆိုတဲ့ရွာမှာကိုတင်ញိုင်းအောင်ထားတဲ့အောက်လန်းမြတင်းဆိုတဲ့လူရှိတယ်သူ့မှာဖိုးအောင်ဆိုတဲ့သားတယောက်လည်းရှိပါတယ်အောက်လန်းမြတင်းဟာသူ့သားကိုရုပ်ပြောင်ရုပ်လွှဲတင်ပေးလေးရှိတယ်တင်ပေးတဲ့အခါမှာလည်းအတူတကွတင်ပေးတယ်တနေ့မြတင်းခီးသွားနေတော့ဖိုးအောင်ကတူတဲ့ရုပ်ပြောင်ရုပ်လွှဲဖြစ်ကြားသွင်းယူပြီးတော်တဲ့ကိုထွက်လာခဲ့တယ်ဟော်ဒီမင်းကလေးရဲ့ဖခင်ကလည်းအမဲပြေထွက်တဲ့အချိန်သူတို့နှစ်ဦးထိုက်တိုက်တွေ့ခဲ့တယ်။ကြားအသွင်ယူထားတဲ့ဖိုးအောင်ကပညာသင်စားလည်းဖြစ်တယ်။နောက်ပြီးသူ့အဖေမြတင်ကလည်းမပါဆိုတော့ဆက်ရိုက်ဝင်ပြီးဟော်ဒီမင်းကလေးရဲ့ဖခင်ကိုတိုက်ခိုက်ခဲ့တယ်။ဟော်ဒီမင်းကလေးရဲ့ဖခင်ကအတွေ့အကြုံရင်နေမှုဆိုဖြစ်လို့ကြားအသွင်ယူထားတဲ့ဖိုးအောင်ကိုတပ်ပြစ်နိုင်ခဲ့တယ်။တရားကြောင်းကိုမြတင်သိတော့သူကိုယ်တိုင်ကြားအသွင်ယူပြီးမုတ်ဆိုထုံမှုကိုအလစ်မှကိုက်တပ်ပြစ်ခဲ့တယ်။ဒါတော့မကျင်တဲ့ပဲမြတဲ့ကသူ့မိမနဲ့ဟောဒီကလေးမလေးကိုပါကြိုက်ခဲ့တယ်။ဒီကလေးမရဲ့မိခင်ကတော့တခါတည်းအသက်ပါပါသွားတယ်။ဒါပေမဲ့ဒီကလေးမကတော့ဒဏ်ရာတွေကြားတဲ့ကအတင်းပြီးတယောက်ယောက်ကိုမျှော်နေချတယ်။ကျေးဇူးပါပဲတောဆောင်နတ်အတင်းပြန်လို့ရပါပြီ။ဒါဆိုရင်ကျွန်တော်ကိုခွင့်ပြုပါ။နန်းရဲ့အနောက်ဆုံးအချိန်မှာတော့အကိုကိုစောင့်နေခဲ့တာလား။နန်းဟိုရီမြကြီးတို့ရဲ့အောက်မှာနန်းအေးချမ်းစွာနားယူတော့တော့နန်းအတွက်လှုပ်ရှားပြီးသွားရင်ကိုပြန်လာခဲ့မယ်နန်းရဲ့မြေပုံလေးကနေထွက်လာပြီးလူသူအယောက်ပေါက်နေတဲ့နေရာကိုသွားပြီးတော့အောက်လန်းမြတဲ့ကျွန်ုပ်ချစ်ကိုအမြန်ဆုံးရောက်လာပါမင်းဘသူလဲဘလို့ကြောင့်ငါ့ကိုခေါ်ရတာလဲခမရကြောင့်အပြစ်မရှိတဲ့ကျုပ်ချစ်သူအသက်ဆုံးချုံသွားတယ်နောက်ထပ်အပြစ်ကင်းတဲ့လူသားတွေကိုမဆုံးချုံရအောင်ခမရတတ်ထားတဲ့ပညာတွေကိုလာသိမ်းတာအောင်မကောင်လေးမင်းပညာလေးမတောက်တခေါက်နဲ့ငါလိုကိုတင်ကျိုင်းအောင်ထားတဲ့ကောင်ကိုလာမဆန်းနဲ့တခါတည်းအဝစီရောက်သွားမယ်မင်းချစ်သူဆိုတာဟိုမုတ်ဆိုကောင်ရဲ့သမီးလားဟုတ်တယ်ခမရတက်လိုက်တဲ့မင်းကလေးကကျုပ်ချစ်သူပဲခမရဗျာအပြစ်မရှိတဲ့ကျုပ်ချစ်သူကိုတတ်တယ်ဒီမှာကောင်လေးမုတ်ဆိုကောင်ရဲ့သမီးဖြစ်နေတာကသူ့အတွက်အပြစ်ပဲအဲ့ဒီကောင်ကြောင့်ငါသားလေးတည်ရတယ်အဲ့ဒါကြောင့်ငါသူတို့မိသားစုကိုတတ်တာတက်ရောက်တွင်အားမရဘူးတို့ဝိညာဉ်တွေကိုခေါ်ပြီးတသက်လုံးခိုင်းစားပြစ်မယ်ကွာခမရရက်စက်လှချီလာဗျာဒီမှာကောင်လေးရက်စက်တာတွေမြက်စက်တာတွေငါ့ကိုလာမပြောနဲ့ငါစိတ်ကဝင်နေတော့မင်းပြက်ရင်ချိန်မိသေးတယ်မပြက်ရင်တော့ကိုတိုင်းနဲ့ကိုကံမယ်ကဲခမရဘက်ကအရင်ဆက်တိုက်ပြီးမှကြော့လှဲ့တနာလို့ပြောနေတာကိုလူလောကမှာမနေရှင်တဲ့ကောင်ဟဲ့လှရင်လို့မယ်ခွေးတို့ဒီကောင်ကိုနင်တို့ပဲစုံမလိုက်ဖဲချိန်တဲကရောက်နေမှမသိတဲ့လက်ဒါနှစ်ကောင်ပင်ပေါ်ကနေပြန်ပြီးကျုပ်ချစ်ကိုရောက်လာတယ်။မြေပြင်ပေါ်လဲရောက်တော့မိမနှစ်ယောက်ဖြစ်သွားတယ်။သူတို့နှစ်ယောက်ကျုပ်စီကိုလက်ကနေဆက်တွင်နေဖြစ်တယ်။ကျုပ်စီရောက်ဖို့အလိုမှာလက်နဲ့ရိုက်ချလိုက်တယ်။တဲနင်တို့အသုံးမကျပါလား။ရှင်းသမျှဆက်တွေအကုန်လွတ်။နှစ်ယောက်ကလက်ရှင်ပူလိုက်တော့သူတို့လက်ထဲမှာအနီရောင်အလုံးပေါ်လာပြီးကျုပ်စီကိုဖြစ်တယ်။ကျုပ်စီရောက်လာဖို့လက်တကန်အလိုမှာအနီရောင်အလုံးကပျောက်သွားတယ်။ဒီအချိန်မှာလင်းထန်တစ်ခုပေါ်လာတယ်။ကြောက်ကြည့်လိုက်တော့တခြားမင်းနဲ့အတူဘေးမှာလည်းနှက်တာတပါ။တဲရရဆဆ
တင်းလိုယုံညာနဲ့အောက်လန်မိစားကတူနာနမင်ကိုရန်ချရဲတယ်ပေါ့လာလီရောဟဲ့တကြမင်းရဲ့တန်လျက်ထဲကနေအဝါရောင်လင်းနှက်တစ်ခုပေါ်လာပြီးအောက်လန်ကောင်နဲ့မိမနှစ်ယောက်စီကိုရောက်သွားတော့တကူလုံးမီးလောင်ပြီးပြာတိဖြစ်သွားတယ်တကြမင်းဘယ်အရေးကြောင့်ကျွန်ုပ်စီကိုလာရတာလဲအဆွေကိုပြောစရာစကားရှိတော့ကြောင့်ရောက်လာရခြင်းဖြစ်ပါတယ်ကျွန်ုပ်ဘေးမှာရှိနေတဲ့နှစ်သားကနှစ်ပြည့်ရဲ့ကမုန်းပင်များကိုဆောက်ရတဲ့ဝိတ္တဆနာနှစ်သားပါအသူရကဒီနှစ်သားကမကုံမှာခံစားနေတဲ့အချိန်နှစ်ကြီးကမုန်းပင်ကိုခိုးယူသွားခဲ့ပါတယ်နှစ်ကြီးကမုန်းဟာအမတန်ဆွမ်းတဲ့ကမုန်းပင်တစ်မျိုးပါသူ့ရဲ့အနှံ့ကိုရှူယုံနဲ့အနှစ်တစ်ထောင်လောက်နေလို့ရပါတယ်ဒါကြောင့်အသူရတို့နဲ့တိုက်ပွဲဖြစ်ပွားရင်နှစ်သက်ကြွေတော်မယ့်နှစ်သားတွေအတွက်နှစ်ကြီးကမုန်းကိုအသုံးပြုပါတယ်အရာကကျွန်ုပ်နဲ့ဘယ်လိုများပတ်သက်နေလို့လဲတရားမင်းအဆွေနဲ့မပတ်သက်ပါဘူးဝိတ္တဆနာနှစ်သားဟာကမကုံမှာခံစားနေတဲ့အတွက်သူ့ရဲ့တောင်းဝင်ကိုပြက်ကွက်ခဲ့ပါတယ်။ဒါကြောင့်သူ့ရဲ့အပြစ်အတွက်နှစ်သက်ကြွေပြီးလူပြည်မှာဝင်စားဖို့အပြစ်ပေးဆက်ရန်ကမကုံသေးတဲ့အတွက်လူဝင်စားလို့မရနိုင်ပါဘူး။ဒါကြောင့်ခုနှစ်သားသမီးတွေကိုကယ်တင်တဲ့အနေနဲ့အဆွေနောက်ကိုလိုက်ပါဆောက်ရှောက်ကူညီဖို့ဝိတ္တဆနာနှစ်သားကိုကျွန်တော်အပြစ်ပေးခြင်းဖြစ်ပါတယ်။အပြစ်တွေကျေမှသာနှစ်ပြည့်ကိုပြန်လာလို့ရပါမယ်။ကောင်းလှပါပြီတကြမင်းဝိတ္တဆနာနှစ်သားကိုကျွန်ုပ်နောက်ကိုလိုက်ပါဖို့ကျွန်ုပ်ခွင့်ပြုပါတယ်ဝိတ္တဆနာတင်းရဲ့ပြည့်တွေကြည့်ဖို့အတွက်လူပြည့်မှာတင်းနေလို့ရမယ်တင်းရဲ့ပြည့်တွေကြည့်တဲ့နေ့မှသာနှစ်ပြည့်ကိုပြန်လာလို့ရမယ်ကျွန်ုပ်ပြန်မာတော့မယ်ဆွေကောင်းလှပါပြီတကြမင်းအဆွေအခုကျွန်ုပ်တို့ပဲသွားကြမှာလေကျွန်ုပ်ရဲ့အပြည့်တွေကြည့်ဖို့အတွက်အဆွေနောက်ကိုလိုက်ခွင့်ပြုတာကျေးဇူးတင်လှပါတယ်နေပါအောင်ဝိတ္တဆနာရဲ့အသင်ကကျွန်တော်နောက်ကိုလိုက်မယ်ဆိုတော့ဘလို့ပုံစံနဲ့လိုက်မှလဲအဆွေနောက်ကိုကျွန်ုပ်လူရောင်ဖန်ဆင်းပြီးလိုက်မှပါအသင်ကလူရောင်ဖန်ဆင်းတော့တခြားလူတွေကအသင်ကိုတာမန်လူသားအနေနဲ့မြင်ရမှာလားဟုတ်ပါတယ်ကျွန်ုပ်ကိုတာမန်လူသားအနေနဲ့မြင်ရမှာပါကျွန်ုပ်လူတွင်ပြောင်းထားရင်ဘလို့ပုံကိုမျိုးကမှကျွန်ုပ်နှစ်သားဖြစ်တယ်ဆိုတာမသိနိုင်ပါဘူးဘလို့လဲဝိတ္တဆနာရဲ့သင်ပြောတာကိုကျွန်ုပ်နားမရှင်းဘူးအဆွေကိုကျွန်ုပ်ဥပမာပြောပြမယ်တကယ်လို့ကျွန်ုပ်ကနဂါးတကအသွင်ဖန်ဆင်းထားရင်ကျွန်ုပ်ကတမန်နဂါးလားဘောကဥတီနဲ့တာနတ်တကလားဆိုတာဘယ်ပညာရှင်ကမှမကြည့်နိုင်ဘူးသူတို့ရဲ့အစွမ်းနဲ့ကြည့်ရင်လဲတမန်နဂါးဖြစ်နေတာကျွန်ုပ်ကိုမြင်ရမှာတင်ပြောမှပဲကျွန်ုပ်ရှင်းတော့တယ်တင်ကလူအသွေနဲ့ကျွန်ုပ်နောက်လိုက်မှာဆိုတော့တင်ကိုကျွန်ုပ်ဇနားလို့ပဲခေါ်မယ်အဆွေသဘောပါအခုကျွန်ုပ်တို့ပဲသွားကြမှာလေကျွန်ုပ်လူတယောက်ကိုသွားနှုတ်ဆက်ရမယ်ပြီးရင်မြန်မာပြည်နဲ့သွားပြီးလူသားကျိုးသာသနာကျိုးကိုထမ်းဆောင်ကြတာပေါ့နာနန်းကိုအကိုနှုတ်ဆက်ခဲ့တယ်နော်နာရဲ့ဝိညာဉ်လေးဘွားကိုကောက်မစီနာရဲ့နံဘွားလေးဆိုတာရှိခဲ့ရင်နာနဲ့အတူပျော်ရွှင်စရာကောင်းတဲ့ဘွားလေးကိုတည်ဆောက်ကြမယ်နော်အကိုသွားတော့မယ်နန်းငင်းချမ်းစွာနဲ့နေရတော့နော်ကျွန်တော်လဲစနားနဲ့အတူထွက်လာခဲ့တယ်ရွာတရွာရောက်တော့နေကလည်းပူခီးကလည်းပန်းဆိုတော့ရွာပြင်စည်ရလီမှာခဏနားခုန်နေတဲ့ချိန်အဟိငို့ရိုတန်တွေကြတော့ကျွန်တော်ကြည့်လိုက်တယ်အတုပတစ်ခုပြကျွန်တော်လဲနန်းကိုတတိယလာပြီးမျက်ရည်မကျအောင်မနှဲထိန်လဲရတယ်အဆွေအဲ့ဒီလူသားကတတ်တမ်းမကုန်သေးဘူးဟေးဟုတ်လို့လားဟဟိုမှာဖြစ်တေလို့တော်မြေတော်မြုပ်တော့မယ်ဟုတ်တယ်အဆွေအဲ့ဒီလူသားကရုပ်ကနေနန်းကိုခွဲထွက်ပြီးတခြားတနေရာကိုသွားပုံရတယ်အချိန်ကြာသွားတော့ရုံနဲ့နံကိုဆက်သွယ်ထားတဲ့ငွေကြိုးလေးပြတ်သွားခဲ့တယ်။အဲဒါကြောင့်သူ့ရဲ့နံကရုပ်ထည်ကိုပြောင်းဝင်လို့မရတာ။ဟေးဒါဆိုဘလို့လုပ်ရမလဲ။ကျွန်ုပ်ရုံနဲ့နံကိုဆက်သွယ်ထားတဲ့ငွေကြိုးလေးကိုပြန်ဆက်ပေးလို့ရပါတယ်။သူ့တက်တာမကုန်သေးရင်တော့လုပ်ပေးလိုက်ပါဇနရဲ့ကဲကောင်းပါနဲ့။မင်းပြစ်တွေလည်းမြ мян ကြည့်တာပေါ့။ဒါနဲ့သူ့ရဲ့နံကရောအဆွေဟိုမှာကြည့်လိုက်လူအုပ်နဲ့မလှမ်းမကမ်းမှငုံနေတဲ့သူတွေ့လား။အဲ့ဒီကောင်လေးရဲ့နာမည်အဆွေကောင်လေးရဲ့မိဘတွေစီသွားပြီးသူတို့ရဲ့သားအကြောင်းကိုပြောပြပြီးရင်ကောင်လေးစီကကတိတစ်ခုတောင်းပြီးရင်ကောင်လေးအသက်ပြန့်ရှင်လာမယ်ကောင်လေးစီကဘာကတိတောင်းရမှာလဲဇနရဲ့နောက်တစ်ခါဘတော်မရုံတဲ့နံကိုခွင်းထွတ်တော့ပါဘူးဆိုတဲ့ကတိကဲအဆွေသွားတော့သူတို့မြင်မြုပ်ကြတော့မယ်ပြီးရင်ကျွန်တော်လိုက်လာခဲ့မယ်ကျွန်တော်လည်းမြင်မြုပ်တော့မယ်ဆိုတော့ကြပြကြရသွားပြီးနေကြပါအောင်နေကြပါအောင်ဗျသူကမသေးသေးပါဘူးဟဲ့လူငယ်ဘာတွေလာပြောနေတာလဲဒါနောက်ဆရာမဟုတ်ဘူးကွကျွန်တော်နောက်နေတာမဟုတ်ပါဘူးဒီမသားချင်းကဘာလို့လဲအတော်တော့ပါသားရဲ့သားကအန်တရက်သားလည်းမသေးဘူးလို့ဘာကြောက်ပြောတာလဲက
จนก็เสียเรียวบาดอโดยตาบลูพิรันเลสุราจนก็เปียบยาบีบาโดโรเลมติบาบุกเวตาลิกามนัสโซโซจิทาเรดูมณีกาตดอเนมทาโรอดอตวนุราอัตมชิโรบูเซเสียปยาโรเลยอกาชามยาผิดนี่เดตะอูเรโตตาลิโมอกุโลผิดตวาดาอดอโรอยู่จงเมียผิดเดกเวอดอตากาไม่ตีบาบูตะเกเปียวดาลากเวงัดตูกู้ตะยิงกู้เบบาอูเจซูไม่เมบาบูกเวอดอตานามเเกะบะตูเลพ่อละออมมาดาโซคณะซอกบาจนอเปลี่ยนลาเกเมလူတွေကလည်းကျွန်တော်ဘာလုပ်မလဲဆိုတာလိုက်ကြည့်နေတယ်။ဖိုးလောက်အောင်ဆိုတာမင်းလား။ဗျာကျွန်တော်ကိုမြင်လို့လား။အေးငါမင်းကိုမြင်ရတယ်။ကျွန်တော်ကိုကူညီပါဦးဆရာရဲ့ကျွန်တော်ရဲ့ဝိညာဉ်ခန္ဓာကိုယ်တဲကိုပြောင်းဝင်လို့မရတော့လို့။ငါမင်းကိုကူညီမယ်ဒါပေမဲ့မင်းကလေးတစ်ခုတော့ပေးရမယ်။ပေးပါမယ်ဆရာရဲ့ကျွန်တော်ရဲ့ဝိညာဉ်သာခန္ဓာကိုယ်တဲပြောင်းဝင်ရမယ်ဆိုရင်ဘာကလေးဖြစ်ဖြစ်ကျွန်တော်ပေးပါမယ်။မင်းနောက်ဘတော်မဒီလိုယောဂနေနံကိုခွဲမထွက်တော့ပါဘူးဆိုတဲ့ကတိပေးပါတယ်ဆရာရဲ့ကျွန်တော်လည်းကြောက်သွားပါပြီနောက်ဘတော်မမလို့တော့ပါဘူးအေးဒါဆိုငါနောက်လိုက်ခဲ့ကျွန်တော်ပြန်လာတော့လူတွေကစိတ်ဝင်စားဖွယ်ကြည့်နေကြတယ်အဆွေကျွန်ုပ်ပြန်ဆက်ပြီးပါပြီဖွလောက်အောင်မင်းစိတ်ကိုအေးအေးထားပြီးရင်မင်းခန္ဓာကိုယ်ထဲကိုပြန်ဝင်ကြည့်ကျွန်တော်တယောက်တည်းစကားပြောနေတော့ယူနေတဲ့ပုံစံဖြစ်နေတဲ့အတွက်လူတွေကကြည့်နေကြတယ်။ဇနမင်းတစ်ချာပြန်ဆက်ထားလားအခုထိသတိမရသေးဘူး။ခဏပါဆွေပြီးရင်သတိရလာမှာပါ။ကြည့်နေစင်မှာပဲမျက်လုံးပွင့်လာခဲ့တယ်။မိခင်ဖြစ်သူကဝမ်းသာလုံလုံမျက်ရည်တွေတသွင်သွင်စီးကြလာပြီးတေရွာမပြန်လာတဲ့ဖိုးလောက်အောင်ကိုတစ်ချာပြုစုပြီးကျွန်တော်ကိုလည်းကျေးဇူးတွေထပ်ထပ်တင်ပြီးဖိုးလောက်အောင်ကိုကတော့ခိုင်းနေ။အခုလို့ကတော့ခံရတော့စိတ်ထဲမှာတမျိုးဖြစ်လာတယ်။ပြောပြပါအောင်ကွာအမင်းကြောင့်လေဘလို့ဖြစ်လို့ဒီတက်ကိုတက်လာတာလဲ။အရင်ကကျွန်တော်ထက်လန့်ဆရာနာကိုတပည့်အဖြစ်လိုက်ခဲ့ဖူးပါတယ်။အဲ့ဒီဆရာကကျွန်တော်ကိုသင်ပေးခဲ့တာ။ဆရာဆုံးတော့ကျွန်တော်ရွာပြန်လာတယ်။တနေ့ကျွန်တော်ဝိညာဉ်ထုတ်ပြီးချက်သွားနေတော့အောက်လံကောင်တကောင်နဲ့တွေ့ခဲ့တယ်။သူကကျွန်တော်ကိုချက်ထားခဲ့တယ်။ကျွန်တော်လည်းအထက်လန့်ပညာကိုလက်စားဖူးတော့သူအလစ်မှာကျွန်တော်ပညာသုံးပြီးထွက်ပြေးလာတယ်။ဒီရောက်တော့ကျွန်တော်ဝိညာဉ်ကပြန်ဝင်လို့မရတော့ဘူးဆရာကယ်ပြီလို့ပေါ့။အေးကွာဒီပညာတွေကအခက်မသိရင်အသက်ပါဆုံးနိုင်တယ်။အခုတော့မင်းသိပြီမလား။သိပါပြီဆရာရဲ့ကြောက်လဲကြောက်သွားပါပြီ။ဘလို့မှမအောင်မိပါနဲ့ကွယ်အတော့သားလေးရဲ့အသက်သခင်ဖြစ်လို့ဒီငွေလေးကိုလက်ခံပေးပါ။မဟုတ်တာမယူပြစင်နဲ့ကျွန်တော်ကစေတနာတသက်နဲ့ကူညီတာသားတွေလိုချင်လို့မဟုတ်ဘူးလက်ခံမေးပါကွယ်ငါတို့မယူရင်အတော်တို့စိတ်မကောင်းဖြစ်ရပါလိမ့်မယ်ဒါဆိုဒီလိုလုပ်ပါတော့ကျွန်တော်ကိုပေးတဲ့အဲ့ဒီငွေကိုခွန်ကြီးเจ้าမှာကျွန်တော်နဲ့ဝိသဇနာဆိုပြီးကုသိုလ်လေးလုပ်ပေးပါကျွန်တော်လည်းခဏနေပြီးဒီရွာလေးမှာထွက်လာခဲ့တယ်အဆိုရအခုပဲသွားကြမှာလေချောက်တရရပေါ့ကွာဒုက္ခရောက်နေတဲ့သူတွေ့ရင်ကူညီမယ်မတွေ့ရင်ဒီတိုင်းပဲခိနှင်ကြတာပေါ့ဒါနဲ့စနတင့်ကိုကျွန်ုပ်ပြောစရာရှိတယ်ပြောပါဆွေဒီလိုစနရဲ့ကျွန်ုပ်ရဲ့ခန္ဓာကိုယ်ကကိုယောင်ကိုဝါထွက်တော့ကျွန်ုပ်သွားတဲ့လမ်းမှာနန္နာဘဝတရေတစီမြေဖုတ်မင်းစာပိတ္တတွေရှိရင်တို့ခမညာပူလောင်တော့ထွက်ပြေးရချတယ်ငကိုတဲကကုသကံမကောင်းကြလို့နေကြတဲ့ဘဝရောက်နေတာအခုလိုမြင်ကွင်းမျိုးမြင်ရတော့တနာမိတယ်ဒါကြောင့်ကျွန်ုပ်ခန္ဓာကိုယ်မှာကိုယောင်ကိုဝါမထွက်အောင်လုပ်လို့ရလားအဆွေဆန္ဒရှိရင်ထွက်အောင်လုပ်လို့ရပါတယ်ဒါပေမဲ့တခုတော့ရှိတယ်ဆွေ။ဘာမြန်လဲဆန္ဒရဲ့အဆွေကိုရောင်ကိုဝါပြောင်းရင်စောကဝေအောက်လန်းဇောကနီဇောကနတ်မဆုတ်ထားနဲ့ဘယ်လောကီပညာရှင်မှအဆွေကိုနတ်မင်းဝင်စားတဲ့လူလို့မသိနိုင်ပါဘူး။တာမန်လူသားလို့ပဲမြင်နိုင်ပါမယ်။ဒါဆိုဆန္ဒရဲ့ဥပမာအောက်နတ်တစ်ပါးပါကအကူကြီးလိုနေတဲ့အခါကျွန်ုပ်ကဘသူပေါ်ဝါဘလို့အစွမ်းတွေရှိတယ်ဆိုတာတို့မသိတော့ဘူးပေါ့။မဟုတ်ပါဘူးဆွေနေကြတဲ့ဆုံးကဝေအောက်လန်တို့ကလွဲရင်ကြံတဲ့ဘယ်နဲ့မဆိုအဆွေဘလို့ပုတ်ကိုလဲဆိုတာသိနိုင်မြင်နိုင်ပါတယ်နတ်မင်းချင်းချင်းသိနိုင်နေဆိုတဲ့သဘောပေါ့ဒါဆိုကျွန်တော်ကိုပြောပြပါစနအဆွေမျက်လုံးမှိတ်ထားပါစိတ်ထဲကနေကိုရောင်ကိုဝါမထွက်စေရလို့မှတ်လိုက်ပါဒါဆိုပြတ်သွားပါလိမ့်မယ်အကယ်၍အဆွေကအဆွေဘသူလဲဘလို့ပုတ်ကိုလဲဆိုတာအဆွေရဲ့အနာဆက်ကိုသုံးပြီးတာမန်လူသားတွေကိုမြင်နိုင်သိနိုင်အောင်လဲလုပ်နိုင်ပါတယ်။ဇနရဲ့တင်းနဲ့တွေးမှပဲကျွန်တော်မသိတာတွေကိုသိရတော့တယ်။ကဲကျွန်တော်တို့ခီးဆက်ကြရအောင်။တ
ตาหลายเงาโรโก้ก็เวกังจีการ์ร์มองทุบบิคอนี่เดบาร์เรียเปียวมาเลยมาตีบุเอกว่าเงาโรบัวกาเล่พอทว่ามาตั้งบ่มาตีตุลุพี่นี่เดมาตีแค่โรเล่ตุลุต้องมีอาการในยาระบอกว่านางจีโร่นางจีโร่เปียวเล่เอาหลังกังสุดาไปดูกบเปียวอะไรเปียไม่สวยกับไปดูเล่ที่ว่ามาตะข้ามมันมีผู้บุจีโนโรก้าขี้ตัวได้บ้านนางจี นางจีโร่เปียวเลยเอาหลังกองสุดากูจ้าโลเซเว่นซาโลเมจิดาแต่ชาตุมาเข้าป่าบูปยาที่ว่าเย่ตะจีกูเปียวละไม่สวยโรกาก็เวกังกูมาพลูพิโลตะจีจินทาราเลยปยามันตีโรบอนางจีเย่อากูตะจีกาอเย่ตะจีเย่หนีปยาชัวกาทัดตัวราจาบีอเย่ตะจีเตโรมาเปียงเอาละอเย่ตะจีตรงกาเซเย่เสดนากาเลกาวเราตุยอดาเรกูเลตาดมิตะเพื่อเอาโชโตเตยอลงกาลิซาจาราบอ ตาจีเตโรมาตุนยิโกตาจีเตนาบอบยาอากูรอพุทธมาตั้งบ่มันตีโดเรอากูนางจีโรเดินทางเรื่องเอาหลังกังกับลูเรโซโลเลบยาชัวตาบอบยาตุตบอจ้าได้เมงคลีเรโซยิเปียวโอโอเล่นชิมยาเล่ชิโรเดน่าชัวกูเอาชัวโปนินิตาตาตาเนโกมูริดามันเทียนมันเทียนตะลุยยันนัดเดจ้าโรเล่กาทวดเตตินันโซยิเล่ตะวะกูตุยูราบยาเอลากูโซรา นางจีโรก้ามาเก้ามาตีย่าดานเนี่ยเป็นลูกพี่ลูกตาจีเต็มเต็นน่าเลยเปียเปียก้ามาเลยไม่สวยเล่าระเบ้อทับไปแม่เอาหลังกองก้าตู้กูอาคารเนี่ยดูสวยตู้เป็นยานเนี่ยเตะตาดาเปียเอร์โรเล่ตัวลงก้าเจ้าบีพามาไม่รู้เย่มาเปียเย่พี่นี่จาระเบ้อกูร่างเจ้าตู้กูคนเนี่ยบีพาเรียเปียเอามาเลยมาตีบุเส้นยี่บาร์เปียอะไรสวยเจ้ารู้บาร์อะไรแค่ไม่เปียนางจีโรย่อยเย่ยี่กูเจ้ารู้พี่เช่นเบี้ยบ้าไหม แกลาเบียอะไรส่วนยิ่งตัวลงนางจีโร่เนี่ยกูเจ้าสุดที่นี่มาเจ้าโดเลยเอาหลังกางกูไหนไม่เสียปอลาบาเจลุสุดตอนนี้ด่ากูมาเวตัวลงยังสุดตอนเปียโดเลยแต่เนี่ยเขาอยากให้ลูกหลานนางจีเย่นางจีโร่เนี่ยยังปงสังกาบ้ามันจะได้ปงสันเนี่ยแกเบียสกันเนี่ยเปียมหนีโรบุเขาอยากมาเจ้าโดสวนกูจีลาตัวยาเอากูขมยาโรกูขยาได้เจ้ายิงกาเจ้าไม่สวยกาขมยาโรกูเปียวจะสีลูกคอไรดามเบ แกมีอะไรมีเบี้ยเสียชีดาเปียวเจ้าก็ที่เนี่ยจะเจ้ามาเนี่ยไม่จีนี่เด็ดทำยาปูมีอะไรเด็ดฮะทำยาปูมีอะไรเนี่ยเอกว่าตัวเราเยอะสุดาตัวเวชีเด็ดในเกมประจำทำยาวันใดดาสูเบอาใครยินตัวเราไม่โชว์เด็ดเด็ดรู้ใจยินเลยเยอะสุดาสูเบกว่าอากูดูยากูลาบีพัลล์อมเลมตีบุเส้นยี่บาทเด็กว่ามันเจ้าจ้าบ้านเนี่ยเจ้าต้องเงยจีนตาดิ้งเอาโชว์ได้ดีกว่ากูเจ้าบ้ามาไม่รู้บาบุอากูขมยาโร เจ้าต้องเงยจีนตาดิ้งเอาโชว์ได้ดีกว่ากูเจ้าบ้ามาไม่รู้บาบุอากูขมยาโรกูเจ้าเบียวชินากะเจ้าต้องเงยจีนตาดิ้งกะตุยามาล่าเลยรีบบอเรสโซโลเจ้าโรกูพิวสุยาอ๋อพิวสินสังอาเยาเจ้าโรชินเนตจีขมยาเจ้ามาบาลาขมยากะขมยาเนปามีเจ้าโรตาตมีเรโกเชโรเดนโพลเดล่าอ๋อมีนบัซเปย์ทามันเตยเชยยินยินเนมันเนนายบูบยาขมยากูยินคำเนรบู กูไปขมยากูเจ้าตั้มไหมดีแล้วดองสีเดียวก่อนแก่กว่าอเมริกาเพย์จะมาเพย์กูชิโนบาโลดาเลยมาด้านนายบูเมนคลีงาเบียวเดสกาโกอาคายินดิโลเบพิมไหมดีใช่มาลูจาเรกาลูเนียทวลาเดตุโรคาร์โรเนตูเรเนสนาขมยาโรโลยาดูกูเชฟโอเชนจานีบีมีประตูเลยงาอยากกำเข้าบูเทนเน เจ้าก้าขมยาโลลุไม่ทราบเรื่องในนิโบยาลาชิมเชดงาโมยงาตาลาชิดเด็กกองกาลาเบียวนี่เดงาเป็นยานในมิงกุมาตาชิมูเฮมยาเดมิงเย่และเสือดาวชาวลงบิลเลนในเวซิโปเป็นไรกองเล่มิงกาเตชินโนเล่ลบเบียราบอกว่าฮะเจเร่ตั้งนักกะเล่ปาพี่นี่เล่มาตีบูมิงเดงาโกมิตั้งนักเบซังเฮ้เอกานะกองเล่มิงกาจีบีนี่เดบอ จีบีเลยงาลุยส่วนกูมิสันจิเฮียนุยเอ็งนักงานกูเตะตาสังแล้วเวลเลียบลุยนี่น้องจะโน้เชโกมีนซองยาวลาสิเอชินจะโน้ดูนี่น้องยาวลาบาบีไม่จ้ารู้มูบ้าอันเดนโน้เชมาชีเดลุไม่ทราบเลยฮะลุโลกามาชิมเนตินอบูถ้าเจ้าตัวเนี่ยไทยแต่เนี่ยกูโป้ไปเลยบลุยนี่น้องยันละชันเนี่ยทำยาปูมีอะไรยันลุดเอกลงเงี้ยกูยาวตัวเลย กองลีงาโกงาโกมตาบานเนกว่างามามันตีบาบีมตาบานเนกว่าเต
င်ဟာမကောင်းမှုတွေကိုတင်မွားတခြားပြုလုပ်ခဲ့ပြီးကျွန်ုပ်ဟာတင်ရဲ့တမမှုကြောင့်တင်ကုန်တတ်ခဲ့ပေမဲ့တင်ရဲ့မိုက်ပြစ်တွေအတွက်တင်ပြစ်ဒဏ်ခံစားရမယ်။အခုကြံတဲ့တတ်တန်တစ်ချောင်းမှာစိတ်မနှံ့တဲ့သူအဖြစ်တင်ခံစားစီ။ဟဲ့ကောင်လေးတွေဆော့ကြမယ်။အမလေးတရေကြီးငါနာမလာနဲ့သွားသွားဝိုးဝေးသွားငါကြောက်တယ်။ဟာဓမြဖို့များတင်ကတော့ယူသွားပြီးဟဲ့တော်တော်အစွမ်းထက်တဲ့လူငယ်တွေပဲရွာသူရွာသားတို့ကျွန်ုပ်နဲ့ကဝေကောင်ရင်တိုက်ပွဲကြတဲ့မှာရွာသူရွာသားတွေထိခိုက်မှဆိုးတာကြောင့်ကိုယ့်အိမ်ကိုပြန်ကြပါကောင်းပါပြီဆရာလေးတို့အလာကိုကျုပ်တို့တွေစောင့်နေပါမယ်အောင်မယ်ကောင်လေးမင်းပညာလေးမတက်တစ်ခေါက်နဲ့များတင်ကိုလှုပ်လို့ရပြီမယ်ငါ့ကိုတော့လှုပ်လို့မရဘူးနော်တခါတည်းအဝေးစီးရောက်သွားမယ်တင်လဲနောင်တရမယ့်ချိန်ကိုရောက်နေပြီးတင်းအပြစ်တွေကိုပေးဆက်ပြီးတင်းပညာတွေကိုဆွလွတ်လိုက်ပါငါ့ကိုဆရာလာမလို့နဲ့ယော့ငါဆက်တွေကိုခဏရင်ခံလိုက်ကြောက်လဲလက်နဲ့ရိုက်ချလိုက်တယ်ကောင်းပြီလေတင်ကဆမိုက်ချင်တော့လဲတင်းတိုင်းနဲ့တင်းကံပေါ့လက်ဝဲလက်ရတင်းတို့ကဝေကောင်ကိုဆုံးမလိုက်ပါဘလူးညိနောင်လဲကဝေကောင်စီအတော်ကဝေကောင်ရှေ့မှာအယောင်မိမ့်မိမ့်နေတဲ့နတ်တပါပေါ်လာပြီးဘလူးညိနောင်နဲ့အပြန်လှန်တိုက်ခိုက်ကြတယ်။အချိန်ကြာတော့ဘလူးညိနောင်ကြုတ်ချေးကိုပြင်ရောက်လာတယ်။အရှင်ကျွန်ုပ်တို့ညိနောင်မနိုင်တဲ့အတွက်ခလို့တော်မူပါ။ကောင်းပြီအတင်တို့ညိနောင်ပြန်နိုင်ပါပြီ။ကောင်းလေးမင်းရဲ့ဘလူးတွေကငါမိတ်ဆွေအောင်နှက်ကိုတော့မနိုင်ပါလား။မင်းငါကိုချော့တွက်တာပဲ။ငါလည်းအောင်နှက်တွေကိုမိတ်ဆွေဖွဲ့ထားရတာပေါ့ကွာ။မင်းမှအစွမ်းရှိရင်အတွင်း39မင်းအပြင်39မင်းနဲ့ကကြိုက်တဲ့နှက်ကိုခေါ်ငါစာမဖွဲ့ဘူးငါကိုနိုင်တဲ့ကောင်ပေါ်လာရင်ငါမိတ်ဆွေကြီးရဲ့အကူအညီနဲ့တုတ်တင်ချင်းလင်းနေမင်းလည်းမကြခင်သိစေရမယ်အဆွေအဲ့ဒီအောက်နှက်ကိုကျွန်ုပ်တိုက်ပေးပါမယ်ဖြစ်ပါမလားဇနရဲ့အဆွေအောက်နှက်ဆိုတာကျွန်ုပ်တို့နဲ့ရှင်ရင်ပျော်စိတ်နဲ့ဆင်လောက်กว่าပါတယ်ကျွန်တော်အတော်အခက်ခဲမရှိနိုင်ပါဘူးဒါဆိုရင်အသင်မဲတိုက်လိုက်ပါအတင်လဲကျွန်တော်ကိုချော့တက်တာပဲအတင်မိတ်ဆွေနဲ့ကျွန်တော်မိတ်ဆွေဘယ်သူနိုင်မလဲဆိုတာကြည့်ကြတာပေါ့ဇနလဲလူအသွင်မကိုယောင်ကိုဝါတောက်ပနေတဲ့နှက်အသွင်ကိုပြောင်းလိုက်တယ်လက်ထဲမှာလဲချွေယောင်တလက်လက်နဲ့လှန်တစ်ချောင်းပေါ်လာပြီးအောက်နှက်ကိုတိုက်ခိုက်တယ်အောက်နှက်ရဲ့ဓာတ်ချက်တွေကိုဇနကခြောင်ပြီးလှန်နဲ့ထိုးတယ်ဇနရဲ့လှန်တစ်ချက်အထိုးခံတိုင်းအောက်နှက်မှာကိုယောင်ကိုဝါပို့ပြီးမိမ့်မိန်လာတယ်အချိန်များစွာထိုးခံရတော့အောက်နှက်မှာတဖြည်းဖြည်းအယောင်မှိန်ပြီးတော့ပျောက်ကွယ်သွားတယ်ဟင်အတာပါနဲ့လေငါမိတ်ဆွေလည်းသူရဲ့နှံချက်အောင်မှပြားကြသွားပြီလူမိတ်စာအတင်ဟာကျွန်ုပ်မိတ်ဆွေပြောတာကိုနားမထောင်ပဲရှေ့ဆက်တိုးခဲ့တယ်အခုတင်းရဲ့အောင်နှက်ဟာကျွန်ုပ်ရဲ့လှံချက်အောင်မှဘဝပြောင်းသွားပြီအတင်လည်းလူလောကမှာနေဖို့မထိုက်တန်ဘူးတင်းမိုက်ပြစ်တွေအတွက်အသင်ခံပြီးတော့ဇနားရဲ့လှံကကဝေကောင်တာတင်ကိုမှန်ပြီးကဝေကောင်တာတင်မှာချက်ချင်းဘဝကိုကူးပြောင်းသွားတယ်ရွာသူရွာသားတို့အတင်တို့ရဲ့ရွာကိုအုပ်ချုပ်နေတဲ့ကိုယ်ရေကောင်မရှိတော့ဘူး။ဒါကြောင့်ဒီရွာကိုစီပင်ဝှက်ဖြူအောင်အုပ်ချုပ်နိုင်တဲ့သူကိုရွေးပြီးတကြီးတင်မြောက်ပါ။ကျေးဇူးတင်လိုက်တာဆရာလေးတို့ရဲ့ဆရာလေးသားမကူညီရင်ကျုပ်တို့ဘဝရောကျုပ်တို့သားသမီးတွေရဲ့ဘဝပါမတွေးဝန်းဆရာပဲ။ဒါကြောင့်ဒီရွာမှာပျော်တဲ့အထိနေပြီးမှလိုရာခီးကိုသွားကြပါ။အခုလိုဖိတ်ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်တို့မှာလှုပ်ရှားလေးတွေရှိနေသေးတဲ့အတွက်မနေတော့ပါဘူး။နောက်ကြုတ်ရင်ဝင်ခဲ့ပါမယ်။ကျွန်တော်တို့သွားလိုက်ပါအောင်မယ်။ဇနတင်းကိုကျွန်ုပ်မေးစရာရှိတယ်။မေးလေအဆွေတင်းအောက်နှက်တိုက်တုံကတင်းလက်ထဲမှာလှန်တစ်ချောင်းပေါ်လာတယ်မလား။နောက်ပြီးတင်းအောက်နှက်ကိုထိုးတော့ဘာလို့အောက်နှက်ကအယောင်မှိန်လာရတာလဲ။အဲ့ဒါကသူ့မှန်တနာလှန်မှာကျွန်ုပ်ကိုတရားမင်းကိုယ်တိုင်ချိမြောက်ထားတဲ့သူမှန်တနာလှန်နဲ့ထိုးရင်ဘယ်အောက်နှက်မစိုးသေးသေးနိုင်နေ။ဒါကြောင့်အောက်နှက်ဟာအယောင်မှိန်လာပြီးနောက်ဆုံးဘဝပြောင်းသွားတယ်။တော်တော်အစွမ်းထက်တဲ့လှန်မဲ့ဇနရဲ့ကျွန်ုပ်တို့လည်းခီးဆက်ထွက်ကြတာပေါ့။ကျွန်တော်နဲ့ဇနလည်းခီးထွက်ရင်ရွာတရွာကိုရောက်တော့ဇနကရက်ပြီးပတ်ဝန်းကျင်ကိုသေချာကြည့်လိုက်တယ်။အဆွေရွာထဲမှာပူတီမုခါဆိုတဲ့ငကားစိတ်တွေပြန့်နေတယ်။ဘလို့အစိတ်မျိုးလဲဇနရဲ့ပူတီမုခါဆိုတဲ့ငကားအစိတ်မိရင်အသားတွေကအနာဖြစ်လာပြီးပိတ်နေပုတ်ကဲသို့အသားထဲမှအရည်တွေပျော်ကြလာမယ်ဒီလိုငကားအစိတ်ကဘလို့ဖြစ်လို့တရွာလုံးကိုပြတ်နေတာလေဒါနဲ့ဇနအစိတ်ကိုကျွန်တော်တို့ခြုံဆိုင်မိရင်စိတ်ဖြစ်မလားတာမန်လူသားတွေပဲဖြစ်တာပါအဆွေရကျွန်တော်တို့အတော်တော်အစိတ်မဖြစ်နိုင်ဘူး
ตอนนั้นยี่ที่ยัวเราดูเขาเยาว์ดมเองทีเนี่ยปลุกพี่ด่าเลสโซดาที่ยัวเอลูจิโกตัวไม่ยาวยัวหลานได้เช่าเองป้าวันจิงโกจีโดลูได้อนาเรียพี่ปีตาเรียปุจจับปีเยี่ยเปล่าราดากูด้วยอะไรอาจารย์เต้นลามีโดแต่ใช้ไอ้หนุ่ยเนี่ยมาดูเว้ยปู่วิจิมาบีปู่วิขันขันเนี่ยไอ้แต่เองกูด้วยเลยชาวลูจีเองพี่แม่ที่มีไอ้เนี่ยกูเวลาแค่เนี่ยไอ้เชนโนไอ้เชนโน มองยินดูกับดูเลยจะนอนดูกันในเล่สิกุนีเดชยาหรือเปล่าอากูดีว่ากูยาวดอลูได้อนาพี่บีตาหรือปู่บีเยี่ยเปียวจ้าลาลากูด้วยดอมีเมียยังเอาลาเคด้ามองยินดูกับเสียสิยาหรือลากูเอลาลาทันจะเชื่อดีมาจ้าเยี่ยหรือเต้าบ่าวเผชิญเนกากูหลบพี่นี่ได้เลยลงเคเรนลาลาบอกกูเอตัวหลังกูหลบพี่จ้าระ อุตมิสุยฉลองรู้สูบีเอเนก้าเอ็มยินนำทรอบูมาพิเดลุยอมชีบุลามาชีบุกเวเดียวลองคลีลูจีจ้ามาไม่ยุพิจาระเพื่อเสียเนกุกุมาเปียบาบุกเวนัดดุยเพื่อเรียนเรียนเมจิโดจะต้องเดียวกับยัวกูไม่เจนนั่นลุลลูดาเร่แต่โชคสูยัวมาไม่ได้เปียงงูจ้าบีลุงเนสุดายัวมาชีโดเร่ป้าเจ้าดิลุพิเดสุดาตีละ ไม่ได้บาปกูเอ้ยเจ้าตียาตียาลองกูหลบพี่หลานจาระไปถ้าโซเล่าได้ทุกข์ขอไม่ยาระบอกที่ว่ากูใส่เต็งอ่างเล่าได้หนักกาจะเอาเชี่ยมีนโซยาวลาสีที่เชี่ยมาไอ้เนก้ามีอุตมิเดียวพี่ทว่าลาบีป้าเจ้าเจ้ากูขอลาเลยตมีเสียเรื่องกูอารมณ์มาเปลี่ยนอย่างกูเลยอุเล่อะไรอุตมิมาหอบู ที่ว่ากูใส่เต็งอ่างเล่าได้หนักกาอุเล่จะมีขนาดกูปุ๊กกับพี่เจ้าลาดาอาเต็งป้าเจ้าที่ว่ากูไปพี่อ่างเล่าได้เลยจะโน้ป้าตาบาเป็นเล่าเต็งเนี่ยป้าใส่เลยเสียสูเล่กูป้าตาเอเสเซนี่จะโน้กูวิ่งมาชงเนี่ยที่แม่ปุ๊กที่มุขานักกาจะโน้เต็งกูเอเสเซไม่ได้ด่ากูพี่มานำมาจะโน้สมสูเนี่ยเต็งเนี่ยจะโน้เป็นหน้าพี่แม่เต็งนายเต็งไม่ได้กูจะโน้พี่แม่ จะโน่นายเต็งกูตั้มเองก็ไม่เละเต็มปากกาเส้นขอมาดอจะโน่ละขันเองเต็มปากกาเองซาเลยปะปู่ข้าเนี่ยอะไรไม่เคลียร์ภาษาฮาเลยเดภาษาเทมามีด้วยทลาบีเจ้าเล่นและพี่กาเลยดาแล้วตัวมาเดมีเงินว่าเดตะพันมีลองเทกันนี่นี่อาจารย์ทลาบีเจ้าสิกูลาลียาเจ้าเล่นและเนยยายชาไลปีพี่นาคาตะเป็นกูมันเนี่ยตะเป็นโลมีลองมีพี่จ้าตัวเดปู่ข้าอะไรไม่เคลียร์มา แล้วเพียงไรอ่ะแล้วเทมาร์ทาจะช่างปอลาบีเจ้าสิกูเปลี่ยนไรเดชั้นร้านนี้ได้ดามาชั้นเชิงเอาหัวจ้าตัวเลยปุ่นมุขานักกาที่เป็นยังคงมีล่ะท้าโซยินจะเอาเล่ไปเก๋เชื่อเป็นเลมานักการจะกล่าวยาวลาสีจะเอาเชื่อดุยชีตัวปุ่นมุขานักกาโกยิบไปสีจะเอาเมียกูมาเปลี่ยวมาเชิงที่เดินยิบไปท้าสีอเมริกาข้านักกูโจรมีเปลี่ยวมีจะเปลี่ยวบ้ามี เก๋เปียวอันนี้ป้าเจ้าที่ว่ากูต้องเข้าไปยาร่าเลยที่ว่าตาเรียหาจะน้องหนุ่ยได้ยืนรุ่งกูเพียงเลยดูพอจารอจะน้องสาวยาเรียจะได้นับพิสิทธิ์ช่วยกูมันไม่ถึงยาตาเรียจะน้องเอ็มเป้บีเปลี่ยนดาวเนี่ยจะน้องเยเยจะน่ารู้กูอยู่บีเปลี่ยนตัวเรียดูหาที่ว่าตาเรียพี่เดียดว่าที่ว่ากูกูรู้จะน้องใส่เต็งเอาเล่าทายาระแต่ยาตาเรียกูอยู่ตัวเรียยาตาเรียกูติดนิ่งติดหันเนี่ยสงสัยมีเจ้าอ่างเปลี่ยนชื่อป้า ตัวกูเต้นเสียใจลูกบ่ทำไปแม่กูดีกว่ามันนี่เดียวยอดได้กูต้องเข้ามาปีบ้านเนี่ยกูเต้นเสียใจด้วยพี่อ่างลูกตัวบ่พี่เต้นเสียกูพี่อ่างได้สิพี่แค่บ่จะน้องมาเต้นกูมันไหนนะเต้นพี่อ่างได้แดนลอยมาบ่เสียด้วยรอมชีรอบูพี่เสียก็รอยอดเสียดีเย่เสียต่างไปเย่มาเป้าหนี้เด็ดตึกขับไปเย่เมียกูดูบีเลยมาพี่ว่าเลยไหมเต้นกูพี่แค่บีบีโม่จะน้องเปลี่ยนน้องไหม ผู้ขยันในกรรมลีมาชัดเจนเลยจะตัวไปเพียงท่าลาเลยทุกคนดูเลยป้าเพียงมันที่ผมมีอาบูเจ้าจุดในดามอยเย่ตัวลงเย่เจ้าจุดชิมาเฮตมีน้องในโซยตมีเพียงทั่วโลกยาโรเมป้าเพียงโลเลพีอภัยรถตัวลงข้างด้านในยาเดวุฒนาโกที่มองเย่เล็กกูเบลูเปียวโรเมกเวเว้นแต่ไรดาเพียอโกโรกุเลเจ้าจุดมาเลยท่าโซจะนอนรถเลยตัวไรป้าอุเม นี่บ้าอ๋อมองยี่เย่มองยี่เย่เนี่ยแม่ลีกูเปลี่ยวแกบ้าอ๋อเจ้าตัวเชียร์เนี่ยแม่ลีกูติดฉันรู้ป่ะจะนอนเนี่ยแม่เนี่ยตัวเรียมาสวยตัวหน้าฮัลโหลเชียร์จะจ้าแม่บ้าละ
ဘယ်ရေးကိစ္စကြောင့်ကျွန်ုပ်စီရောက်ရှိလာတာပါလဲ။အဆွေကိုကုညီတောင်းခံဖို့ရောက်လာရရှင်ဖြစ်ပေတယ်။ပြောပါကြမင်း။အဆွေအရင်းနမလှန်ကိုသိမဲ့ထင်ပါတယ်။ကျွန်ုပ်ဟာအရင်းနမလှန်ကိုဖုံပြစ်ချင်အနှောယထာမင်းတရားကိုရှင်းမြင့်ခဲ့တယ်။အနှောယထာမင်းတရားဟာအရင်းနမလှန်ကိုကင်ဆွဲပြီးတိုက်ပွဲပေါင်းများစွာကိုအနိုင်ရခဲ့တယ်။နော်ယထာမင်းတရားကံတော်ကုံတော်မဲ့ချိန်ကျန်စစ်မင်းလက်ကိုရောက်ခဲ့တယ်။ထို့နည်းတူစွာကျန်စစ်မင်းလက်ထက်မှလည်းအရိန္ဒမလှံကိုကင်ဆွဲရင်းတိုက်ပွဲပုံများစွာကိုအနိုင်ရရုံသာမကဘုံတကိုမြင့်မလာတဲ့မင်းဖြစ်ကိုရောက်လာတယ်။ကျန်စစ်မင်းဟာအရိန္ဒမလှံကိုမီးတော့အလောင်းစီသူမင်းကိုပေးအပ်ခဲ့တယ်။အလောင်းစီသူမင်းလက်ထက်မှနန်းတွင်ရေတွန်းပုံကြောင့်မကောင်းတဲ့သူရုပ်တို့ရဲ့လက်ထက်ကိုရောက်မှဆိုးတာကြောင့်အလောင်းစီသူဟာအမတ်တချို့နဲ့စစ်စီအချို့ကိုခေါ်ပြီးလုံခြုံတဲ့နေရာမှာဖွက်ထားခဲ့တယ်။ပါလာတဲ့စစ်တီများကိုစတေးပြီးမိမိဖြစ်ဆောက်ချဖို့တာဝန်ပေးခဲ့တယ်။အလောင်းစစ်သူမတိခဲ့တာကသူခေါ်လာတဲ့အမတ်စူဒစနိယဟာရင်းနမလှန်ရှိတဲ့နေရာကိုတေချာမှတ်ပြီးမြေပုံဆွဲထားခဲ့တယ်။ဒီအမတ်ရဲ့အကြံကရင်းနမလှန်ကိုလာယူပြီးတိုင်းပြည်ပုံကံဖို့ပဲ။ဒါပေမဲ့ဒီအမတ်ရဲ့အကြံစီမအောင်မြင်ခဲ့ဘူး။ဒီအကြောင်းကိုအလောင်းစစ်သူမင်းသိတော့အလွန်အမျက်ထွက်ပြီးခေါင်းဖြတ်တုတ်တင်ခဲ့တယ်။စူရာစနိယဟာမတည်ဆုံးခဲ့အရိန္ဒမလှန်ရှိတဲ့မြေပုံကိုသူ့ရဲ့အနှွယ်ဝင်တွေကိုပေးအပ်ခဲ့တယ်။စူရာစနိယရဲ့အနှွယ်ဝင်တွေဟာအရိန္ဒမရှိတဲ့နေရာကိုချပါတော့လေအဆောက်တွေဟာဖွက်ထားတဲ့အတွက်ချလို့မရနိုင်ပဲလက်လျှော့ခဲ့ရတယ်။နှစ်ပေါင်းများစွာကြာမြင့်ခဲ့တော့လေအရိန္ဒမလှန်ဟာအခုထိလုံခြုံခဲ့တယ်ဆွေ။မကြသေးတဲ့အချိန်ကာလမှာစူရာစနိယရဲ့အနှွယ်ဖြစ်တဲ့တိုက်ဆရာတယောက်ရဲ့လက်ထဲကိုအရိန္ဒမလှန်ရှိတဲ့မြေပုံရောက်သွားခဲ့တယ်။ဒီတိုက်ဆရာဟာပညာတော်တော်များများကိုတက်မြောက်ထားတဲ့အတွက်ရိန္ဒမလန်ဟာတိုက်ဆရာလက်ထဲကိုရောက်သွားလိုက်မယ်ဆွေ။အဲ့ဒီအချိန်ကျရင်လူလောကသားမကသဒ္ဒနာတော်ပါဆိုးရုပ်ပျက်စီးစေလိမ့်မယ်။အဆွေအနေနဲ့ဒီအရေးကိုဆောင်ရွက်စေရှင်ပါတယ်။ကျွန်တော်မသိရမေးပြစေတရားမင်း။တရားမင်းအနေနဲ့ကိုပိုင်ပစ္စည်းဖြစ်တဲ့ရိန္ဒမလန်ကိုပြန်သိမ်းလို့မရနိုင်ပေဘူးလား။ကျွန်ုပ်ပေးအပ်ခဲ့တဲ့အရင်းနမလှန်ကိုမကောင်းတဲ့နေရာမှာအသုံးမပြုရင်ပြန်သိမ်းယူလို့မရပါဘူး။အကယ်၍အသုံးပြုခဲ့မယ်ဆိုရင်ပြန်သိမ်းယူလို့ရပါတယ်ဆွေ။ဒီလိုဆိုရင်အခုပြန်သိမ်းလို့ရပေတယ်မဟုတ်ဘူးလား။တိုက်သမားလူသားဟာအရင်းနမလှန်ကိုရခဲ့တော့မကောင်းတဲ့နေရာ၌အသုံးပြုပြီးမှကျွန်ုပ်အနေနဲ့ပြန်သိမ်းယူရရနိုင်မယ်။ဒီလိုဆိုရင်လူသားတွေရဲ့အကျိုးရောသာသနာအတွက်ပါများစွာထိခိုက်ပါလိမ့်မယ်ဆွေ။အဆွေအနေနဲ့တိုက်သမားလူသားရင်းနမလှန်ကိုမရအောင်တားဆီးပေးပါ။တရားမင်းအလိုရှိတဲ့အတိုင်းကျွန်ုပ်တားဆီးပေးပါမယ်။အကယ်၍ရင်းနမလှန်ဟာအန္တရာယ်မရှိတော့ရင်ဘယ်ရောက်သွားမှလဲ။တရားမင်းကပြန်သိမ်းယူမှလား။မသိမ်းယူပါဘူးအဆွေ။ဟိမွနာတော်ထဲမှာဖျားတဆုတဲပြီးရင်းနမလှန်ကိုထာပနာထဲပါမယ်။ဘသူတွေကဖျားတဲကြမှလဲတရားမင်း။အဆွေအနေနဲ့တိုက်သမားရန်ကနေကာကွယ်ပြီးရိန္ဒမလှန်ကိုယူပြီးဟိမွန့်တာကိုသွားပါဝိတာဇနာနတ်မင်းကပို့ပေးပါလိုက်မယ်ရောက်ရင်အဆွေစိတ်မပူပါနဲ့နှုတ်ကနေပြီးဖျားတဲ့ပြီးရိန္ဒမလှန်ကိုထာပနာထဲမလို့ကုသိုလ်လိုချင်သူများလာခဲ့ပါလို့ပြောပါရောက်လာကြပါလိမ့်မယ်ဖျားထာပနာထဲပြီးရိန္ဒမလှန်ကိုစောက်တဲ့အစောက်တွေအတွက်အမျှပေးဝေးပါကျွန်ုပ်သွားတော့မယ်ဆွေဟင်တရားမင်းကငါ့ကိုအိမ်မက်ပေးပါလားဟုတ်ပါတယ်ဆွေဒီအရေးကိုမနှက်ပြန်ဆောင်ရွက်ရပါလိမ့်မယ်ရင်းနမလှန်ကဘလောက်တောင်ဆွမ်းလို့လဲစနာရဲ့အဆွေသိချင်ရင်ပြောပြပါမယ်ရင်းနမလှန်ကိုကင်ပြီးခုံရင်တယူစနာမြခုံနိုင်ပါတယ်မြေချိုးမိုးပြန်လို့လဲရပါတယ်ရင်းနမလှန်ကိုကင်ရင်ဘုံတို့ကိုပို့ပြီးမြင့်ပါတယ်38မေနတ်တွေကိုမိတ်ပေးခိုင်းစေနိုင်တယ်ဒါကြောင့်လူသားတွေကလိုချင်ကြတာပေါ့အဆွေအနေနဲ့တိုက်သမားကိုရင်ဆိုင်ဖို့ဒီညမအိပ်ဆက်တော့ပဲတရားထိုင်ပါငါးပါးတီလာခံယူပါမနှက်ကြရင်ကျွန်ုပ်လိုက်ပို့ပါမယ်အတင်ကဘယ်လိုလိုက်ပို့မှာလဲအဆွေကျွန်ုပ်သွားချင်တဲ့နေရာကိုမျက်တောင်တစ်ချက်ခတ်ယုံပြီးရောက်သွားနိုင်ပါတယ်အဆွေစိတ်မပူပါနဲ့အရှိမရှိတော့ဘူးအဆွေမနှက်မိုးလင်းတာနဲ့သွားကြမယ်ကဲအခုတော့ငါတို့ဆွေစဉ်မျိုးဆက်ချမရတဲ့အရင်းနမလှန်ကိုရတော့မယ်။တရတော့ငါပညာတွေလိုက်စားတာအခုငါပညာစုံနေပြီ။ရဲခေါင်မင်းစင်ပေါ့ဖို့အရေးကြီးတယ်။ဆိတ်ရှာပါဆရာငရဲရဲ့ဆရာကောင်းစားသွားရင်တပည့်ကိုမမေ့နဲ့နော်။ကဲငါအဆောက်တွေကိုခေါ်တော့မယ်နောက်ဆုံး။ဒီစပူတခွင်ပြန်ဆန်ချတဲ့ငါဆရာငရဲရဲ့အမိတ်အဆောက်တွေရောက်လာစေ
တိုက်ဟေးတိုက်ရင်းနမလှန်ကိုယူဖို့လာတဲ့လူမိုက်တွေအသေးသက်ကြအမေငါ့ကိုမြန်တက်မဲတဲ့ရော့ဒါငါရဲ့မိစ္ဆာနိုင်ကျိုးကိုခဏရင်ရှိရင်ခံကြဟီးငါတို့ကိုလှုပ်ပေးအခုလှုပ်ပေးဆန်တင်းတို့မရှိအောင်နဲ့ရုံးလေပိုတင်းလေပဲတင်းတို့ကျုပ်တို့ကိုမနှောက်ချက်နဲ့ကျုပ်တို့အရင်မှလှန်ယူပြီးရင်တင်းတို့ကိုလှုပ်ပေးမယ်အခုတော့အေးဆေးနေကြရဲခေါင်းဒီကျိုးကိုကင်ထားလှုပ်မပေးနဲ့ငါလှန်သွားယူမယ်ဒီချိန်မှာတင်းငိမ်ပြီးအမိတ်တန့်ပါတဲ့အတန်တစ်ခုထွက်ပေါ်လာတယ်ရက်စံမင်းတို့ကဘသူတွေလဲဘာကြောင့်ငါတို့ကိုနှောက်ချက်ရတာလဲကျွန်တော်တို့မိသူမိဝါဆိုတာအရေးမကြီးဘူးအခုတင်တို့အရင်မှလှန်ကိုထိဖို့တောင်စ조사ကြပါနဲ့မင်းကဘာကမိုးလို့လဲငါကိုအမိတ်လက်ပေးနေတာလဲငရဲကိုဒီလိုလွယ်လွယ်နဲ့အမိတ်ပေးလို့မရဘူးကွာကောင်းပြီလေကျွန်တော်တို့ကအသင်ကိုအေးဆေးပြောတာကိုလက်မခံတော့လဲတိုက်ခိုက်ရတာပေါ့ဒီအချိန်ငရဲကလွဲထဲကနေကျိုးတချောင်းကိုမမ်းမှောက်လိုက်တော့မွေတကောင်အတွင်ကိုပြောင်းသွားပြီးကျွန်ုပ်စီကိုပြစ်လိုက်တယ်။ကျွန်ုပ်ဤဆက်ပေပက်လက်အတွင်မိသည်မိဆာစမ်းမှန်သမျှမှာဝင်ရောက်မလာစေရမိဟုံဟုံတောက်ပြီးပြတိဖြစ်စီ။တိုက်ဆရာငရဲလှုပ်လိုက်တဲ့မွေမှာကျွန်ုပ်စီးချထားတဲ့နေရာကိုရောက်တဲ့ဆွလျင်ပဲမိလောင်ပြီးပြကြသွားတယ်။ကောင်းလေးမင်းလဲပညာတဲ့ပဲကိုရော့ငါရဲ့ပဒုံးတို့ရဲ့အစွမ်းကိုမြင့်တိစံပဒုံးကောင်များလည်းထုတ်နေတူစွာပဲပြကြသွားကြတယ်ကောင်လေးဒီတခါမင်းကငါမတိုက်ဘူးငါကိုစားမင်းကိုတိုက်မယ်သတိထားနေဖနောက်တစ်ချက်ပေါက်လိုက်မယ်ကိုယ်မှန်ကြီးဆံမဲ့ရောက်လာစေတိုက်ဆရာရှေ့မှာအဆွဲဖွေးဖွေးတကိုယ်လုံးအမွှေးအမြင်နဲ့ကိုယ်မှန်ကြီးဆံမဲ့ရောက်လာတယ်အတင်ကခေါ်တော့လေကျွန်ုပ်ကလည်းကွင်းမိုင်ကြီးနဲ့တက်ဆိုင်တဲ့သူကိုခေါ်ရတာပေါ့တင်းញမ်းပေါင်းအပိုင်စားရထားတဲ့တင်းញမ်းရှင်မမဖဲဝါအမြန်ဆုံးရောက်လာပါမောင်တော်ဘယ်အရေးချခေါ်ရတာလဲမဖဲဝါကျွန်ုပ်ဟာတိုက်ဆရာငရဲနဲ့ပညာပြိုင်တော့တိုက်ဆရာဘက်မှာမဖဲဝါအကိုတပွဲစားဥဆက်မဲကိုဆင်းခေါ်တာကြောင့်ကျွန်ုပ်ကလည်းအတင်ကိုဆင်းခေါ်ရခြင်းဖြစ်ပေတယ်ကျွန်ုပ်ဟာမကောင်းသူပဲကောင်းသူကဲနေတဲ့သူပါဒါကြောင့်ကျွန်ုပ်ကိုကူညီဆောင်ရွက်ပေးပါအကိုဆမ်းမဲ့ဒီကမောင်တော်ဟာနှမတော်ကိုကဲခဲတဲ့ကျေးဇူးရှင်မောင်လေးပါဒါကြောင့်မတိုက်ခိုက်ပါနဲ့အကယ်၍အကိုတော်ကတိုက်ခိုက်ခဲ့မယ်ဆိုရင်ညီမအနေနဲ့အကိုတော်ကိုတိုက်ရပါလိမ့်မယ်ငါအပေါ်မှာငရဲကကူညီထည့်ခုတယ်လေဥစားမဲ့ကြီးခင်ဗျာဥစားမဲ့ကြီးကူညီထားတဲ့တိုက်ဆရာငရဲဟာအရိန္ဒမလန်ကိုအတုံးပြုပြီးလူသားကျိုးသားမကသာသနာတော်ထိခိုက်ပျက်စီအောင်လုပ်ပါလိုက်မယ်။အကိုတော်စဉ်းစားပါအကိုအပေါ်မှာကူညီထားတဲ့ငရဲကိုဒီနည်းနဲ့ကျေးဇူးဆက်မလို့လားသူတော်ကောင်းအပေါ်မှာအကိုတော်ထိခိုက်ပျက်စီအောင်မလုပ်ပါနဲ့အထက်ကသိရင်လည်းအကိုတော်ဒုက္ခရောက်လိမ့်မယ်။ငရဲငါမင်းကိုမကူညီနိုင်တာခုလို့ပါနောက်တစ်ခါကြာရင်ငါကူညီမယ်ငါသွားတော့မယ်တင်ញိုင်းချင်မှာမဖဲဝါကိုကျေးဇူးတင်ပါတယ်ရပါတယ်မောင်တော်မောင်တော်ကူညီလို့ရင်ခေါ်ပါရောက်လာခဲ့ပါမယ်အမတော်ပြန်လိုက်ပါဦးမယ်မင်းလို့မလောက်လေးမလောက်စားအရွယ်လေးနဲ့မြန်ဒီလောက်အစွမ်းထက်နေတယ်ပေါ့ရဲခေါင်မင်းကငါတင်ထားပေးတဲ့ကတာရှုပ်ပြီးနောက်ကျွန်းထိုးလိုက်တက်ဆရာငရေရဲ့တပည့်ရဲခေါင်မှာနောက်ကျွန်းထိုးလိုက်တဲ့အခါအမဲရောင်ကြားတစ်ခေါင်အတွင်ကိုပြောင်းသွားတယ်အသေးတပြည့်စံအရှင်မထားနဲ့အဆွေဒီကြားကိုကျွန်ုပ်တိုက်ခိုက်ပါမယ်ဇနလည်းလူအသွေးမအဖျုံကြားသွင်းကိုပြောင်းလိုက်တယ်ဇနကအမဲအောင်ကြားထွက်ပို့ပြီးကြီးမားနေတယ်ကြားနှစ်ကောင်မှာတကောင်လက်ကိုတကောင်ချောင်းနေတယ်အမဲအောင်ကြားမှာအဖျုံကြားသွင်းကိုပြောင်းထားတဲ့ဇနပေါ်ကိုခွန်အုပ်လိုက်တယ်အဖျုံကြားကချောင်းရင်းချက်ကောင်ကိုကိုက်ထားလိုက်တယ်အမဲအောင်ကြားလည်းပြန်ကိုက်ကြားနှစ်ကောင်ရဲ့တိုက်ပွဲမှာပြင်းထန်နေတယ်အမဲအောင်ကြားကအားနေလာတယ်။ဖီအောင်ကြားကအပေါ်ကနေမိမိရရကိုက်ခဲလိုက်တဲ့အတွက်အမဲအောင်ကြားမှာခံရတာများလာတော့မထားနိုင်တော့အောင်ပဲလဲကျသွားတော့တယ်။ဇနလည်းလူသွင်းကိုပြောင်းလိုက်လိမ့်တယ်။ဒီတစ်ခါနောက်ဆုံးပေါ့ကွာ။ငါရဲ့မစိတေဝါကိုမင်းမကတ်နိုင်ရင်မင်းသိမယ်။မင်းဖြတ်နိုင်ရင်ငါသိမယ်။တိုက်ဆရာရဲ့မြက်လုံးနှာခေါင်းနားပါးစပ်ထဲကနေအနေအအတန်းတွေဟာစုပေါင်းပြီးဝါရလုံးဖြုတ်ကိုပြောင်းသွားပြီးကျွန်ုပ်ကိုပြစ်တယ်ကျွန်
နော်စီရောက်ခဏီအလိုမှာကျွန်တော်ရဲ့ခန္ဓာကိုယ်မှာထိုးထားတဲ့အင်းတွေဟာထားကြွလာပြီးကျွန်တော်ချင်းမှာတတိုင်းတစ်ဖွဲကထားပေးလိုက်တယ်။အင်းချက်များမှာအဖြစ်ရောအလုံးဖြစ်ကိုပြောင်းသွားပြီးဝါရံအလုံးနဲ့တိုက်လိုက်ရာပြင်းထန်တဲ့ပောက်ကွယ်မှုနဲ့အတူဝါရံအလုံးမှာပျောက်ကွယ်သွားတယ်။တိုက်စရာမှာလည်းအသက်မဲတဲ့ခန္ဓာကိုယ်သာရှိတော့တယ်။တိုက်စရာရဲ့တပည့်ရဲခေါင်အသင်ဟာတိုက်စရာနဲ့အတူအပြစ်တွေကျူးလွန်ခဲ့တယ်။ဒါကြောင့်ကြားပွားနဲ့ပဲသင်အပြစ်တွေကိုခံမိအောင်ပေါ့။အရင်မှလှံကိုဆောက်တဲ့စစ်တီများကျွန်ုပ်ဟာအရင်မှလှံကိုအန္တရာယ်မရှိအောင်ကာကွယ်ပေးပြီးတရားမင်းရဲ့အမေရအရင်မှလှံကိုဖျားထပ်ပနာထဲဖို့ရကျွန်ုပ်ယူဆောင်သွားရပါလိမ့်မယ်ကျွန်ုပ်တင်တို့ဒီဘဝကိုလွတ်မြောက်အောင်အမျှဝေပေးပါမယ်ဒါကြောင့်အရင်မှလှံကိုကျွန်ုပ်စီယူဆောင်လာပေးကြပါအဆောက်များကလည်းဝန်သားပီတီဖြစ်ပြီးလလူလလာပဲလှံကိုထုတ်ပေးကြတယ်ဇနရေအရင်မှလှံလည်းရပြီဆိုတော့ဟင်းမွင့်တာကိုတွားကြရအောင်ကောင်းမပြီအဆွေမျက်လုံးကိုမှိတ်ထားလိုက်ပါ။ตายာလိုက်တာဇနရဲ့ကျိန်းငှက်တတကားတွေရဲ့အတန်ကလည်းตายာလိုက်ပါပြီရော။ဟုတ်ပါတယ်အဆွေဒါကြောင့်လေသူတော်ကောင်းတွေယဟန္နာတွေတရားအထုတ်ကြတာပေါ့။နောက်ပြီးဒီနေရာကိုတာမန်လူသားတွေဖို့မရောက်လာနိုင်ကြဘူးလေ။ခင်မွန်တာမှာစီကြတဲ့သူများခမတရားမင်းရဲ့ရိနမလှံကိုဖျားတဲ့ပြီးထာပနာထဲဖို့ရာကုသိုလ်လိုချင်သူများလာရောက်နိုင်ပါတယ်မကြပါဘူးတော်ထဲမှာဝိဖြူစင်ကျင်တဲ့သူတွေယဟန္တာတွေရောက်လာကြပြီးဖျားတဲ့ဖို့ကိုစကြတယ်ဇနသူတော်စင်တွေယဟန္တာတွေဘယ်လောက်များလဲသိလားအဆွေအခုရောက်လာကြတဲ့သူတော်စင်တွေယဟန္တာတွေထွက်ရပေါက်သွားကြတဲ့ပုဂ္ဂိုလ်တွေဟာဖျားတဲ့ဖို့ရာတယောက်ကိုအုတ်တချက်တဲတပွေယူဆောင်လာကြတော့လောကမှာသူတော်စင်သူတော်ကောင်းတွေဘလောက်များလဲဆိုတာအဆွေအနေနဲ့ခက်မှန်ယုံလဲသိနိုင်ပါတယ်ဇနအတင်လဲအပြစ်တွေကြည့်အောင်ကျွန်ုပ်လဲကုသိုလ်တွေရအောင်ဖျားတဲ့ရမှာလောက်အဖြစ်ကုသိုလ်ယူကြတာပေါ့မုံများလှပါတဲ့အဆွေမနေ့မှာဖျားတဲ့မင်းနေရာကိုပနဲ့ရိုက်တယ်။အုံမြချတယ်။ဒုတိယနေ့တွင်မှာဖျားရုပ်လုံးပေါ်အောင်လုပ်ကြတယ်။အချိန်နှစ်ပတ်လောက်ကြာတော့ဖျားကြီးမှပြင်းပြောက်သွားခဲ့တယ်။နှစ်ပတ်အတွင်းမှာကျွန်ုပ်နဲ့စနလည်းတရားထိုင်ပြီးဘဝနာပွားများကြတယ်။သူတော်စင်သူတော်ကောင်းတွေဟာမနေ့ရောက်လာပြီးညနေပြီးတာနဲ့မိမိနေရာကိုပြန်ပြီးတရားထိုင်ခြင်းကိုပြုကြတယ်။အရင်မှလှံကိုထပ်ပနာထည့်ပြီးတာနဲ့သူတော်စင်သူတော်ကောင်းတွေဟာတပြိုင်နက်တည်းသာဓုခေါ်ကြတယ်။သာဓုခေါ်တန်ဟာဟင်းမွင့်တာတော်တစ်ခုလုံးကိုပြန့်နှံ့သွားတယ်။ကျွန်ုပ်လည်းဝန်သားပီတိဖြစ်ပြီးသာဓုမောဒနာကိုခေါ်လိမ့်မိတယ်။အဆောက်များတွက်ပါရည်ရွယ်ပြီးအမျှပေးဝင်မိတော့နားထဲမှာသာဓုခေါ်တန်ကိုအတိုင်းသားကြားလိုက်ရတယ်။သူတော်စင်သူတော်ကောင်းတွေဟာဖះကြီးရဲ့ပွဲတော်ကိုအရင်မှအလုံးမှဲ့ပေးကြတယ်။ကျွန်ုပ်လည်းဖះကြီးကိုဖူးမြွနေတဲ့အချိန်အနာကိုအဘာတယောက်ရောက်လာတယ်။ဟေးမောင်ရင်ကတိုးနာနတ်မင်းဝင်စားတဲ့လူငယ်လားကွဟုတ်ပါတယ်ပါအဘကဘလို့ပုတ်ကိုပါလဲအဘဘသူလဲဆိုတာကအရေးမကြီးပါဘူးကွမောင်ရင်ကိုပြောစရာရှိလို့ကွဟုတ်ကဲ့ပြောပါပါတရင်ကုန်းဆိုတဲ့ရွာလေးမှာအဘကိုယုံကြည်ကိုးကွယ်တဲ့မိသားစုဒုက္ခရောက်နေလို့မောင်ရင်အနေနဲ့ကူညီပေးစေချင်ပါတယ်အဘအနေနဲ့မောင်ရင်ကိုအကူလို့ကူညီတောင်းတာဟာအဘတို့အနေနဲ့လောကီရေးရမှာမပတ်သက်ရှင်လို့ကွ။ဒါကြောင့်ပါရမီပါတဲ့ဆရာလေးတွေကိုအိမ်မက်ပေးပြီးကတင်ခိုင်းနေ။အခုမောင်ရင်ကိုအကူညီတောင်းတာပါကွ။ဟုတ်ကဲ့ပါပါ။ကျွန်တော်ကတင်ပေးပါမယ်။ဘေးကုံရွာလေးကမကွေးတိုင်းထဲမှာရှိတယ်ကွ။အဘသွားတော့မယ်။ဇနအဲ့ဒီအဘကဘယ်သူလဲကွ။အဘရဲ့အမိကဘုံမင်းခေါမအဆွေ။ပြောနောင်ကြီးဒီရွာကပေးရင်ကုန်းရွာလားဗျဟုတ်ပါတယ်ပေးရင်ကုန်းရွာကဒီရွာပါနောင်ကြီးတို့ကခီးသွားတယ်ထင်တယ်ဘာကိစ္စများရှိလို့လဲနောင်ကြီးကိုတခုမေးပြစီဒီရွာမှာထူးထူးခြားခြားဖြစ်တဲ့အိမ်မရှိဘူးလားရှိပါဗျရွာတောင်ပိုင်းကဦးလေးဦးတိတ်အောင်အိမ်ပေါ့ဘလို့ထူးထူးခြားခြားဖြစ်လဲဆိုတာနောင်ကြီးသိရင်ပြောပါအောင်ဗျဖြစ်ပုံကတော့တော်တော်လေးထူးဆန်းတယ်
ที่ยัวมาอุเลอุเตอังสุรากาฉันตาสมบูญลู่ดันส่วนเลยเย่เย่โยโย่ตัดนายเย่ส่วนเลยเทศงกาป่าวเองกูยิงลู่ดันเนลู่ฉินจีบีฉันฉันตาตานีลาเคบิเมตโลกามาก็ข้างเงาจีกงก็เสียมชีอังสิ่งตัวร้ายบีลู่พิจารณาสุดอตัวลองท่าได้สบายจีดีกามีหลังเลยามีดีกาเลยอุเลอุเตอังใส่เข็มดีเป็กกว่าบีจีมีตัวร้ายบีดารีมากาเดบูไอ้มีหลังเนาะสู้สองท่าได้ช่วยงูเล็กๆแบบปัดตัวเราเมื่อวีบอบยาชัวร์ดูยาตาเด็กกันเลยอันลูกเชิงจีอากูรูพี่ตัวเราเส้นมังกรเพียบีแต่ไหนจะมีอาเปียกันจ้าบาร์เลยมีหลังเนี่ยมีกว่ามาเป๋ว่าเอ็งลีทัววินนี่จ้าเลยตรงยันเราจ้าเราอุดเอ็งเอาเยื่อสันนี่ยิ้มเอ็งลากาชูตัวเราไปยาชูรากาเลยทุ่งเส้นเลยนี่เก็บไปเป๋ชูบีย่าไปจ้าเอ็งกางจีบยาชูเมื่อลาชูตัวเป๋น้องนี่มาเป๋ตัวตมีนี่ค่ะก็ไปเอาข้ามาไม่ใช่ไหมไอ้ยาเธอเล็บอะไรอยู่ช่วยกันลูดกันรอไม่จริงนะลูเอาแล้วเนี่ยได้ด่าสูบีเดียวจะพาเนี่ยทิ้งไปในจาร์เลยปะพี่สีก็เลยสู้เมียก็เลยสู้ตมีก็ไอ้ยาเธอเล่นนี่ดอกูเลยอุดอ่างพอตัวเลยเสียสิ่งนี้ยาเลยตอนนี้น้องจีโร่ก็พาลูกไปด่าเลยปะจันนรุ่นเนี่ยก็เนี่ยเล่นสกุลตานี่ได้ดูดีปะจันนกุญญ์นันนาชิกุญญ์เป็ดชิลูอุเลอุเตอังเองกูแล้วยังเปล่าบ้างมั้ยทีกันนี่เตะตัวยาปะกูกุยไลเอ็มาว่าเอ็งลินตลงกูด้วยเลยไหมอันเดาอุเลอุเตอังโนเอ็มเจสุบานังจีจันนรุ่นตัวไล่ป่าวไหมสนายทีกันสากัดตัวเล็กทุ่งเนตามมันพี่ด่าส่วนยังป้าโบมินของกางารู้ว่าพี่มามาหอบปูกว่าจะส่งจะยาวเย็บพี่ก้าลงงานเทนเน่ส่วนพี่รักมามาเลยจะส่งจะยาวเย็บและชั่วโมงกูรู้พี่ด่าป้าเจ้าที่รู้เล่าด่าเลยสุดากูส่วนป้าด่าส่งจะมีเมียมาแกบาลีคุยเอามาจังส่งที่เอาเมียมาบอกเอ็งชินูพี่เอ็งชินูมองเห็นโรคอะไรดูเลยจันนโรคอะไรเลสิกุนี่ได้เสียดีป่ะอุเลจังตียาโรกุญินในนาชิมลาสูบิลาเคระลาลาไอหมอตกเว้บามาโรเอขันเสียมชิบูอารอนาเรชาบาเรอุเลยาโลพิดาเลสุราพยาบาโอมองเห็นโรเลอุเลโรไม่ได้ถูกจังกูตีเขล่าปีโบชาตาเดียพยาตุลูเรียวยาวกากูโลพิอังลูดาลาเชื่อว่ากาอุเลโรย์อากุโตดีเบลาสุราอุเลเลมติโรบาบุกเวเวนากันนาโตมหกังกันยิ่งจูสุยินโดจโนโรเลพามามดันในมาบุแต่ชาอาจารย์ยาเจ้าพี่เดสุยินโดจโนโรพี่ชิ้นส่งยาปีบามะจิซูเตมาเรมายินโดเย่แต่ไหนกุญิบาโอท่านเออุเลไม่มาโยเมล่ากูรอมานายโลเอ็งบอมาจูเนชิทายาเรกเวจันโอเล่พยาชิคุงาบาติลาคันยูบิดาเนอานาซาพีคอยูไลเดอิมิตาซูอาตุคอยาอองปิโลเดปโกจันโอเนตูเรนเชโดอเมียนซงยอชิลาซีอานาซาเนคอบิมจามิมาเวไอยาเทมาเลเนเดอุเตนอองเยตมินิคากาทาลาบีญินาคัตทันซอเปจันโอกูจิลิเดอะเทนกาปะตูเลบาจาอิมิตาซูโกตุคอยาอองลอดาเลကျွန်ုပ်ဘာသာဘူးဘွဲဖြစ်ဖြစ်အတင်သိစရာမလိုဘူးဒီကိစ္စကလည်းအတင်နဲ့မဆိုင်တဲ့အတွက်အတင်ဝင်မပါပါနဲ့ပညာလေးမတောက်တခေါက်နဲ့အတင်အသက်ကိုနှမျိုးရင်လာရလန်းတိုင်းလှည့်ပြန်ပါအတန်ကယောက်ျားအတန်ကြီးနဲ့ဖြစ်နေတယ်အတင်ကကိုကိုကိုအထီးကြီးလူးနေပြီကျွန်ုပ်ကမြတ်တာဖြစ်အတင်ကိုအေးဆေးဆေးပြောနေတာကိုအတင်ကကျွန်ုပ်ကိုစော်ကားတယ်အတင်ကိုကျွန်ုပ်ရဲ့အာဏာဆက်ဖြစ်အနိုင်ယူလို့ရပေမဲ့အတင်ရဲ့မမာနာထောင်လွှားမှုကြောင့်ကျွန်တော်အတင်နဲ့တိုက်ခိုက်ရလိမ့်မယ်။အတင်နိုင်ရင်ကျွန်တော်တက်ကိုယူကျွန်တော်နိုင်ရင်ကျွန်တော်မိသားကိုဖြေပြီးကျွန်တော်စကားကိုတင်လိုက်နိုင်ရမယ်။အတင်ပြောတဲ့အတိုင်းတိုက်ကြတာပေါ့ကျွန်တော်ရဲ့ကမာစိတ်ထစ်အစွမ်းကိုတင်ကြည့်ပြီးတော့ဝင်ပူးခံရသူနှင်းကပ်ကလက်ကိုခြေကိုတန်းလိုက်တဲ့အခါလက်ထဲမှာအဝါရောင်အလုံးပေါ်လာပြီးကျွန်တော်စီကိုပြစ်လိုက်တယ်။ကျွန်ုပ်ရှိကိုမြောက်မိမှာပဲလေထဲမှာပင်ပျောက်ွယ်သွားတယ်။ဒေါသဖြစ်သွားတဲ့ဟန်နဲ့ဖနှောက်ကိုပေါက်ပြီးတစုံတရာကိုရွတ်လိုက်တဲ့အခါတင်ပုတ်ကင်ထားတဲ့ဘလူးနှစ်ကောင်အိမ်ပြင်ဘက်မှာပေါ်လာပြီးအိမ်ထဲကိုပြေးဝင်လာတယ်။ကျွန်ုပ်နေသူတွေအမိတ်အီအိမ်အတွင်းသို့
တရေတစေမင်းဖောက်ဘလူးမိသည်နနာဘွားမှာကျွန်တော်ခွင့်ပြုချက်မရှိဘဲဝင်မလာစေရဝင်လာခဲ့သည်ရှိတော့လဲမြစ်မို့တောင်နှင့်သုံးချိန်ပြေးတိုက်စီဘလူးနှက်ကောင်မှာအရင်တွင်းသွင်းဝင်ရောက်တဲ့ဆိုရင်ပဲချက်ချင်းပြောက်ကွယ်သွားပြီးနားထဲမှာလဲဒုံဒုံဒုံဆိုတဲ့မြည်တံနဲ့အတူဘလူးနှက်ကောင်မှာကြောက်ရွံ့နေတဲ့ပုံပေါ်လာတယ်ဘလို့လဲအသင်ရဲ့ဘလူးတွေကအင်အတွင်းကိုတောင်ဝင်မြောင်းလိုက်နိုင်တော့ဘူးလားတဲ့ရရဆဆဒီတစ်ခါအသင်အသေးပဲကျွန်တော်ရဲ့အသင်နာကူဝါနဂါအစိုက်ကိုသင်ခံနိုင်ရရှိရင်ခံဖိတာကြီးအသင်နာကူဝါမင်းရှေကားကောင်ကိုမင်းအစိုက်နဲ့သင်အောင်ကိုက်လိုက်စမ်းမိစားတိုက်မှန်သမျှမီးလောင်ပြီးပြာတိဖြစ်စီကျွန်ုပ်ထံကိုကိုက်ရန်ပြေးလာသောနဂါးမှာချက်ချင်းမီးလောင်ပြီးပြာတိကိုဖြစ်သွားတယ်အခုအချိန်ဟာကျွန်ုပ်ရဲ့ကမာစိတ်တိအစွန်းတွေရော့နေတဲ့အချိန်ဖြစ်လို့တင်းကိုမနိုင်ပေမဲ့ကျွန်ုပ်နှမတော်နဲ့ပေါင်းတိုက်ရင်အတင်အခုချိန်ဘွားကူနေပြီကောင်းပြီတင်းနှမတော်ကိုပါခေါ်ပြီးတိုက်လို့ရတယ်ကျွန်ုပ်နှမတော်အရင်တွင်းသွင်းရောက်လာစေရန်တင်းအနာဆက်ကိုပြန်ရောက်သိမ်းပေးပါကျွန်ုပ်အာနာဆက်ကိုပြန်ရုပ်သိမ်းမိတာနဲ့ဖျောင်းဆိုတဲ့မြည်စံကိုကြားရပြီးတိုင်မာကျိုးနဲ့ချီထားတဲ့ဒေါ်မေလမျက်နှာခက်ထန်းစွာပြေကျွန်ုပ်အားကြည့်ပြီးလက်ထဲကနေအစမ်းရောင်ဆက်တွေနဲ့ကျွန်ုပ်ကိုပြစ်တယ်လက်နဲ့ရိုက်ချလိုက်ရအစမ်းရောင်ဆက်တွေမှာပြောက်ွယ်သွားတယ်နှမတော်အကိုတော်တို့ပေါင်းပြီးတိုင်မာဖြစ်မယ်နှမတော်ကိုဘိုးဘိုးကြီးချင်းမြင့်ထားတဲ့စတုနေမိအစွမ်းနဲ့နှိကုံချုပ်ပြီးလိုက်အပုခံရသူဒေါ်မဲလှလက်ထဲမှာအနေရအလုံးပေါ်လာပြီးထက်ကိုတက်သွားပြီးရောင်စုံအယောင်များဖြာထွက်ပြီးမူလာထက်နှစ်ဆကြီးတဲ့အရွယ်ကိုရောက်သွားတယ်အဆွေတရိထားပြီးချောင်းပါစတုနေမိမျော်လုံးရဲ့အစွမ်းကိုချုံတွက်ပါနဲ့အခုလိုသတိပေးတာကျေးဇူးတင်ပါတယ်ဇနကျွန်တော်တို့စိတ်မပူပါနဲ့ကျွန်ုပ်လိုလူအတွက်တော့ပန်းနဲ့ပေါက်တလို့ပါပဲအပုခံရတဲ့နှင်းခတ်နဲ့ဒေါ်မဲလှမှာအောက်နှက်အချင်းချင်းတောင်ဒဏ်ရာရနိုင်တဲ့ကမစားဒိဋ္ဌိအစွမ်းနေနဲ့ကျွန်ုပ်အားပြစ်တယ်ကျွန်ုပ်ထံကိုဝင်ရောက်လာတဲ့ဆက်မြန်အားလက်ဖြစ်ကန်လိုက်ရရက်တန့်သွားပြီးတံပြန်တက်ရောက်စေလို့အာနာဆက်ဖြစ်ပြောလိုက်ရဆက်မြန်ကနောက်ကြောင်ကိုပြန်လှည့်ပြီးဒေါ်မဲလှနဲ့နှင်းခတ်ကိုထိမိသွားတဲ့အခါအချိန်တော်ကြတဲ့အထိပြန်မထနိုင်ပဲလှဲနေကြရတယ်။တင်းတို့မောင်နှမချုံပြီးဒါကြောင့်ကျွန်ုပ်မိသားကိုဖြေပြီးကျွန်ုပ်ပြောတာကိုနားကမ်းပါ။အတင်တို့ဘာကြောင့်အမိသားစုကိုဒုက္ခပေးရတာလဲ။ဒီလူရုံမှမှုကြောင့်ကျွန်ုပ်တို့မောင်နှမနှစ်ယောက်တေပွဲဝင်ပြီးအခုလိုနှက်စင်ပွားနဲ့နေရတာ။ဒါကြောင့်လက်စာပြန်ချီတာ။ဖြစ်ကြောင်ကိုစင်ကျွန်ုပ်ကိုပြောပြပါကျွန်ုပ်ဆုံးဖြတ်ပေးမယ်ကျွန်ုပ်နာမည်ကဒေါနနှမတော်အမိကစောကလျာကျွန်ုပ်တို့မောင်နှမနှစ်ယောက်ကအလောင်းစစ်သူမင်းတရားကြီးပိုင်နယ်တောရွာလေးမှာနေတယ်ငယ်စဉ်ကလေးဘွားမှာအမိနဲ့အဖကဆုံးပါသွားခဲ့တော့ညီမတော်ကိုအကိုလိုတစ်ဖြည့်အဖေလိုတစ်ဖြည့်ပြုစုဆောက်ရှောက်ကြိုးမွေးခဲ့တယ်တနေ့တော့မြို့စာမင်းကတောပြည့်ထွက်ရညီမတော်ကိုမြင်ပြီးချစ်ခင်ဆုံးမခဲ့တယ်မြို့စာမင်းကတေးအရက်ကြီးုံသားမကမင်းကလေးလဲချုပ်ပွေလွန်းလာတော့ညီမတော်ကညင်းခဲ့တယ်အဲ့ဒါကိုညင်ရပါမလားဆိုပြီးကျွန်တော်တို့မောင်နှမကိုအကောက်ကြံခဲ့တယ်ဘလို့အကောက်ကြံတာလဲပြောပါဦးအဲ့ဒီနှစ်ကတိုင်းပြည်လုံးကဆူကြတယ်ကောက်ပဲတီးနှံ့တွေပြက်စီးတယ်လူတွေအမြောက်များတည်တယ်ဒါကိုမြို့စာမင်းကကျွန်တော်တို့မောင်နှမနှစ်ယောက်ကိုစတေးပြီးရုပ်ပုဆိုရင်ဒီကက်ပေးမှလွတ်မြောက်မယ်လို့အကောက်ကြံခဲ့တယ်ကျွန်တော်တို့မောင်နှမနှစ်ယောက်ကိုစစ်သည်တွေကလိုက်ဖမ်းလို့ထွက်ပြေးခဲ့ရတယ်။နောက်ဆုံးရဲမတ်တွေကျွန်တော်တို့ကိုမိသွားခဲ့တယ်။သူတို့တရကိုမခံဘူးဆိုပြီးကံတစ်ခုထဲကိုခုန်ချခဲ့တယ်။ကျွန်တော်တို့တေတော့နှစ်ဆင်းနေဖြစ်လာတယ်။အတင်တို့ကဘာကြောင့်သူ့ကိုမလုပ်ပဲသူ့မိသားစုကိုလုပ်ရတာလဲ။သူလုပ်နေတဲ့ကုသိုလ်ကောင်းမှုတွေကြောင့်သူ့ကိုလုပ်လို့မရဘူး။ဒါကြောင့်ကံနေနေတဲ့သူ့မိသားစုကိုလုပ်တာ။ဘဝတွေကခြားနာခဲ့ပြီလေ။သူလဲသူ့ပြစ်တွေအတွက်ဒီဘွားကိုမရောက်ခင်အရင်ဘွားတွေမှာပေးဆက်ခဲ့ပြီးပြီဒါကြောင့်အတင်တို့အမျက်ကိုဖြစ်ဖြောင်းလိုက်ပါတော့ကျွန်ုပ်မှအတင်ကိုမနိုင်တာကျွန်ုပ်ပေးထားတဲ့ဂရိတိုင်တရားမှာပေါ့ကျွန်ုပ်တို့ပြုလုပ်ထားတာတွေကိုပြန်ယူသွားမယ်ကျွန်ုပ်တို့သွားတော့မယ်နေပါအောင်
အသင်တို့မောင်နှမကြောင့်ဒီမိသားစုပစ္စည်းဥစ္စာတွေဆုံးချုံခဲ့ရတယ်။ဒါကြောင့်ပစ္စည်းလေးနည်းနည်းပပလောက်ပေးကမ်းခဲ့ပါဦး။ခုနှစ်ရက်အတွင်းမှာအရင်လိုပြန်ဖြစ်စေရမယ်။ကျွန်တော်တို့သွားတော့မယ်။အဖေ၊သမီးပါဖြစ်သွားတာလေ။ကောင်းတွေလည်းမူးလိုက်တာ။ဟင်၊ယောက်ျား၊ကျုပ်ဘာဖြစ်သွားတာလဲ။ဖြစ်ခဲ့တာတွေလည်းဘာမှမမှတ်မိတော့ဘူး။ငါတို့မိသားစုကိုဒီလူငယ်လေးကကယ်တင်ခဲ့တာဟာငါတို့ရဲ့ကျေးဇူးရှင်ပဲ။ကျေးဇူးတင်ပါတယ်မောင်ရင်လေးရဲ့ဘလို့ကျေးဇူးဆက်ရမှန်းတော့မသိတော့ဘူး။ရပါတယ်ဗျာ။ကျွန်တော်တို့ရဲ့တာဝန်က900တာသမီတွေကိုကယ်တင်ဖို့ပါ။ဦးလေးလည်းဒီနေ့ကစပြီးဖျားတရားများများလုပ်ပါ။အဘပေါ်မင်းခေါင်ကိုလည်းဒီထက်မကစိတ်ကပ်ပူဇော်ပါကျွန်တော်တို့သွားတော့မယ်မောင်ရဲ့နာမည်လေးပြောခဲ့ပါလားကွယ်မှတ်ထားရှင်လို့ပါကျွန်တော်နာမည်ကနေသူရိန်ပါ။ကျွန်တော်နဲ့စနလည်းမြန်မာပြည်ရဲ့ဒေသတော်များကိုသွားလာပြီး900တာသမီတွေကိုကယ်တင်ခဲ့တယ်။မြို့တစ်မြို့ရောက်တော့ခဏနာခုတ်နေတဲ့အချိန်အနီးရှိလူနှစ်ယောက်ပြောတဲ့အကြောင်းအရာတွေကစိတ်ဝင်စားဖို့ကောင်းတာကြောင့်မေးကြည့်ရန်ဆုံးဖြတ်လိုက်ပြီးထိုလူနှစ်ယောက်ရှိရာကိုထပ်သွားလိုက်မိတယ်။ဒီကနောင်ကြီးတို့ပြောတဲ့အကြောင်းအရာတွေကစိတ်ဝင်စားဖို့ကောင်းလို့ကျွန်ုပ်ကိုအကြောင်းစုံပြောပြပေးနိုင်မလား။နောင်ကြီးတို့ကအနော်ရရင်အကြောင်းကိုသိရှင်တာကိုတခုတော့ကြွပြောထားမယ်ဗျာကျွန်တော်ပြောတဲ့အကြောင်းအရာတွေကိုနားထောင်ပြီးမဆန်တတ်ဖို့ပါပဲ။နောင်ကြီးတို့သိချင်ရင်ကျွန်တော်ပြောပြမယ်။နောင်ရန်အင်းကအိန္ဒိယမြန်မာနယ်စပ်ရဲ့နာဂကိုပိုင်အုပ်ချုပ်ခွင့်ရခဲ့တဲ့ပန်းဆောင်မြို့အနီးမှာရှိတယ်။အဲ့ဒီကဒေသခံတွေကတော့နောင်ရန်အင်းကိုနောင်ရန်အင်းလို့လည်းခေါ်ကြပြန်တယ်။ဘာလို့လဲဆိုတော့နောင်ရန်အင်းမှာနဂါးတွေနေထိုင်တယ်လို့ယုံကြည်ကြတယ်။အဲ့ဒါကြောင့်နောင်ရန်အင်းလို့ပြန်ခေါ်ကြတယ်။နယံအင်းကတောင်ကြားရိပ်ကံတစ်ခုဖြစ်ပြီးသူ့ရဲ့အနောက်တောင်ဘက်ကတောင်ပေါ်မှာနောင်ဆိုင်အင်းရှိတယ်။နယံအင်းရဲ့အနောက်ကိုမိသူမှမသိသလိုသိဖို့လည်းမကြိုးစားဘူး။ဘာလို့လဲဆိုတော့ချစ်ရခင်တဲကငကားကြီးများရှိနေတယ်လို့နာမည်ကြီးပြီးတခါတရံမှာအလွန်တရာကြီးမားလှတဲ့မွေကြီးများကိုတွေ့ရတော့ကြောင့်ဖြစ်တယ်။ထို့အတူပဲဒုတိယကမ္ဘာစစ်တွင်မှနယံအင်းအနီးမှာရှိတဲ့လီဒိုလမ်းမကြီးကိုဖောက်လုံနေစဉ်ကာလမှာအမေရိကန်လေရင်တချို့ထိုးရိပ်ကံကြီးအနီးမှာပျောက်ဆုံးမှုကြောင့်လမ်းမဖောက်သူအမေရိကန်ဗိုလ်ချုပ်ကြီးကိုတိုင်ကသူ့ရဲ့တက်ဆိတ်တက်ဆိတ်ကိုထွေရကန်ကြီးအားလေးလာရန်ကန်အတွင်းကိုရင်ငုတ်ခိုင်းခဲ့တယ်။လွန်စွာအံ့ဩစရာကောင်းလောက်အောင်ဘသူကမှကန်အတွင်းမှပြန်ပေါ်မလာပဲပျောက်ဆုံးသွားခဲ့ဘူးတယ်။ရှေကန်အကျယ်ဝမှာရှင်နေချိန်မှာတမိုင်ခန့်အထိရှင်လျားပြီးမိုးခါရှင်များချိန်မှာတော့တမိုင်ခွဲအထိရှင်လျားတယ်။တခါတည်းရန်ငကားတွေကမင်းကလေးငယ်ဖြစ်ဖန်ဆင်းပြီးလူသားတွေကိုဖျားယောင်ပြီးစားတော့ကြတယ်လို့လည်းပြောကြတယ်။မယုံတဲ့သူတွေသွားဆန်းတက်ကြတော့ကံကောင်းလို့မသေးပဲခွေပြေးဝက်ပြေးပြေးလာခဲ့ဘူးတယ်။နန်ရန်အင်းကအမတန်တာယာတဲ့နေရာလေးပြ။ချုပ်ကင်းဆိုလဲမျက်စိတဆုံး။ဒါပေမဲ့ကံအတွင်းမှာရှိတဲ့ငကားတွေကိုကြောက်ပြီးဘသူကမှမသွားရကြဘူးပြ။ဒါကြောင့်နောင်ကြီးတို့ကိုသွားမဆန်းတက်ဖို့ပြောတာ။နောင်ကြီးကိုအကူညီတောင်းပြစေ။နန်ရန်အင်းရှိတဲ့နေရာကိုလမ်းညွှန်ပေးပါခင်ဗျာ။ခင်ဗျားတို့ကဘာသွားလို့မှလဲမယုံဘူးဆိုပြီးသွားမဆန်းတက်နဲ့တော့ဒုက္ခရောက်သွားမယ်။အခုလိုစေတနာနဲ့သတိပေးတာကျေးဇူးတင်ပါတယ်။ကျွန်ုပ်တို့မဆန်းသက်ပါဘူး။လေးလယုံတသက်ပါ။အကယ်၍နောင်ကြီးတို့ပြောသလိုဖြစ်နေရင်ကျွန်ုပ်တို့နောင်ရင်အင်းမှရှိတဲ့မကောင်းတဲ့ရတွေကိုနှိမ်နှင်းပေးပါမယ်။ခမရတို့ကဆရာတွေလား။ဟုတ်မှလည်းလုပ်ပါဗျာ။တော်ကြဘွားပြောင်းနေပါဦးမယ်။ကျွန်ုပ်တို့အတွက်ပူပါနဲ့လမ်းမဲညွှန်ပြပေးပါ။ကျန်တာတွေကျွန်ုပ်တို့ဆောင်ရွက်သွားပါမယ်။အေးလေမင်းနိုင်ကလည်းသူတို့ကကူညီမယ်ဆိုတော့လည်းမင်းပြန်ရင်ခေါ်သွားလိုက်ပေါ့။အကျိုးမြတ်ပါဘူးကွာကျောက်ကဒီနယ်သားပါပဲပတ်ဆောင်မျိုးသူနဲ့အိမ်အောင်ကြတော့ဟိုမှနေတာကြာပြီးအခုခဏပြန်လာတာမနေ့ပြန်ရင်ခမရတို့ပါလိုက်ခဲ့ပေါ့ဒီညကျောက်တို့အိမ်မှာလိုက်တယ်ပါအခုလို့ဖိတ်ကြတာကျေးဇူးတင်ပါတယ်ကျွန်တော်တို့မလိုက်တော့ပါဘူးဒီညအဖို့ဒီနေရာမှာပဲတဲခို့မှာမနေ့နောင်ကြီးသွားရင်တော့ဝင်ခေါ်လိုက်ပေါ့ကောင်းပြီလေမနေ့ကျောက်ပြန်ရင်ဝင်ခေါ်လိုက်မယ်အခုကျောက်တို့လည်းပြန်တော့မယ်Thank you.
ဆွေစနအဆွေလဲကျွန်ုပ်နဲ့နစ်လာတာအချိန်ကာလအဖြစ်အတော်တန်းကြာခဲ့ပြီအဆွေရဲ့ပြစ်တွေလဲကြေလောက်ရောပေါ့ဒီတခါတရားမင်းကျွန်ုပ်တို့ရှိရလာရင်အဆွေတို့ကကျွန်ုပ်ပြောပေးပါမယ်ကျေးဇူးတင်ပါတယ်အဆွေအကယ်၍ကျွန်ုပ်ဒီအပြစ်တွေကင်းစင်၍နတ်ပြည်ကိုပြန်ရောက်တော့အခါအဆွေကိုကိုကိုဂယူးဆိုင်ပါမြစ်တာချစ်ထားပြီးခုနှစ်သားသမီးတွေကိုကူးသားပါအဆွေမှလည်းတကောအိတ်တီပတ်တွေရှိလို့မကောင်းတဲ့မိစ္ဆာတွေကိုနိုင်နေဆိုတာမှန်ပေမဲ့အလွန်တရာယုံညံ့ကောက်ကျစ်တဲ့အောင့်နှက်တွေကိုတော့အဆွေသတိထားပါညံကိုအသုံးပြုပါဆွေအဆွေလည်းပင်မလာလီတော့အိတ်ဆက်နာယူပါကျွန်ုပ်လည်းတရားထိုင်တော့မယ်မိုးလင်းတော့ကျွန်တို့ခီးထွက်လာကြတယ်။နောင်ကြီးတို့ဟိုမှာမြင်နေရတဲ့ကံဟာနောင်ရင်အင်းပဲ။ตายလိုက်တဲ့နေရာလေးပြချုပ်ကင်းလေးကလည်းကြည့်လို့ကောင်းလိုက်တာဒီလောက်ตายလှပတဲ့နေရာကိုလူတွေမလာဝင့်ဘူးဆိုတာတော့မဖြစ်သင့်ပါဘူးဗျာ။ဒီညပဲကျုပ်တို့ကိုလိုက်ပို့ပေးပါ။ဗျာညဘတ်သွားမလို့လား။ဒီလောက်နမဲ့ကြီးတဲ့နေရာကိုနေခင်ဖတ်အောင်ဘယ်သူမှမသွားရတာ။ညဘတ်ဆိုတော့ကျုပ်မလိုက်ရဘူးဗျ။စိတ်ချပါနောင်ကြီးရ။နောင်ကြီးရဲ့အသက်အန္တရာယ်ဘာမှမဖြစ်စေရဘူး။ကျုပ်တောင်းဝင်ရှူတယ်။ဖြစ်ပါမလားဗျ။ကျုပ်ကြောက်တယ်။မကြောက်ပါနဲ့ဗျာ။ကျုပ်တို့နှစ်ယောက်ရှိနေရင်နောင်ကြီးအသားနည်းနည်းလေးတောင်ပဲ့မသွားစေရဘူး။ဒါဖြစ်ကျုပ်လိုက်ခဲ့မယ်ဗျာ။အခုတော့နောင်ကြီးတို့အေးအေးဆေးဆေးအနားယူလိုက်အောင်နေဝင်သွားတာနဲ့ကြောက်လိုက်ပို့ပေးမယ်။ဆိုင်ပြညာမို့လို့လင်းရောင်မြန်မာတခြားညများထပ်ပို့ပြီးထွန်းလင်းနေတယ်။နောင်ကြီးကကျုပ်တို့နဲ့ဂိုင်း20တွင်းမှာရက်နေပြီ။နောင်ကြီးအတွက်အန္တရာယ်ရှိမှဆိုလို့ပါ။အီလူသားနာကိုမိတိနဏဘွားမှာဝင်မလာစေရ။လာခဲ့တော့လေမိဟုံးဟုံးတောက်လောင်ကျွန်းစီနောင်ကြီးရဲ့ပက်လက်မှာစီဝိုင်းတားပြီးမိသီးနနာပေါ်မှာဝင်မလာစေရဝင်လာခဲ့သည့်စိတာနဲ့မိဟုံးဟုံးတောက်လောင်ကျွန်းစီနေသူတွေရဲ့အမေလို့ပြောပြီးတားလိုက်ပါဘာမြင်မြင်မကြောက်နဲ့နောင်ကြီးကိုတားထားတဲ့စီတဲကိုဝင်လာလို့မရဘူးကဲနောင်ကြီးတို့တော့ဤနောင်ရင်အင်းမှရှိတဲ့မကောင်းတဲ့မိစ္ဆာများကျွန်ုပ်နေသူတွေခြေတို့မဆိုင်မတော်အမြင်ဆုံးရောက်လာစေ။ဒီအချိန်ခြေကံတွင်းမရည်တွေကစွပွလာပြီးအယွယ်အစာရောလုံးပတ်ရောတူတဲ့ငကားသုံးခေါင်ပေါ်လာပြီးလူလင်ပြိုအဖြစ်ပြောင်းသွားတယ်။အတင်ကဘလို့ကြောင့်ကျွန်တို့ညီနောင်ကိုခေါ်နိုင်ရတာလဲ။အတင်တို့ငကားညင်အောင်များကလူသားတွေကိုဖမ်းယူစားတော့ကြတယ်ဆိုတာမှန်ပဲလားဒီကိစ္စကအတင်နဲ့မဆိုင်ဘူးကျွန်ုပ်ဘာသာဘာပဲလုံးလုံးသိအရေးလားသင်မေးတိုင်းလဲဖြေစရာမလိုဘူးကျွန်ုပ်မေးတာမဖြေတော့လဲဖြေအောင်လုပ်ရတော့မှာပေါ့မြစ်ဖျားပိုင်းအပိုင်စားရထားတဲ့ငကားပူမိကျွန်ုပ်ခြေတို့ကြားရနေရကနေအမြင်ဆုံးရောက်လာစီအဆွေကျွန်ုပ်ကိုခေါ်တာဘာကြောင့်များရှိလို့ပါလဲ။ငကားပူမိတင်းရှိကငကားသုံးကောင်ညင်အောင်ကိုတင်နိုင်မမလား။ပူမိကငကားသုံးကောင်အားတေချာကြည့်လိုက်ပြီးသူမတာကိုမတာပါပဲ။ကျွန်ုပ်တယောက်ထဲတိုက်ရင်တော့မနိုင်နိုင်ပါဘူး။ဒါပေမဲ့ကျွန်ုပ်မိတ်ဆွေများကိုခေါ်ယူပြီးတိုက်ရင်တော့နိုင်ပါတယ်။ကောင်းပြီအဆွေပူမိဒါဆိုတင်းမိတ်ဆွေများကိုခေါ်ဆောင်ပါ။ဘော်နီတာနဲ့ဘော်ဒီတာညင်အောင်ကျွန်ုပ်ပူမိကူညီလိုအပ်နေပါတယ်။ဒါကြောင့်ကြားရရောက်ရနေရကအမြင့်ဆုံးရောက်လာပါအဆွေပူမိကျွန်တော်ညင်အောင်ကိုဘယ်အရေးကိစ္စကြောင့်ခေါ်တော်ရှိတာလဲကျွန်တော်မိတ်ဆွေရဲ့အကူအညီတောင်းခံမှုကြောင့်နှစ်တူရင်နာငကားမျိုးနွယ်နဲ့တိုက်ရအောင်ခေါ်ရခြင်းဖြစ်ပါတယ်ဒီအရေးဆိုရင်တော့မပူပါနဲ့ကျွန်တော်ညင်အောင်အစွမ်းကုန်ကူညီပါမယ်ကဲငကားညင်အောင်များကျွန်တော်ကိုအတင်တို့ဘက်ကနိုင်ရင်ကြိုက်တယ်လို့မျိုးစီမံနိုင်တယ်ကျွန်ုပ်ဘက်ကနိုင်ခဲ့ရင်တော့ကျွန်ုပ်ပြောတာကိုအတင်လို့နားခံရမယ်ကျွန်တော်တို့ညီနောင်သဘောတူတယ်ငကားသုံးကောင်မှာချက်ချင်းငကားဖြစ်သူပြောင်းသွားပြီးခြေထဲကိုဆင်းသွားကြတယ်
ဘူမီနဲ့ညီနောင်နှစ်ပါးလဲနဂါးအတွင်းကိုပြောင်းပြီးခြေထဲကိုဆင်းသွားကြတယ်။လာပညာရဲ့အလင်းရောင်ကြောင့်ကံမြင်ပေါ်မှာဖွေးပြီးကံအတွင်းကိုထင်းသားမြင့်နေရတယ်။နဂါးတွေလည်းတည်တည်တက်ခိုက်ကြတဲ့အခါဒကောင်ကိုဒကောင်ပတ်ပြီးအမိနဲ့ရိုက်လိုက်ခေါင်းချင်းဆောက်လိုက်နဲ့ဒကောင်ကိုဒကောင်ပတ်ပြီးအချင်းပြိုက်နေကြတာရေတံများမှလည်းတဘုံဘုံမြင့်နေတယ်အချိန်တွေကြာလာတာနဲ့အမျှနဂါးတွေလည်းအင်အားရှုပ်လာတယ်။နောက်ဆုံးနဂါးသုံးကောင်မှာတခြားသုံးကောင်ကိုအမိနဲ့ရှစ်ပြီးကုန်းမုတ်ကိုပြစ်တင်လိုက်တဲ့ဆိုရင်ပဲလူလင်ပြိုသုံးယောက်အသွင်ကိုပြန်ပြောင်းသွားတယ်။အခုလိုကိုညီပေးတာကျေးဇူးတင်ပါတယ်အဆွေပူမိ။အခုအဆွေတောင်းဝင်ပြီးပြီးမို့အဆွေပြန်လို့ရပါပြီ။နောက်လည်းအကူညီလူအရင်ခေါ်လိုက်ပါ။ကဲအခုအတင်တို့ညနေ3ရက်ချုံးပြီကျွန်ုပ်မေးတာကိုဖြေပါအတင်တို့ဘာကြောင့်လူသားတွေကိုဖမ်းယူစားတော့တာလဲဒီကိစ္စဟာကျွန်တို့ညနေ3ရက်လှုပ်ချင်လို့လှုပ်တာမဟုတ်ပါဘူးကဝေကောင်ရဲ့ခိုင်းစေမှုကြောင့်လှုပ်ရတာပါကဝေကောင်ဆိုတာဘာတူလဲသူကရောအတင်တို့ကိုဘာကြောင့်ခိုင်းစေရတာလဲလွန်ခဲ့တဲ့အနှစ်တရာလောက်ကကျွန်တို့ညနေ3ရက်ဟာဒီနောင်ရန်အင်ကြီးမှာပျော်ရွှင်စွာနေခဲ့ပါတယ်မိသူကိုမှလည်းအန္တရာယ်မပြုခဲ့ပါဘူးတနေ့မှလူတယောက်ရောက်လာပြီးကျွန်ုပ်တို့ညနေ3ရက်ကိုတိုက်ခိုက်ခဲ့တယ်။ကျွန်ုပ်တို့အစွမ်းထက်တာလုံးနေလို့သူ့ရဲ့ဖမ်းဆီးခြင်းကိုခံခဲ့ရတယ်။အဲ့ဒီချိန်ကစပြီးတနှစ်ကိုလူ73ယောက်သူ့စီကိုဖမ်းဆီးခေါ်ဆောင်လာရပါတယ်။အခုဆိုရင်လူပေါင်းမနေတော့ဘူး။အခုဆိုရင်လူတွေဟာကျွန်ုပ်တို့ညနေ3ရက်ကိုကြောက်ရွံ့လို့ကံအတွင်းကိုတော့ဘယ်သူမှမလာရဲတော့ဘူး။အဲ့ဒီကဝေကောင်ကလူတွေကိုဖမ်းဆီးပြီးမလုပ်တာလေ။သွေးနှောချင်းစင်ကိုကျင့်တာပါဖန်းစီလာတဲ့လူ73ယောက်ကိုကဝေကောင်ကစိတ်ညှို့ပြီးအချင်းချင်းတက်ဖြတ်ခိုင်းတယ်တေကျေပျက်စီတော့လူ73ယောက်ရဲ့သွေးရည်ဟာကျင်းမော်ခွက်ထဲကိုရောက်ပါတယ်အဲ့ဒီသွေးကိုကဝေကောင်ကသူ့သွေးတစ်စက်နဲ့ရောပြီးတောက်ပါတယ်အဲ့လိုတောက်ရင်နှစ်ပေါင်း100ပြည့်ရင်ဇနပရာဖြစ်ပြီးအသက် 9,000 ကနေ 10,000 အထိနှစ်နိုင်ကြတယ်ကတော့၅ပါးနဲ့တူညီတဲ့အစွမ်းကိုလည်းရလာပါလိုက်မယ်တော်တော်ရက်ဆက်တဲ့ကဝေကောင်ပါလားကျွန်တော်တသက်မှာဒီကဝေကောင်လောက်ရက်စက်တဲ့ကဝေမတွေ့သေးဘူး။ဒါဆိုရင်ကဝေကောင်ကြောင့်လူသားတွေရဲ့အသက်တွေဆုံးရှုံးနေရတာမနည်းတော့ဘူးပေါ့။တည်ရင်အဝေစီတန်ရောက်မဲ့ကဝေပါလား။ကဲ၊နဂါးညိနောင်ကဝေကောင်ပမာရှိလဲကျွန်တော်ကိုပြောပါ။ကံအလဲကောင်မှာရှိတဲ့ကြောက်ခုထဲမှာနေပါတယ်။သူပညာကျင့်တဲ့အခါတိုင်းမှာကျွန်တော်တို့ညိနောင်တွေကစောက်ပေးရတယ်။ဒါကြောင့်အတင်တို့ကိုရက်မှုရတာခွင့်လွတ်ပါ။ရပါတယ်။အတင်တို့မှာဘာပြင်းမှမရှိဘူး။အပြစ်ရှိတာကကဝေကောင်ကျွန်ုပ်ဒီကဝေကောင်ကိုဒီနေ့ညမှတင်ငရဲပြည်ကိုပို့ပြမယ်ကံအတွင်းမှာရှိတဲ့ကဝေကောင်ကျွန်ုပ်ချစ်ကိုအမြန်ဆုံးရောက်လာစီရရဆဆမင်းလို့ကောင်ကငါ့ကိုအာနာဆက်နဲ့ခေါ်ရတယ်လို့မင်းပါကောင်လည်းဘာကိစ္စနဲ့ငါ့ကိုခေါ်ရတာလဲကျွန်ုပ်ကြည့်လိုက်တော့ရုပ်ရည်အပြည့်ပြည့်ရှိပြီးလူလက်ပန်းအရွယ်လားလူတယောက်ခမရရဲ့လုပ်ရက်တွေအတွက်ငရဲပြည်ကိုပို့ပေးမလို့ခေါ်ရတာမင်းကမြန်အပြောမကြည့်နဲ့ကောင်လေးငါကမင်းထင်တယ်လို့တာမန်ကဝေတရားမဟုတ်ဘူးနော်တချို့ကောင်တွေမကျင်းနိုင်တဲ့ကျင်းစင်တွေကိုငါကျင့်မိပြီးအခုငါအသက်လဲရကြော်နေပြီးငါသက်တမ်းတစ်ချောင်းလုံးသွေးနှောကျင်းစင်ကိုကျင့်ခဲ့လို့အခုငါဘယ်ကတော်ကိုမှမကြောက်တော့ဘူးကွာလာမဲ့လာကွယ်နေရလို့လူ73ယောက်ရဲ့သွေးနဲ့ငါသွေးရောပြီးတောက်ရင်ကဝေထိတ်ခေါင်ဖြစ်ပြီးအခုငါချွေတလုံးဖက်ပြီးတောင်းပန်ရင်မင်းကိုငါခွန့်လွတ်ပေးမယ်အပြောကြီးနေသေးတာကိုခမရကဘရောမကွေထိတ်ခေါင်ဖြစ်လာမှာမဟုတ်ဘူးဘာလို့လဲဆိုတော့မကြခင်ခမရငရဲပြည့်ကိုတွားရတော့မှာမို့လို့ပဲမင်းကတေးချင်နေလို့ဒီလိုစကားတွေပြောနေတော့လေလုတ်ပေးရတော့မှာပေါ့မတေးခင်ငါနမဲကိုမှတ်သွားကွေထိတ်ခေါင်ငါစီရဒီပါကြော့ခေါင်တဲ့ငါတပည့်တွေဒီကောင်ကိုပိုင်ပိုင်ဖြစ်အောင်လှုပ်လိုက်စမ်းကြုတ်ကြည့်လိုက်တော့ကံဘေးနာကတပ်ပင်အမြောက်များပေါ်ကနေတရဲတစီမှင်စာဖုတ်တပတ်ဘလူးတွေဆင်းလာပြီးကျုပ်စီကိုပြေးလာကြတယ်အဆွေကကိုဝေကံကိုရင်ဆိုင်မှာဒီနနာဘွားတွေကိုကျွန်ုပ်တောင်းဝင်ထားဇနားလက်ထဲမှာလှန်တစ်ချောင်းပေါ်လာပြီးနနာဘွားတွေနဲ့တိုက်ခိုက်ကြတယ်ဒီမှာကောင်လေးမင်းငါဆက်တွေ့ကိုခဏရေရှိရင်ခံပြီတော့ကဝေကောင်လက်ထဲကနေအနီရောင်ဆက်တွေပေါ်လာပြီးကျွန်ုပ်အားပြစ်တယ်ကျွန်ုပ်လည်းလက်ဖြစ်ရိုက်ချလိုက်ရဘေးကိုကျသွားတယ်
ကောင်းလေးမင်းကလည်းတဟုတ်ပါလားရော့ခဏရေးစီရင်ထပ်ခန့်စမ်းကိုဝေကောင်းလဲဆက်တွေနဲ့ကျွန်ုပ်အားတလက်ဆက်ပြစ်တယ်ကျွန်ုပ်လည်းရိုက်ချရင်ရိုက်ချရင်အားဆိုတဲ့ကြောက်လန့်တကြအော်တာနဲ့အတူကျွန်ုပ်တို့ခေါ်လာတော့မင်းနိုင်ဆိုတဲ့လူဘာများဖြစ်မလဲဆိုပြီးလှည့်ကြည့်လိုက်တော့ကိုဝေကောင်းရဲ့ဆက်တွေမှာကျွန်ုပ်ရင်ဘက်ကိုမှန်ပြီးကျွန်ုပ်နောက်ကိုလန်ကျသွားတယ်ကဲအခုတော့မင်းပါတက်နိုင်သေးလဲကောင်းလေးမင်းအခုတင်ရတော့မယ်မင်းကငါပြောသားပဲငါကိုလာမစမ်းပါနဲ့လို့အခုမင်းငရဲပြည်ရအောင်ငါလုပ်ပေးမယ်ကျုံမျက်လုံးတွေဝေဝါးသလိုဖြစ်လာတယ်အားတွေလည်းဆုတ်ယုတ်လာတယ်ကဝေကောင်လည်းကျုပ်စီကိုဆက်တွေနဲ့ပြစ်တယ်ဒီအချိန်မှာအလင်းနံတစ်ခုနဲ့အတူအမတန်ချုံမွှားလှပါတဲ့မင်းကလေးတယောက်ကဝေကောင်တင်ရလွရတဲ့ဟာခလုံးလုံးမရနိုင်ဘူးအခုလေတင်ကြောင်တူဝနာနဲ့မင်းတရားရခဲ့ပြီးတင်အပြစ်တွေအတွက်အတင်ငရဲကိုသွားပြီးတော့မလုပ်ပါနဲ့မေတော့ကျွန်ုပ်နောက်နိုင်ရပါပြီးကျွန်တော်အပြစ်တွေကိုခွလုပ်ပေးပါကိုဝေကောင်ရဲ့စကားတွေနောက်ကျခဲ့ပြီးမင်းမငယ်လက်ထဲကနေမီးတွေထွက်လာပြီးကိုဝေကောင်ကိုဝါမြို့သွားခဲ့တယ်မင်းကလေးလည်းပျောက်ွက်သွားတယ်။ဇနလည်းကျွန်ုပ်နာကိုပြန်ရောက်လာပြီးကျွန်ုပ်ကိုဆွဲထုတ်ပေးလိုက်တယ်။ဇနခုနကအမျိုးသမီးကိုအတင်သိလား။သိပါတယ်ဆိုရင်အရာကကဝေတူရဲ့အချုပ်ကတော်ဆန်၅ပါးရဲ့အချုပ်သူရတတိမေတော်ပဲ။သူကဘလို့ဖြစ်လို့ရောက်လာတာလဲ။ကဝေကောင်ရဲ့ကျင့်စဉ်မအောင်မြင်အောင်လာတားဆီးတာပါ။တခြားကတော်တွေလာလို့ရပေမဲ့အဆွေကသူဝနာနှမင်ဖြစ်နေလို့မဲတော့ကိုယ်တိုင်လာရကူညီတာလေ။ကဲငကားကြီးနောက်3ယောက်အခုချိန်ကစပြီးအတင်တို့လွတ်လပ်သွားပါပြီဒီနောင်ရမ်းအင်ကြီးကိုလည်းတင်တို့ဆောက်ချုပ်ပါမိသူကိုမှလည်းအန်တရယ်မပေးပါနဲ့ဒါနဲ့စနခုနာကမင်းနဲ့အတန်ကြာရတယ်ဘာများဖြစ်လဲမသိဘူးသွားကြည့်ရအောင်ဟဲလူခုနာကခမားပါဖြစ်တာလေခုနာကတပတ်ကြီးတကောင်ရောက်လာပြီးအရက်ကလည်းထမ်းမင်လောက်ရှိတယ်မျက်လုံးတလုံးဆိုတာကလည်းတပိတ်လုံးလောက်ရှိတယ်ဗျအစွဲတွေဆိုတာလည်းတထောင်လောက်ရှိတာကျုံမှာကြောက်သွားတာပဲတိတ်ပြီးထင်တာနဲ့နောင်ကြီးတားထားတဲ့စီနာလဲရောက်ရောတကူလုံးမီးလောင်ပြီးထွက်ပြေးသွားတယ်ကျုပ်လည်းကြောက်တာနဲ့អော်လိုက်မိတာနောင်ကြီးអော်တာကလည်းကျုပ်ကံကောင်းလို့မသေးတာအခုနောင်ရင်အင်းမဘာအန်ဒီရဲမှမရှိတော့ပါဘူးစိတ်ချလက်ချသွားလာလို့ရပါပြီနောင်ကြီးတကယ်ပြောတာလားကျေးဇူးတင်လိုက်တာဗျာရောက်လက်စားနဲ့ရွှေမှာပျော်တလောင်းနေသွားပါဦးရပါတယ်ဗျာခြေဆက်လို့ဆရာရှိသေးလို့မနေ့ကျရင်ကျွန်တော်တို့ခီးဆက်ထွက်ရမှာကျွန်တော်ကစနလည်းပန်းဆောင်မျိုးမှခီးဆက်ထွက်လာခဲ့ကြတယ်။အချိန်ကာလအဖြစ်ကြာတော့တရားမင်းကိုယ်တိုင်လာရောက်ပြီးစနရဲ့အပြစ်တွေအတွက်ခွတ်လို့ပြီးနှစ်ပြည့်ကိုပြန်ခေါ်သွားတယ်။ကျုပ်လည်းအဖေနဲ့အမေကိုလွမ်းလာတဲ့ဖြစ်ရွာကိုပြန်လာခဲ့တယ်။ရွာရောက်တဲ့ဆိုရင်ပဲအဖေနဲ့အမေမှဝမ်းသာလွန်လို့မြည်ရမြပင်ကြလာကြတယ်။ရွာမှာနေရင်အဖေရဲ့လက်ရာကိုဦးစီးလောက်ကရင်တစ်ဖက်မှာလည်းဆေးကုသခဲ့တယ်။ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်ရှင်။နေသူတွေနဲ့ကဝေထိတ်ခေါင်းဆိုတဲ့ဇက်လန်လေးကတော့ဒီမှာပဲဆက်သင်သွားပြီဖြစ်ပါတယ်။အပိုင်တဲကနေဇက်သင်ထီအားပေးလာကြတဲ့မိတ်ဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်ရှင်။နောက်လာမယ့်ဇက်လန်တစ်လေးတွေကိုလည်းဆုံးမြောက်အားပေးကြပါအောင်ရှင်။